မင်္ဂလာပါ M Audio Book Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆရာတရိုးနယ်ရေးသားထားတဲ့ဘာကြောင့်ထိတ်တန့်မရောက်တာလဲဆိုတဲ့စာအုပ်ကိုအစအဆုံးဖတ်ပြပေးသွားမှာဖြစ်ပါတယ်နားဆင်ခံစားပေးကြပါအောင်ခင်ဗျာအမှားစာဘာကြောင့်ထိတ်တန့်မရောက်တာလဲဟူသောဝါကျကိုအပြန်အဖျင်းကြည့်ပါကဘယ်သူတွေထိတ်တန့်ရောက်တာလဲဘယ်သူတွေသာထိတ်တန့်မှရှိတာလဲထိတ်တန့်မရောက်ရှင်အကြောင်းရင်းစသည့်အဖျင်းအတိတ်ပင်များထွက်နိုင်ပါ रे လူသည်လောကရန်၈ပါးအကောင်၄ပါးအဆို၄ပါးဖြင့်ကြည်ပါကအကောင်လောကရန်၄ပါးလက်ရခြင်းအရွှေအယံများခြင်းရှီမွန်ခြင်းရှမ်းသာခြင်းကိုသာကြုံတွေ့ခြင်းကြပါ रे ဆိုဝါသောလောကရန်များကိုမကြုံခြင်းကြပါဘူးဘာကြောင့်ပါလဲအဖြေကရှင်ပါ रे လူတိုင်းဟာအောင်မြင်ကြီးပွားခြင်းသောကြောင့်ဖြစ်ပါ रे တောင်ပေါ်ကိုရောက်သွားတဲ့အခါမှာလေမိမိနေရာမှာအချိန်ကြာမြင့်စွာရက်တည်နိုင်ဖို့တခြားတက်လာသူများကြောင့်မိမိနေရာကျင့်မသွားစေဖို့အပြင်းထန်ဆုံးလေတိုက်နှုံးကိုခုခံနိုင်ဖို့ရက်တည်ရတာဟာလေတောင်တက်ရတာထက်ပိုဆိုးပါလေ။ဘာကြောင့်လဲဆိုတော့အမြင့်ကပြုတ်ကျရင်ပို့ပြီးတော့အကျနာလို့ပါပဲ။ဘာကြောင့်ထိတ်တန့်မရောက်တာလဲဟူသောစကားရဲ့ရဲ့အကြောင်းကိုပြန်ရှုပ်လိုက်ပါကထိတ်တန့်ကိုတွားကျင်သောစိတ်တဲ့ထိတ်တန့်ကိုတွားနိုင်သောကြံ့ခိုင်မှုထိတ်တန့်ကိုသွားတော်လံထိတ်တန့်၌တွေ့ကြုံရမည်အခက်ခဲစသည်စသည်အဖြစ်ထိတ်တန့်ကိုရောက်နိုင်သောအကြောင်းတရားတွေမပြည့်စုံရင်မရောက်ပါဘူးထိတ်တန့်ကိုရောက်နိုင်သောအကြောင်းတရားများပြည့်စုံရင်တော့ရောက်နိုင်ပါ रे ဒီတော့ခံနိုင်ရင်မရှိရင်တောင်အောက်ကိုကျသွားနိုင်ပါ रे တောင်တက်ရှင်ဟာမြေပြန့်ကဲ့သို့မဟုတ်အမြင့်ကိုရောက်လာလေလေနေရာကပုံမူကျင်းလာလေလေလေတိုက်နှုံးကလည်းပုံများလာလေပါပဲဒါအပြင်မိမိတက်တဲ့တောင်မှာတက်တဲ့လူများပါကများသည့်အလျောက်အခြားသောတောင်တက်သမားများနှင့်အဆင်ပြေအောင်လဲဆက်ဆံရသလိုမိမိအတွက်နေရာအလွတ်ကိုလည်းပုံမူရှာဖွေရပါတယ်နေရာလွတ်မရှိရင်ညှက်ကြံနေနိုင်သလိုတခြားတောင်တက်သမားများကိုအဆင်ပြေစွာမဆက်ဆံနိုင်ပါကလေသူတစ်ပါးကမိမိကိုတောင်အောက်ရောက်အောင်တွန်းရှသွားနိုင်ပါတယ်တောင်တက်တဲ့အခါမှာလေသူများနောက်ကမှေ့လိုက်ပါကခရီးမတွင်သလိုသူများရှေ့ကတွားပြန်ပါကလေလမ်းမသိရင်ခရီးမားကိုရောက်သွားနိုင်ပါ रे ဒီတော့လမ်းသိရင်ခရီးတွင်ပါ रे သို့တော့လမ်းဟောင်းအတိုင်းလိုက်နေပါကပြောင်းလဲသွားသောအရှိအနေမတူညီသောရာသီဥတုအနေထားများကြောင့်လေသူတစ်ပါးရဲ့ကြော်တက်ရှင်ကိုခံရနိုင်ပါ रे ဒါဆိုရင်တောင်တက်သမားဟာလမ်းသိအောင်လဲလောက်ရမှာဖြစ်တယ်လို့လမ်းဟောင်းကိုလေစမ်းသစ်ကတွားနိုင်ရပါမယ်ဒါကိုပင်လေထိတ်တန့်နေရဟုခေါ်ပါတယ်သို့တော့လူတိုင်းသည်ထိတ်တန့်ကိုရောက်ကြပါသလားဘာကြောင့်မရောက်တာလဲရောက်ရှင်ပါရဲ့နဲ့မရောက်ရှင်ဟာတခုခုလိုအပ်ချက်ရှိနေလို့ပါပဲဒါဆိုရင်ထိတ်တန့်ရအောင်ဘယ်လိုလုပ်ရမလဲလူသည်မိမိအလိုရှိသောဘဝတစ်ခုကိုတည်ဆောက်ရှင်ဖြင့်မိမိရည်မှန်းချက်ကိုအကောင့်ထဲပေါ်ရပါတယ်ရည်မှန်းချက်တစ်ခုကိုအကောင့်ထဲပေါ်ခြင်းဟာတောင်တက်ရှင်နဲ့တူပါတယ်တောင်တက်သမားဆိုတာစိတ်တက်ကြံ့ခိုင်မှုရုပ်ခန္ဓာကြံ့ခိုင်မှုနှစ်ခုစလုံးပြည့်စုံဖို့လိုအပ်တယ်လို့တောင်ထိတ်ကိုရအောင်သွားမိဆိုတော့ဇွဲတက်တည်လေလိုအပ်ပါတယ်တောင်တက်ခီးဆိုတာမြေပြတ်မှာသွားနေရတယ်လို့လွယ်ကူမှုရှိမှာမဟုတ်ပါဘူးမမြင်နိုင်တဲ့အရှိုးအခွေ့ဒေါန့်ဆွန်းများတွေကအခက်အခဲအတားဆီးများကလည်းပိတ်ပင်ထားတတ်တယ်လို့မကြုံဘူးတဲ့အတွေ့အကြုံများကလည်းမိမိကိုစမ်းတက်တတ်တယ်ထိတ်တန့်ရောက်ရှင်သူဟာမိမိဘာကြောင့်ထိတ်တန့်မရောက်တာလဲဟူသောအချက်ကိုလေ့လာပြီးလိုအပ်ချက်ကိုဖြည့်ဆွတ်ပါကထိတ်တန့်တနေရာကိုရောက်နိုင်ပါ रे ပရာဟိတစိတ်တဲ့လူဟာမြည်သူမဆိုထိတ်တန့်ဘဝကိုပိုင်ဆိုင်ခြင်းပါ रे ထိတ်တန့်မှာပဲအစင်မြင့်မြင့်နေခြင်း ਨੇ လူနှစ်လူချင်းရှင်ပါကမိမိကသာအတာရခြင်း ਨੇ အနံ့ယူခြင်း ਨੇ တို့တော့လူသားတိုင်းကတော့ထိုကဲ့သို့ဖြစ်မလာပါဘူးဘာကြောင့်ပါလဲအကြောင်းကတော့ထိတ်တန့်ဘဝဆိုတာဟိုအမြင့်တောင်ကုန်းပေါ်မှာရှိတဲ့ဖြင့်အမြင့်ရအောင်တက်ရတာခက်တယ်လို့အပေါ်မှာလဲနေရာလွတ်ကတိတ်မရှိတာကြောင့်တော်ယုံဇွဲတက်သည့်စိတ်တက်ဖြစ်တော့မရောက်နိုင်နေရာမယူနိုင်ဒါဆိုရင်အမြင့်ရအောင်ဘယ်လိုလုပ်မလဲအမြင့်ရောက်ရှင်တဲ့သူဟာအမြင့်မျက်ဆုံးစိတ်တက်ကိုပိုင်ဆိုင်ထားရပါမယ်အမြင့်မျက်ဆုံးစိတ်တက်ဆိုတာဟာပရာဟိတစိတ်တက်ပင်ဖြစ်ပါတယ်လူသည်မိမိအကျိုးစီးပွားအတွက်သာကြည့်ပြီးအလုတ်လုတ်သောအတ္တသမနှင့်သူတစ်ပါးတို့၏အကျိုးစီးပွားကိုလုတ်သောပရသမားဆိုပြီးနှစ်မျိုးရှိပါတယ်အတ္တဟိတသမားသည်မိမိတဦးနှင့်မိမိတို့မိသားစု
အကျိုးစီးပွားအတွက်ကိုသာကြည့်ပြီးလုပ်တယ်။သူတပားဘာပဲဖြစ်ဖြစ်စိတ်မဝင်စားပါဘူး။မိမိအကျိုးရှိမည်ဆိုပါကသူတပားဤမျက်ရည်စာများကိုလန်းခင်းသွားဖို့ဝင်မလေးပေ။နိုင်ငံတနိုင်ငံအဖွဲ့အစည်းတစ်ခုမှာအတ္တသမားတွေဦးဆောင်ပါကအဲ့ဒီလူမျိုးအဲ့ဒီနိုင်ငံဟာကဘာရဲ့အပြစ်ဘက်ကိုရောက်သွားတယ်လို့အဆဆအယယာနောက်ကျကြံရစ်ခဲ့ရမှာပါ။တိုးတက်ဖို့အခွင့်အရေးဆိုတာတိုးတက်ရှင်သောစိတ်သက်ရှိသူတွေဥဆောင်မှသာရနိုင်ရောက်နိုင်သောအရာတစ်ခုဖြစ်ပါတယ်။အဲ့ဒီလိုဖြစ်ဖို့ဆိုပါကပရဟိတစိတ်သက်ရှိရပါမယ်။လူဟာမြင့်မြတ်သောအထက်တန်းကျသောတမိုင်းကောင်းသောအများကရှိခင်နှစ်သက်သောအများအကျိုးဆောင်ရွက်တတ်ဖို့ဆိုပါကပရဟိတစိတ်သက်ရှိရပါမယ်။ပရဟိတသမားဟာလှုပ်တင်တာနဲ့မလှုပ်တင်တာကိုခွဲခြား၍သိပါတယ်။မိမိအတွက်အကျိုးရှိပေမယ်သူတစ်ပါးတို့အတွက်အကျိုးမရှိပါကမလုဆောင်ပါသူတစ်ပါးတို့အတွက်အကျိုးရှိပြီးမိမိအတွက်အကျိုးမရှိပေမဲ့လည်းလှုပ်တင်ကလှုပ်ပါတယ်နိုင်ငံတစ်ခုအဖွဲ့အစည်းတစ်ခုတိုးတက်ဖို့ဆိုပါကပရဟိတသမားတွေဥဆောင်ရပါမယ်သူတစ်ပါးပရဟိတသမားဖြစ်မဖြစ်ဆိုတာထက်ကိုကပရဟိတစိတ်သက်ပိုင်ရှင်ဖြစ်အောင်လှုပ်ပါဆက်မင်္ဂလာတုံ၌အောင်မြင်တဲ့လူတစ်ယောက်ဖြစ်ဖို့ဆက်၄ပါးရှိရမည်ဟုပြဆိုထားပါသည်၁၄ပါးသည်တခုနှစ်တခုဆက်ဆက်ပြီးလှည့်ပတ်နေပါကထိတ်တန်းရောက်နိုင်၁၄ပါးဆိုတာ၁တင့်တင့်လျောက်ပတ်ကောင်းမြတ်တဲ့အရက်မှနေခြင်း၂လူတော်လူကောင်းနဲ့ပေါင်းတင်ခြင်း၃ကိုကိုကိုပြုပြင်ပြီးတော့စ조사အားထုတ်ရှင်၄ရှေးကကောင်းမှုရှိခြင်းမြမစကပုံ၌တရားမပြောင်းသူကောင်းမဖြစ်ဆိုတာပတိယူပဒေတဝါတစက်ကစင်တက်လာခြင်းဖြစ်၏ဘာကြောင့်လဲဆိုပါကအတွေ့အကြုံအမြင်အယူအဆပညာဗဟုသုတများဟာတဏှာနဲ့တဏှာမတူညီတတ်ပေတဏှာမှအခြားတဏှာသို့ပြောင်းလိုက်သောအခါအတွေ့အကြုံအသည့်အသိဉာဏ်သည်ဗဟုသုတအသည့်တွေရလာ၏ထိုရရှိလာတဲ့အရာတွေကနေဘယ်ဟာအကောင်းဆုံးလဲဆိုတာသိလာပါတယ်လူဟာအကြောင်းအကျိုးအကောင်းဆုံးကိုမခွဲခြားနိုင်ပါကမနှိုင်းယှဉ်နိုင်ပါကတိုးတက်ဖို့အလွယ်ပေဒီတော့မိမိရည်ရထားသောအရာနှင့်မိမိရောက်နေသောအရာမိမိရည်ရထားသောအရာနှင့်မိမိပေါင်းနေသောသူမိမိရည်ရထားသောအရာနှင့်မိမိရဲ့ကြိုးစားမှုဒီအချက်တွေကိုအဓိကစမ်းစစ်ရပါမယ်မိမိရည်ရချက်နဲ့အံမဝင်ဘူးဆိုပါကပြောင်းတင်တာကိုပြောင်းရပါမယ်ပြောင်းတင်ပါလျက်မပြောင်းပါကမဖြစ်တင်တာတွေဖြစ်သွားပါမယ်ဘာကြောင့်လဲဆိုပါကလူဟာရှေးကကုသိုလ်ကောင်းမှုရှိခဲ့ပါကတင့်တင့်တဲ့အရက်ကိုရောက်ပါမယ်တင့်တင့်တဲ့အရက်ကိုရောက်တဲ့သူဟာလေပညာရှိသူတော်ကောင်းတွေနဲ့တွေ့ပါမယ်ပညာရှိသူတော်ကောင်းများနဲ့တွေ့တဲ့ပုံကိုဟာလေမိမိကိုယ်ကိုပြုပြင်ပြောင်းလဲပြီးတော့နေတတ်ထိုင်တတ်လာပြီးကုသိုလ်တွေပြန်ပြူဒီလိုဆက်လဲသွားပါမယ်ဒီတော့၁၄ပါးဖြင့်နေတဲ့သူဟာထိတ်တန်းသို့ရောက်ဤ၁၄ပါးတွင်လေမိမိကိုယ်ကိုကောင်းတည်တဲ့ကောင်းအောင်ပြုပြင်စူးစမ်းပြီးတော့နေနိုင်လေအခြားသောဆက်များဟာလေပြေဆုံးလာလေဆိုတာကိုမမေ့ပါနဲ့စကားလူသည်လူပတ်ဝန်းကျင်တွင်နေထိုင်ကအထက်တန်းကျသောဘဝတစ်ခုကိုတည်ဆောက်ရ၏လူပတ်ဝန်းကျင်တွင်လူအထက်ကနေဖို့ဆိုပါကစကားတွေပြောရပါမည်စကားပြောတိုင်းအထက်တန်းရောက်တည်တော့မဟုတ်ပေပြောတတ်ဆိုတတ်မှအထက်တန်းဘဝသို့ရောက်ပါမည်မြတ်ဗုဒ္ဓကစကားရှောက်ခွန်းကိုမိန့်ခဲ့၏အဲ့ဒီရှောက်ခွန်းကတော့တေမဟုတ်မမှန်အကျိုးမရှိသူတပါးမနှစ်သက်သောစကားနှင်းမဟုတ်မမှန်အကျိုးမရှိသူတပါးနှစ်သက်သောစကား၃ဟုတ်မှန်တော်လဲအကျိုးမရှိသူတပါးမနှစ်သက်သောစကား၄ဟုတ်မှန်တော်လဲအကျိုးမရှိသူတပါးနှစ်သက်သောစကား၅ဟုတ်မှန်ပြီးအကျိုးရှိသူတပါးမနှစ်သက်တဲ့စကား၆ဟုတ်မှန်ပြီးအကျိုးရှိသူတပါးနှစ်တက်တဲ့စကားဆိုပြီးစကားလျှောက်ခွန်းထဲမှာနောက်ဆုံး၅နှစ်လျှောက်နှစ်ခွန်းကိုသာအဓိကထားပြီးပြောရမယ်လို့ဆိုထားပါတယ်။သို့တော့အောင်မြင်တဲ့လူတယောက်ဖြစ်ဖို့အချိန်တိုင်းမှာစကားတွေပြောနေရမှာလားဆိုတော့မဟုတ်ပါဘူး။စကားဆိုတာပြောတင်တဲ့အချိန်မှာပြောပါ။မပြောတင်ရင်မပြောပါနဲ့။စကားဆိုတာမပြောလို့လည်းတန်ဖိုးကြီးတာရှိပါတယ်။ပြောလို့လည်းတန်ဖိုးကြီးတာရှိပါတယ်။အရေးကြီးတာကပြောတင်တော့အချိန်နဲ့မပြောတင်တော့အချိန်ကိုကောင်းစွာနားလည်ရပါမယ်။စကားပြောခြင်းမှာလေအင်္ဂါလျှောက်ပါရှိပါတယ်။
အဲ့ဒါကတော့တစ်မိတ်ဆက်ရှင်နှစ်ပင်ရင်အကြောင်းသုံးနှိုင်းရှင်ခြင်းလေးဝိထုတရကတင်ပြခြင်းငါကိုယ်တိုင်ပြုလုပ်ရှင်လျှောက်စကားရှုပ်ရှင်တို့ပါပဲဒီအကြောင်းအရာတွေနဲ့ပြည့်စုံရင်တော့စကားပြောကောင်းတဲ့သူပါပဲတခုရှိတာကလူဟာစကားပြောကောင်းဖို့လိုအပ်တယ်လို့စကားအကောင်းကိုလည်းပြောတတ်ရပါမယ်စကားအကောင်းများကိုပြောတတ်ဖို့ဆိုပါကစကားအကောင်းပြောသူတွေရဲ့စကားကိုများများနားထောင်ရပါမယ်နေရာတကမိမိကသာတိတယ်မိမိကသာတတ်တယ်ဆိုပြီးအတင်းပြောနေပါကသူတစ်ပါးထံကဘာမှမရတော့ပါဘူးတကယ်တော့နားဆိုတာဟာလေဗဇက်ကရေးတဲ့စာတွေကိုဖတ်ပြခြင်းပါပဲရှင်သည်ကောင်းဆောင်ကောင်းဖြစ်ရှင်တဲ့သူဟာအမြဲတမ်းရှင်သည်တကောင်ကဲသို့ရှိနေရပါမယ်ရှင်သည်တွေဟာအရှိန်မရွေးတတိဥရိယရှိပါတယ်အရှိန်မရွေးမိမိကိုအန်ဒီရပေးနိုင်တယ်ဆိုတဲ့အသည့်အမြဲရှိပါတယ်အရှိန်မရွေးမိမိမှာရန်သူရှိတယ်ဆိုတဲ့အသည့်ရှိပါတယ်အရှိန်မရွေးငါသားကောင်ကိုရတော့မယ်ဆိုတဲ့အသည့်ရှိပါတယ်မိတိသားကောင်ကိုမဆိုတူညီတော်ခွန်အားဖြင့်အနိုင်ယူပါတယ်တားကောင်အာရုံလို့မိမိကခွန်အားကိုရွှေတာသည်မရှိပေမြည်တုကိုမဆိုတတိဥရိယအတိတူညီစွာထားပါတယ်အောင်မြင်ခြင်းတဲ့လူတွေဟာအရှိန်မရွေးစူးစမ်းအားထုတ်နေရပါမယ်အခွင့်ရေးဆိုတာစူးစမ်းအားထုတ်ခြင်းနဲ့ရက်ဖောက်ထားတယ်ဆိုတာကိုသိရပါမယ်ဒီလိုပါပဲမိမိကအခွင့်ရေးရရှိအောင်စူးစမ်းနေစင်ပါလေအခွင့်အရေးစုံရှုံခြင်းမိမိမျှော်မှန်းထားတဲ့ကဲ့သို့ဖြစ်မလာခြင်းမိမိမထင်မှတ်ထားသည်များဖြစ်ပေါ်လာခြင်းတည်းဟုသောအန်ဒီရီကြောက်ရွံ့နိုင်နေဆိုတာကိုပါသိထားရပါမယ်။တခါတည်းရင်မိမိထင်ထားတဲ့ရှုထောင့်ကဝင်လာနိုင်တဲ့အကျိုးအပြစ်တွေကိုလည်းတတိကြီးစွာဂရုဆက်ရပါမယ်။တခါတလေကြာရင်မိမိအနေဖြင့်တေချာပေါက်အနိုင်ရမည်ဟုထင်မှတ်ပြီးကမှမိမိရဲ့ပေါ်ရွံ့မှုစူးစမ်းအားထုတ်မှုစွမ်းအားကိုလျှော့ချခြင်းကြောင့်အောင်မြင်မှုနဲ့ဝေးကွာသွားတတ်ပါတယ်။ထိတ်ဆုံးကိုမရောက်သေးသည်မ냐ကိုဟာအောက်မှာပဲနေရတယ်ဆိုတာကိုသိပါထိတ်ဆုံးကိုရောက်ပြီဆိုပါကလည်းဘလောက်ကြအောင်ရက်တည်နိုင်မလဲဆိုတာကိုလည်းကြည့်ရပါမယ်အောင်မြင်တဲ့သူဆိုတာထိတ်တန်းနေရာကိုခဏလေးရောက်အောင်တွားနိုင်ခြင်းမဟုတ်ထိတ်တန်းနေရာမှာအကြကြီးရက်တည်နိုင်ခြင်းပါပဲဒီတော့ထိတ်တန်းရောက်ဖို့ရှင်သေးတကောင်လို့ကြည့်ရပါမယ်ထို့သောရှင်သေးတွေဟာအတူယူစရာအချက်လက်တွေများစွာရှိပေမဲ့လေအတုမယူတဲ့အဆက်တွေလည်းရှိပါတယ်အဲ့ဒါတွေကတော့မတရားခြင်းမညာတာခြင်းရက်ဆက်ခြင်းခွန်အားဖြင့်အနိုင်ယူခြင်းပါပဲကောင်းနှစ်ပန်းကောင်းဆောင်ကောင်းတွေဟာလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားပြီးတော့သိရပါမယ်မလှုပ်တဲ့နာတွေကိုလှုပ်ရင်လှုပ်တဲ့နာတွေမလှုပ်ဖြစ်တော့တယ်လို့လှုပ်တဲ့နာတွေကိုမလှုပ်ပြန်ပါကလည်းမလှုပ်တဲ့နာတွေကိုပြန်ပြီးတော့ပြုလုပ်မိတတ်ပါတယ်ဒါဆိုရင်လှုပ်တင်တာနဲ့မလှုပ်တင်တာကိုဘယ်လိုခွဲမလဲအရှိခံအဖြစ်တော့လှုပ်တင်တာနဲ့မလှုပ်တင်တာဟာအကျွေစေးရဲ့ခေါင်းနဲ့ပန်းကဲ့သို့ပဲဖြစ်ပါတယ်ဥပမာအဖြစ်လူဟာသူတစ်ပါးပစ္စည်းကိုအရှောင်လိုချင်တယ်လိန်ပြောရတဲ့သူတစ်ပါးရဲ့ရတဲ့ရထိုက်တော့အခွင့်အရေးကိုမပေးဘူးမတရားသဖြင့်လူအများကိုအုပ်ချုပ်မည်ဆိုပါကအဲ့ဒီအရာတွေဟာမိမိရဲ့အရေးအသွေးကိုကျင့်တရားကိုနှိမ့်ကျသွားစေပါတယ်ဓာရီဟာမလုတ်တင်တာတွေပါ။နောက်မူးယစ်ဆေးဝါးတွေတုံးဆွဲတာပါ။ခေါင်းဆောင်တွေမူးယစ်ဆေးဝါးတုံးဆွဲပြီဆိုရင်ပို့ပြီးတော့ဆိုးသွားပါတယ်။အာနာရှိတဲ့သူဟာမူးယစ်ဆေးဝါးကိုမတုံးဆွဲတင်ပါဘူး။ဘာကြောင့်လဲဆိုပါကမူးယစ်ဆေးဝါးတုံးဆွဲခဲ့တဲ့သူဟာအတွေးအခေါ်မှားယွင်းလာပါတယ်။မှားတဲ့အတွေးအခေါ်ဟာမိမိအတွက်ကောသူတစ်ပါးအတွက်ပါအကျိုးမရှိနိုင်ပါဘူး။ဓာရီဟာမလုတ်တင်တာတွေပါ။မလုတ်တင်တာကိုရှောင်ကျင်လိုက်တာနဲ့လုတ်တင်တာတွေကိုလုတ်ဖြစ်ဖို့အခွင့်လန်းကပို့ပြီးတော့ရောက်လာပါမယ်လုတ်တင်တာတွေကိုလုတ်တဲ့သူဟာ1ပေကန်းခြင်း2ကျင်နာစွာစကားပြောခြင်း3သူတစ်ပါးကိစ္စကူညီခြင်း4ကိုယ်နဲ့တန်းတူထားခြင်းဆိုတဲ့တင်ကဟတရားတွေနဲ့ပြည့်စုံအောင်နေရပါမယ်မိမိကိုယ်ချင်းတရားကိုမိမိကိုယ်တိုင်တန်ဖိုးထားရပါမယ်အခွင့်အရေးကိုလည်းရပိုင်ခွင့်တတ်ပို့ပြီးတော့မယူတတ်တယ်လို့သူတစ်ပါးရဲ့ရပိုင်ခွင့်ကိုလည်းအပြည့်အဝပေးပါတယ်မိမိဒီဟုသောအကြောင်းတရားကြောင့်သူတစ်ပါးတွေစိတ်မစင်းရဲစေရပါဘူးဒါဟာလှုပ်တင့်လှုပ်ထိုက်တာတွေပါဒီတော့လှုပ်တင့်တာနဲ့မလှုပ်တင့်တာကိုခွဲခြားပြီးတော့အကောင်းဆုံးလှုပ်ဆောင်နိုင်ဖို့ဆိုပါက
ကိုကျင့်တရားကောင်းမွန်ရပါမယ်။လူဟာမြင့်မြတ်တဲ့ကိုကျင့်တရားမရှိရင်မြင့်မြတ်တဲ့အလုပ်ကိုလုပ်ဆောင်၍မရပေ။နှိမ့်ကြတဲ့အလုပ်ဆိုတာမလုပ်သင့်မလုပ်ထိုက်တာတွေပါပဲ။မကောင်းရင်ရုန်းထွက်ပါ။လူတယောက်ထိတ်တန့်ရောက်ဖို့လမ်းမှန်ဖို့ဆိုတာအရေးကြီးသောအချက်လက်တွေများစွာရှိပေမဲ့လေ။အဓိကအကျဆုံးအချက်ကတော့အပေါင်းအသင်းပါပဲ။လူဆိုတာဘဝခီးကိုဖြတ်တန်းတဲ့အခါတယောက်တည်းလျှောက်လန်းရတာမဟုတ်ပါဘူးလူအတိုင်းဝိုင်းနဲ့နေရတာဖြစ်ချင်းကြောင့်အပေါင်းအသင်းဟာအထူးအစိတ်ပိုင်းဆိုတာငင်းဆန်၍မရပါဘူးအပေါင်းအသင်းဟာလည်းနှစ်မျိုးရှိပါတယ်တကံကပေးတော့အပေါင်းအသင်းနှစ်ကိုယ်တိုင်ရွေးချယ်တော့အပေါင်းအသင်းဒီနှစ်မျိုးထဲမှာမြည်သည့်အပေါင်းအသင်းကအရေးကြီးတယ်လဲဆိုတာခွဲခြား၍မရနိုင်ပေအပေါင်းအသင်းနှစ်မျိုးလုံးကအရေးကြီးတာပါပဲသို့တော့အပေါင်းအသင်းတိုင်းဟာမိဘဝဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်ပေးနိုင်ပါသလားဆိုပါကမလှုပ်ဆောင်ပေးနိုင်ပေမိမိကိုယ်တိုင်ကသာအပေါင်းအသင်းတွေကိုရွေးရွှဲပြီးပေါင်းရမှာဖြစ်ပါတယ်တချို့ကြတော့ကံကပေးလိုက်တဲ့အပေါင်းအသင်းတွေကြားမှာနေပြီးဘဝတစ်ခုတီးဆောက်လိုက်ရတာရှိတယ်အဲ့ဒီအတွက်မိမိဘဝဟာလမ်းမှန်လဲရောက်နိုင်တယ်လို့လမ်းမှားမှာလဲထပ်ပြီးတော့ကြာနိုင်တယ်ကံကကောင်းတဲ့အပေါင်းအသင်းတွေနဲ့စုံစည်းခွင့်ပေးပေမဲ့လေမိမိကိုယ်တိုင်ကမကောင်းတဲ့အပေါင်းအသင်းတွေနဲ့ရက်တည်နိုင်တယ်လို့ကံကပေးလိုက်တဲ့မကောင်းတဲ့အပေါင်းအသင်းတွေကိုဖျက်ပြီးကောင်းတဲ့အပေါင်းအသင်းတွေနဲ့မိမိကိုယ်တိုင်ရက်တည်ရလဲရှိပါတယ်ခတ်တာကကံကပေးလိုက်တဲ့အပေါင်းအသင်းတွေဟာယုံထွက်ဖို့ခတ်ပါတယ်ယုံထွက်ဖို့ခတ်တယ်ဆိုပေမဲ့ယုံထွက်လို့မရနိုင်လောက်အောင်ခတ်ခဲခြင်းမျိုးတော့မဟုတ်ပါဘူးတာမန်စိတ်နေစိတ်ထားတာမန်အသိဉာဏ်နဲ့ယုံထွက်ဖို့မရတာပါဒီတော့မိမိဘဝမှာအတိအញ្ញံကင်းမဲ့တဲ့ပုံကိုယ်တွေနဲ့အတူနေမိတယ်ဆက်ဆံမိတယ်ဆိုရင်အဲ့ဒီမိษွေအပေါင်းအသင်းတွေဟာကံကပေးတာပဲဖြစ်ဖြစ်မိမိကိုယ်တိုင်ရွေးချယ်တာပဲဖြစ်ဖြစ်ယုံထွက်ပါမယုံထွက်နိုင်ရင်မိမိဟာသူတို့နဲ့တသားတည်းဖြစ်သွားမယ်မကောင်းတဲ့အပေါင်းအသင်းဆိုတာမကောင်းတာတွေ့မကောင်းတာပြောမကောင်းတာလုပ်တဲ့ပုံကိုယ်တွေပါပဲကောင်းတဲ့အပေါင်းအသင်းဆိုတာပြောအပေါင်းအသင်းကောင်းတွေဟာစကားကောင်းတွေပြောတတ်တယ်။စကားကောင်းတွေပြောတတ်ဖို့နားထောင်ရဖို့ဆိုပါကလေအပေါင်းအသင်းကောင်းတွေကလိုအပ်ပြန်ပါတယ်။ဟောဒီလူတွေနဲ့လောကကြီးဟာတဟဆာသာဖြစ်ရှင်မဖြစ်ရှင်ငြိမ်းအေးခြင်းပူလောင်ခြင်းစီလုံးခြင်းကွဲပြားခြင်းစတာတွေဖြစ်ဖို့အခြေခံအကြောင်းတရားဟာအပြောအဆိုပါပဲ။ဒီတော့ခေါင်းဆောင်ကောင်းဖြစ်ရှင်တာပဲဖြစ်ဖြစ်လူသားတွေငြိမ်းအေးစေဖို့ဖြစ်ဖြစ်အဆဆရရအဆင်ပြေဖို့ဆိုရင်စကားကောင်းကိုပြောတတ်ရပါမယ်။စကားကောင်းပြောတတ်သူဟာမပြောခင်စဉ်းစားဆင်ခြင်ရမယ်။ဗဇက်ဆိုတာ1စကားပြောဖို့2စားတောက်ဖို့ရေဒီတာဝန်နှစ်ခုကိုပဲထမ်းဆောင်ရတယ်။ဒါပေမဲ့သူထမ်းဆောင်ရတဲ့တာဝန်တွေကကြီးမားလာတယ်။အဲ့ဒီအထက်မှာစကားပြောခြင်းဟာပိုပြီးအရေးပါတယ်။ဗဇက်ကိုစီကံမထားဘဲတွေ့ရလျှောက်ပြောနေမယ်ဆိုရင်မိမိဗဇက်ကစကားတွေဟာလည်းတန်ဖိုးမရှိတော့ဘူး။တင့်ရဲ့နှုတ်ထွက်စကားဟာတင့်ရဲ့အဆင့်တန်းကိုဖော်ပြတယ်။ကိုပြောတဲ့စကားကိုလည်းတာဝန်ယူရတဲ့တတ္တိရှိရတယ်။မိမိစကားကိုတာဝန်မယူတဲ့သူဟာလူအဆင့်တန်းနှိမ့်ကြတဲ့သူပဲ။လူတယောက်ရဲ့အဆင့်တန်းဟာသူ့ထွက်စကားပဲ။ဒီတော့အဆင့်တန်းရှိဖို့စကားကောင်းကိုပြောရပါမယ်။စကားတခွန်းဖြစ်ဖို့ဆိုပါကလည်းပြောတင်သောအချိန်နဲ့မပြောတင်သောအချိန်ကိုခွဲခြားပြီးသိရပါမယ်။ဘယ်လောက်ပင်အကြောင်းရင်းကောင်းနေပါစေမပြောတဲ့တဲ့အချိန်မှာတွားပြောရင်တန်ဖိုးမဲ့သွားတယ်လို့ပြောတဲ့တဲ့အချိန်မှာမပြောရင်လည်းတန်ဖိုးကမရှိတော့ပါဘူးစကလုံးတွေကတော့ပြောတဲ့တော့အချိန်မပြောတဲ့တော့အချိန်ရဲ့လို့ခွဲခြားပြီးမတတ်မှတ်ပါဘူးပြောတဲ့မပြောတဲ့ဆိုတာမိမိရဲ့အသိဉာဏ်နဲ့ရွေးချယ်ရပါမယ်အသိဉာဏ်ကြောင့်ရွေးချယ်ပြီးရင်တော့ရင်းရင်ကျေးကျေးပြောရပါမယ်ရိုင်းရိုင်းဆန်းဆန်းမပြောရပါဘူးစကားကကောင်းပေမယ့်အပြောအဆိုကရိုင်းရင်စကားကောင်းမပီတာတော့ပါဘူး။ဒါကြောင့်အောင်မြင်တဲ့လူတယောက်ဖြစ်ဖို့စကားကိုပြောပါ။တမိုင်းကောင်းဝင်အောင်တမိုင်းတွင်တာတွေလို့လူသားတိုင်းပြစ်စုံပံလှုပ်ဆောင်ချက်များသည့်သူတို့ဤတမိုင်းတစ်ခုကိုပုံဖော်နေကြခြင်းဖြစ်၏။ကောင်းတာလှုပ်တဲ့လူဟာလေကောင်းတဲ့တမိုင်းကြောင်းတွင်မှာဖြစ်တယ်လို့မကောင်းတာလှုပ်တဲ့လူဟာလေမကောင်းတဲ့တမိုင်းကြောင်းဝင်မှာပါ။မြန်မာနိုင်ငံတမိုင်းကြောင်း၌ဗိုလ်ချုပ်အောင်ဆန်းသည်တမိုင်းကောင်းတစ်ခုကိုဖန်တီးခဲ့တယ်လို့ဂလုံးဥစောဟာလည်းတမိုင်းဆိုးတစ်ခုကိုဖန်တီးခဲ့ပါတယ်ကြီးကျယ်တဲ့လူသားတွေဟာကြီးကျယ်တဲ့တမိုင်းကြောင်းတွေကိုဖန်တီးတယ်
ကြီးကျယ်တဲ့သမိုင်းကြောင်းကိုလူတိုင်းဖန်တီးနိုင်ပေမယ့်ကြီးမြတ်တဲ့သမိုင်းကြောင်းကိုတော့လူသားတိုင်းကမဖန်တီးနိုင်ပါဘူးမြင့်မြတ်တဲ့လူသားတွေဟာဖန်တီးနိုင်ပါတယ်အိုစမာဘင်လာဒင်ဟာကြီးကျယ်တဲ့သမိုင်းဆိုးကိုဖန်တီးနိုင်ပေမယ့်ကြီးမြတ်တဲ့သမိုင်းကြောင်းကိုတော့မာတာထရီဆာကသာဖန်တီးနိုင်ခဲ့ပါတယ်သမိုင်းဆိုတာအခွင့်အရေးရှိသူတို့၏လောက်ရက်ဖြစ်ပေမယ်မိမိရေးထိုးခဲ့တဲ့သမိုင်းကြောင်းမိမိနဲ့မိမိလူမျိုးမိမိအပေါင်းအသင်ဆွေမျိုးတွေဟာဂုံယူနိုင်ရပါမယ်ကိုရီးတဲ့သမိုင်းဆိုးတွေကြောင့်ကို့ဆရာကလည်းမိမိရဲ့တပည့်ပါဟုမပြောချင်လောက်အောင်ကို့သားသမီးတွေကလည်းမိမိရဲ့မိဘပါအဖိုးပါဟုမပြောရဲလောက်အောင်စိုးဝါတဲ့သမိုင်းကိုတော့မရေးမိဖို့လိုပါတယ်သမိုင်းမှာတရားခံဖြစ်တဲ့သူဟာလက်ရှိဘဝကိုနောင်တမလွန်ဘဝပါဆုပ်ယုပ်တယ်ဘဲသူတေတေငတိမာပီယောဆိုတဲ့စိတ်တက်မျိုးနဲ့တော့မိမိသမိုင်းကိုမပြတ်တမ်းတင်ပါဘူးငခုံးမတကောင်ကြောင့်တလေလုံးပုတ်တယ်ဆိုရင်တောင်မှအဲ့ဒီပုတ်တဲ့ငခုံးမဟာကိုမဖြစ်ဖို့အရန်ကိုအရေးကြီးလာပါတယ်မိမြတ်တဲ့သမိုင်းကြောင့်ကိုဖန်တီးမဲ့သူဟာသူတပားရဲ့အကျိုးစီးပွားကိုကြည်ပြီးလှုပ်တယ်ရုံညံ့တဲ့သမိုင်းကြောင့်ကိုဖန်တီးမဲ့သူဟာမိမိအကျိုးစီးပွားကိုသာကြည်တယ်နိုင်ငံတစ်ခုမှပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုမှပဲဖြစ်ဖြစ်ရုံညံ့တဲ့သမိုင်းကြောင့်ကိုဖန်တီးတဲ့သူတွေခေါင်းဆောင်ဖြစ်နေပြီဆိုရင်အဲ့ဒီတိုင်းပြည်အဲ့ဒီလူမျိုးတွေဟာစင်ရဲပင်ပန်းစွာဖြင့်ကမ္ဘာအလယ်မှာရပ်တည်ရပါလိမ့်မယ်ဒီတော့အများအကျိုးကိုဆောင်ရွက်မဲ့မြင့်မြတ်တဲ့သမိုင်းကြောင်းရေးသူတွေဖြစ်ဖို့ကိုကျင့်တရားကောင်းအောင်အရင်ဆုံးကြိုးစားရပါမယ်အပြင်းနှင့်အတွင်းလူဟာပစ္စုပန်ဘဝကိုတမလွန်ဘဝမှာပါကြီးပွားတိုးတက်ဖို့ဆိုပါကအကြောင်းတရားနှစ်ပါးနဲ့ပြည့်စုံရပါလိမ့်မယ်အဲ့ဒီနှစ်ပါးကတော့၁မိကောင်းဆွေကောင်းရှိခြင်းနှင့်မှန်မှန်ကန်ကန်နှလုံးသွင်းစင်ကျင်ခြင်းတို့ပါပဲဒီနှစ်ပါးဟာမိကောင်းဆွေကောင်းရှိခြင်းသည်ကြီးပွားတိုးတက်ဖို့အပြင်ဘက်ကအကြောင်းတရားဖြစ်ပြီးမှန်မှန်ကန်ကန်နှလုံးသွင်းစင်ကျင်တတ်မှုကတော့အတွင်ဘက်ကအကြောင်းတရားပါပဲအပြင်ဘက်ကအကြောင်းတရားကောင်းမွန်ပေမယ့်အတွင်အကြောင်းတရားမကောင်းရင်အတွင်ဘက်ကအကြောင်းတရားကကောင်းမွန်ပေမယ့်လေအပြင်ကအကြောင်းတရားမကောင်းမွန်ရင်အကျိုးဖြစ်တွန်ဖို့အလွယ်ပါဘူးတကယ့်အောင်မြင်မှုဆိုတာအတွင်းအပြင်အကြောင်းတရားနှစ်ပါးလုံးကောင်းမွန်နေရပါမယ်ဥပမာအားဖြင့်မိတ်ဆွေကောင်းမိဘကောင်းဆရာသမားကောင်းတွေကမိမိအတွက်ဘယ်လိုပင်ဆုံးမပို့ချတင်ကြားပေးပါတော့လဲမိမိကိုယ်တိုင်ကမှန်မှန်ကန်ကန်နှလုံးသွင်းစင်ကျင်မှုမရှိပါမခံယူပါဘူးဆိုပါကဘာတစ်ခုမှဖြစ်ထွန်းမှာမဟုတ်ပါဘူးဒီလိုပါပဲလူတယောက်အတွေးခေါ်တွေမှားနေတယ်အယူဆအပြောအဆိုအလောက်ကင်တွေမှားနေတာဟာလေဒီအကြောင်းတရားနှစ်ပါးပဲဒီမှာတခုတတိထားရမှာကမိမိကိုယ်တိုင်ကအကြောင်းတရားတစ်ခုကိုမှန်ကန်စွာစင်ကျင်နိုင်ပါတော့လေမကောင်းတဲ့မိတ်ဆွေအပေါင်းအသင်းတွေဖြစ်နေပါကလေလမ်းမှားမှာပဲဝဲလေနေပါလိမ့်မယ်ဒီအကြောင်းနှစ်ပါးပြည့်စုံမှလူဟာအောင်မြင်နေဆိုပေမဲ့လေလူဟာသူတစ်ပါးအမှားကိုသာအလွယ်တကူမြင်တတ်ပေမယ်မိမိကိုယ်တိုင်မှားယွင်းနေတယ်ဆိုတာကိုအလွယ်တကူမမြင်တတ်တော့မိမိရဲ့မိတ်ဆွေမှာစင်ကျင်မှုအမှားတွေကိုမမြင်တတ်ပါဘူးလောက်ရဲ့သားနဲ့မအောင်မြင်ရင်တခုခုမှားယွင်းနေပါပြီဘာမှားနေတယ်လဲဘာကြောင့်မှားနေတယ်လဲဘာတွေလိုအပ်နေတယ်လဲဆိုတာကိုတော့မိမိကိုယ်တိုင်စင်ကျင်စဉ်းစားရပါမယ်စင်ကျင်စဉ်းစားတဲ့အခါမှာလေကိုယ်ပိုင်အသိဉာဏ်ရှိဖို့လိုပါတယ်ကိုယ်ပိုင်အသိဉာဏ်မရှိရင်အကျိုးကိုအကြောင်းထင်အမှားကိုအမှန်မြင်ပြီးတိုးတက်မှုတွေနှောင့်နှေးနေပါလိမ့်မယ်။အဲ့ဒီလိုမဖြစ်ရအောင်အပြင်အကြောင်းတရားကိုအတွင်အကြောင်းတရားပါကောင်းမွန်အောင်စီစစ်တန်ရှင်းပေးပါ။တင့်ကြောင့်စစ်မဖြစ်ပါစေနဲ့။တရားဝါးတွေအားလုံးနဲ့မှလူသည်အသိဉာဏ်အရှိဆုံးဟုဆိုလို့ရှိကြ၏။ထို့အဆိုသည်ရာဂိုင်းတို့ဖြင့်မှန်ကန်သောစကားပင်ဖြစ်၏။ဘာကြောင့်လဲဆိုပါကလူသည်အရှာတရားဝါးတွေမလုဆောင်ဖန်တီးနိုင်သောအရာတွေကိုဖန်တီးနိုင်လို့ပါပဲဒီအဆိုနဲ့လုံးဝဆန့်ကျင်သောအဆိုတစ်ခုကိုလေပြင်တိအတွေးခေါ်ရှင်မွန်တိန်ကဆိုထား၏သူကလောက၌လူလောက်ဆိုဝါကောက်ချစ်သောတတဝါမရှိတဲ့သူ၏အဆိုသည်အတိအကျထောက်ခံရမည့်အဆိုတစ်ခုပင်ဖြစ်၏ဘာကြောင့်ထောက်ခံရသလဲဆိုပါကလူလောက်ကောက်ချစ်ရုံမှသောတတဝါမရှိခဲ့လို့ပါပဲလူတွေဟာလူသားအရှင်ရှင်တက်ပြတ်ကြနှိမ့်ဆက်ကြညှင်းဆဲကြ၏ဒါကြောင့်လေစစ်ဆိုသောစကားလုံးဟာထင်ရှားစွာဖြင့်ရှိနေတာပေါ့လူသားတွေဟာစစ်ရဲ့အရှားသောအခရာဖြစ်တဲ့
ငင်းချမ်းရေးကိုလိုလားပေမဲ့လေကဘာပေါ်မှာတော့စစ်ပွဲတွေကတနေ့တခြားတိတ်တဲဆဲပါစစ်ပွဲများအကြောင်းသူတေသနပြုထားသူတို့ရဲ့တွေ့ရှိချက်အရာလူသမိုင်းတစ်လျှောက်လူအဖွဲ့စည်းတို့ရဲ့90-95ရာခိုင်နှုန်းဟာအ ਨੇ ဆုံးရဖန်ရခါစစ်တိုက်လေးရှိကြပြီတချို့ဆိုလေစစ်ပွဲပင်မပြတ်ဟုဆိုထား၏လူသမိုင်းတစ်လျှောက်ဖြစ်ခဲ့သည်မြစစ်ပွဲကြီးများတဲ့တွင်ဒုတိယကဘာစစ်သည်အသေးအပြအများဆုံးဖြစ်ခဲ့ပြီဒုတိယကဘာစစ်၌နိုင်ငံပေါင်းစုံမှတည်ဆုံးသူဥယျာဉ်သည်တန်ပေါင်း60-90ခန့်ရှိခဲ့၏ယနေ့ကာလမှလည်းနိုင်ငံပေါင်းစုံဟာအချိန်ခဏလေးအတွင်းလူသားများစွာပျောက်ွယ်ပျက်စီးသွားနိုင်တဲ့အနုမြူလက်နက်တွေကိုထုတ်လုပ်နေကြပါပြီအကယ်၍ကဘာကြီးသာတတိယကဘာစစ်ဖြစ်ခဲ့ရင်ဒီမေခွန်းနဲ့နွယ်သောမေခွန်းတရက်ကိုတိတ်ပံပညာရှင်အိုက်စတိုင်းကိုတတိယကဘာစစ်ဖြစ်ရင်မြည်တို့သောအရာများဖြင့်တိုက်ခိုက်ကြမည်နည်းဟုမေးလို့အိုက်စတိုင်းကတတိယကဘာစစ်မှာဘာလက်နက်တွေနဲ့တိုက်ခိုက်ကြမလဲကျွန်တော်မသိဘူးစတုထကဘာစစ်ကြရင်တော့ဒုတ်တွေကြောက်ခဲတွေနဲ့တိုက်ခိုက်ကြလိမ့်မယ်ဟုအပြေပေးခဲ့၏ဒီတော့စစ်နှစ်ကဘာနှင့်လူသားတွေဟာအမိတဟဲပြုကာနေထိုင်ကြရ၏ဒီတောင်ကျိုးထဲမှာလူဟာအသိအဉာဏ်ရှိဆုံးနဲ့အရက်ဆက်ဆုံးဖြစ်သည့်အတွက်လူသားတွေရဲ့ကဘာငြိမ်းချမ်းဖို့ရာလူသားအလုံးမှာတာဝန်ရှိ၏ကြီးကျယ်လိုက်တာဟုမပြောပါနဲ့တင့်ကြောင့်စစ်မဖြစ်ပါစေနဲ့ကလျာဏမိတ်တာလောကမှာလူတွေဟာများသောအားဖြင့်မိတ်ဆွေအပေါင်းအသင်းကြောင့်အောင်မြင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်ကြရင်သူတစ်ပါးကြောင့်လို့မထင်ဘူးမိမိရဲ့အစွမ်းစားကြောင့်လို့ထင်တတ်ကြတယ်။တချို့တော့ကျေးဇူးတည်တဲ့သူတွေကတော့50-50လို့သတ်မှတ်တယ်။သူတစ်ပါးရဲ့ကူညီထောက်ပံ့တာလည်းဟုတ်တယ်။ဒါပေမဲ့မိမိရဲ့အရည်အသွေး50ရာခိုင်နှုန်းလို့သတ်မှတ်ကြတယ်။မိတ်ဆွေကောင်းရဲ့ကောင်းမှုကြောင့်ငါဘဝတစ်ခုလုံးတိုးတက်ပြောင်းလဲသွားတယ်ဟုရာခိုင်နှုန်းဖြင့်သတ်မှတ်တဲ့သူကတော့ရှားပါးလှပါတယ်။ထေရဝါဒဗုဒ္ဓစာပေမှာတော့ကလျာဏမိတ်တာဆိုတဲ့မိတ်ဆွေကောင်းဟာမိမိဘဝအတွက်ရာနှုန်းပြည့်အရေးကြီးတယ်လို့ညွှန်ပြထားပါတယ်။ဒါဆိုရင်မိတ်ဆွေကောင်းကိုဘယ်လိုခွဲခြားသိရမလဲ။ဒီမေးခွန်းရဲ့အပြေကိုမပေးမီမိတ်ဆွေကောင်းရဖို့အရင်ဆုံးအရေးကြီးတဲ့အချက်ကတော့မိတ်ဆွေကောင်းနဲ့ပေါင်းသင်းကျင်တဲ့သူဟာပထမဆုံးမိမိကိုယ်တိုင်ကသူတစ်ပါးအတွက်မိတ်ဆွေကောင်းဖြစ်နေရပါမယ်။ဘာကြောင့်လဲဆိုတော့ပေါင်းသင်းဆက်ဆံရေးဆိုတာတစ်ဖက်သက်ကြည့်လို့မရပါဘူး။သူ့အချိုးကိုအချိုးနှစ်ဖက်စလုံးကိုကြည့်ရပါမယ်။ဒါမှမိတ်ဆွေကောင်းပီတာစွာပြီးဘဝခီးကိုရှမ်းမြေစွာရှောင်းနိုင်မှာပေါ့မြတ်ဗုဒ္ဓကမိတ္တတုံမှာမိတ်ဆွေကောင်းတယောက်မှရှိတော့အည်အသွေး၄ရက်ကိုဖော်ပြထားပါတယ်အဲ့ဒါတွေကတော့မိတ်ဆွေဆိုတာ၁ပေးနိုင်ခဲ့တဲ့အရာကိုပေးရမယ်၂လုပ်နိုင်ခဲ့တဲ့အရာကိုလုပ်ပေးတတ်ရမယ်၃တီးခံနိုင်တဲ့အရာကိုတီးခံပေးရမယ်၄ဒုက္ခရောက်နေချိန်မှာထားမသွားရဘူးလို့ဆိုထားပါတယ်ဒီအချက်တွေရှိရင်မိတ်ဆွေကောင်းဖြစ်တဲ့အတွက်ပေါင်းသင်းရပါမယ်ပေါင်းသင်းရမယ့်မိတ်ဆွေရှိတယ်လို့မပေါင်းသင်းရမယ့်သူလည်း၄ယောက်ရှိပါတယ်အဲ့ဒီ၄ယောက်ကတော့၁အပေနေပြီးအယူများတဲ့သူ၂လက်တွေ့မပါဘဲအပြောတတ်တဲ့သူ၃ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကောင်းငိမ့်တတ်သူ၄မိမိပြည့်စည်ဖို့အပေါင်းသင်းဖြစ်သူတို့ပါပဲအောင်မြင်ခြင်းတဲ့သူဟာပေါင်းသင်းတဲ့သူကိုပေါင်းပြီးမပေါင်းသင့်တဲ့သူကိုတော့ချောင်ရပါမယ်လူမိုက်လူကြီးလူကြီးလူကောင်းဆိုတာလူငယ်တွေကိုအပြစ်မပြောဘူးအပြစ်ပြောမယ့်အစားပြုတ်ပြင်ပေးလိုက်တယ်လူဟာအသက်ကြီးတိုင်းလူကြီးဖြစ်တာတော့မဟုတ်ပါဘူးအသက်အရွယ်နဲ့လိုက်ခါအသိဉာဏ်ရှိပါမှလူကြီးလူကောင်းဖြစ်ပါမယ်ဒီလိုမဟုတ်ပါကလူမိုက်လူကြီးဖြစ်နေပါမယ်လူမိုက်လူကြီးတွေကိုလူငယ်တွေကမလေးစားပါဘူးအကယ်၍မကြောက်ကြအောင်ရှောက်လန့်ထားရင်တော့မှရင်ထဲကဥမညွတ်တဲ့အတွက်မိမိကိုတော်လှန်ပါလိမ့်မယ်။တကယ့်လေးစားမှုဆိုတာရှောက်လန့်စရာမလိုအပ်ပါဘူး။သူ့အလိုလိုလေးစားပါတယ်။လူကြီးလူကောင်းတွေဟာလူငယ်တွေရဲ့လေးစားမှုအထုယူမှုအားကျမှုဖြစ်အောင်နေရပါမယ်။လူကြီးလူကောင်းဆိုတာဒီချစ်ခင်လေးစားလောက်တော့တီလကုံတမာတိကုံပညာကုံအကြီးအသေးရှိတယ်။နေလေးစားလောက်တော့ကိုကျင့်တရားရှိတယ်။၃ရှင်မောလောက်တော့ကိုကျင့်တရားမေတ္တာတရားရှိတယ်။၄မကောင်းရင်လည်းပွန့်ပွန့်လင်းလင်းပြောတတ်ဆုံးမတတ်အကြံပေးတတ်တယ်။၅အ
အပြစ်တွေ့လို့တတိပေးရင်လဲလက်ခံတတ်တယ်။ဒီအင်္ဂါငါးချက်ထဲမှာလူကြီးလူကောင်းတွေဟာငါပြောသလိုလုပ်ငါလုပ်သလိုမလုပ်နဲ့လို့ဆိုလေးရှိတယ်။လူကြီးလူကောင်းကတော့ကိုကလည်းစုံမတတ်တယ်လို့အောက်ကပြန်ပြောရင်လဲလက်ခံတတ်တယ်။ဒီအချက်ဟာအရေးကြီးပါတယ်။ဒါအပြင်လူကြီးဆိုတာမိမိကခေါင်းဆောင်ပဲဆိုပြီးအခွင့်အရေးမှာအများကြီးယူပြီးအလုပ်ကိုတော့အနှဲငယ်လုပ်တာမျိုးမဖြစ်စေရပါဘူး။လူကြီးလူကောင်းတွေဟာ1. တီးခံတတ်တယ်။2. အစင်နိုးကြတယ်။3. ထကြွလုံလားရှိတယ်။4. ဝေဖန်ပိုင်းခြားတတ်တယ်။5. တနာရှိခင်ကျင်နာတတ်တယ်။6. ပညာရှိတို့နဲ့ဆွေးနွေးမေးမြန်းလေးရှိတယ်။ဒါဟာလူကြီးလူကောင်းအလေးအထားပါ။လူကြီးလူကောင်းဖြစ်ရှင်တဲ့သူဟာလူကြီးလူကောင်းအယီရှင်ပြည့်ဝတဲ့သူတွေထံမှာတပည့်ခံရပါမယ်။ဒီလိုပါမဟုတ်ပဲလူကြီးလူမိုက်တွေထံမှာတပည့်ခံမိရင်တော့နွားလူဤတပါဝသည်မိမိတော်တာတတ်တာကိုတည်မိမိညံ့ဖျင်းတာကိုမတည်ပေကိစ္စတစ်ခုပေါင်းလို့ဖို့မအောင်မြင်သည့်အခါမိမိမှားပါသည်ဟုမဝင်ခံပေသူတို့ဘာကိုအပြစ်ပုံချတတ်ဤလူဟာသူတို့ဘာကိုအပြစ်ပုံချဖို့ဘယ်တော့မှဝင်မလေးပေဖြစ်ရမှန်ကိုမစီစစ်ပေသူတို့ဘာကိုအပြစ်ပုံချတာဟာတိုးတက်တဲ့သူတို့ရဲ့လောက်ရမဟုတ်ပါဘူးဒါနဲ့ပတ်သက်ပြီးစိတ်ဝင်စားစရာကောင်းတဲ့ဇက်လံတစ်ခုရှိရဲ့တောင်အမေရိကမြောက်ပြကိုလံဘီယာနိုင်ငံဟာနွားပေါ်တော့တရေထွက်တယ်တရေထွက်တော့လေသူတို့ရဲ့တရေဟာကဘာကိုထိုးပေါက်လို့မရဘူးဖြစ်နေတယ်သူတို့တရေတွေဟာကဘာကိုထိုးပေါက်နိုင်ရင်သူတို့ချမ်းသာပြီလက်တွေမှာတော့သူတို့မချမ်းသာပြီဘာကြောင့်လဲဆိုတော့သူတို့ရဲ့တရေဟာအရေးအသွေးညံ့တယ်လို့ဈေးလေကြည်ဒါဟာတရေလုပ်ငန်းရှင်တွေရဲ့အပြစ်ကြောင့်ဟုဆို၏တရေလုပ်ငန်းရှင်တွေကသူတို့အပြစ်မဟုတ်ဒါဟာတာတက်ယုံနဲ့သာဆိုင်တာတက်ယုံတွေကတရေခွာသည့်အခါဂယုမဆိုင်တော့အနာစာတွေဖြစ်ပြီးတော့တရေနေသမားကလည်းဖြစ်တယ်လို့လို့ရသည်ဒါကြောင့်အပြစ်ကတာတက်ယုံသမားတာဝင်ဒါပေမဲ့တာတက်သမားတွေကလည်းသူတို့ဤအပြစ်မဟုတ်နွားရှံပိုင်ရှင်တွေအပြစ်ပုံဤနွားရှံပိုင်ရှင်တွေကနွားတစ်ခုကြောက်တော့နွားတွေကိုရှံတစိမ့်နှိမ့်ရှံတစိမ့်ဆိုတာဟာလေတန်ကိုမီးဖုတ်ပြီးနွားအည်ပြားမှာကတ်တာကိုတစိမ့်တွေကတခုမကနှိမ့်တော့နွားအည်ပြားပျက်စီးတယ်ဒီတော့အပြစ်ကနွားရှံပိုင်ရှင်တွေပေါ့ဒါဆိုရင်ဒီကိစ္စကအပြစ်ရပြီသို့တော့နွားရှံပိုင်ရှင်တွေကလည်းသူတို့မှာအပြစ်မရှိပါဘူးလေဘာကြောင့်လဲဆိုတော့နွားတွေကိုအပြစ်ပုံချတယ်နွားဆိုတာကအတိညာဉ်မရှိတော့မှတ်ရှင်ရင်ကြိုက်လို့ရားရင်နွားရှံတန်ဆူးချိုးကိုအည်ပြားနဲ့ပုတ်တိုက်တယ်ပုတ်တိုက်တော့အရေပြားတွေကအနာဖြစ်အနာဖြစ်တော့နွားတရေကောင်းမရတော့ဘူးနွားဆိုတာဟာလေအသိဉာဏ်မရှိဘူးလေဒီတော့ကိုလံဘီယာနိုင်ငံကနွားတရေတွေကဘာကိုတိုးမပေါက်တာဟာနွားတွေကြောင့်လို့တဆင့်ပြီးတဆင့်အပြစ်ပုံချလိုက်တာနောက်ဆုံးအပြစ်ရှိသူတွေဟာနွားတွေဖြစ်နေတယ်အပြစ်တင်စရာလူကမရှိတော့နွားတွေကိုအပြစ်ပုံချတာပေါ့လူအဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်နိုင်ငံတစ်ခုပဲဖြစ်ဖြစ်တိုးတက်အောင်မြင်ဖို့ဆိုပါကတာဝန်ယူတတ်တဲ့မိမိအပြစ်ကိုဝန်ခံပြီးအားနည်းချက်ကိုဖြည့်ဆည်းနိုင်တဲ့စိတ်ဓာတ်ရှိရပါမယ်မိမိအပြစ်သူတစ်ပါးလွှဲရှာမယ်မိမိလုပ်ရက်ကိုတာဝန်ယူရတဲ့တတိမရှိရင်တော့အောင်မြင်မှုဆိုတာဟာလေနွားကိုအပြစ်ရှာတယ်လို့ဖြစ်နေမှာပေါ့အမှန်တူအမှားလောကမှာအမှားတစ်ခုကိုပြုလုပ်လို့မှားသွားတာထက်အမှန်ချင်းတူရတာနဲ့အမှားဖြစ်သွားတာဟာအယံကိုဆိုးွားပါတယ်။သူ့ဘက်ကကြည့်တော့လေအမှန်တရား။မိဘက်ကကြည့်တော့လေအမှန်တရား။သို့တော့အမှန်တရားနှစ်ခုပေါင်းဆက်လိုက်ပါကအမှားဖြစ်သွားတာတွေအများကြီးရှိပါတယ်။တကယ်ဆိုရင်အမှန်တရားဟာမှန်တဲ့ပတ်မှာသာရှိနေရမှာဖြစ်ပါတယ်။တခါတလေကြာရင်တချို့အမှန်တရားတွေဟာသူ့ဘက်ကိုယ့်ဘက်လိုက်ကပြောင်းသွားကြပါတယ်။မိဘက်ကကြည့်တဲ့အခါလက်ဖဝါးဖြစ်ပေမယ့်သူ့ဘက်ကကြည့်ပြန်တော့လက်ဖမိုးဖြစ်သွားခြင်းတွေဟာအမှန်တူအမှားရဲ့အရှိကံတရုပ်တွေပါပဲအာဖရိကသားတို့အတွက်အသားရောင်သည်အမဲဥရောပသားတို့ဤအသားရောင်ဟာအဖြူအာရှသားတို့အသားရောင်ဟာအဝါမတူကွဲပြားရှားနာပါလေဘယ်သူဤအသားရောင်သည်အမှန်တရားဆိုတာပြော၍မရပေသူတဘာဝနဲ့သူတော့မန္နာကြီးဖြစ်၏ဒီတဘောကိုနားမလဲပဲမိမိကအမှန်သူကအမားဟုဆို၍မရပေတခါတလေကြာရင်မ
မိဘနဲ့တာသမီဆက်ဆံရေးမှာလေအမှန်တူသောအမှားတွေဖြစ်တတ်၏လူကြီးနဲ့လူငယ်ဆရာနှင့်တပည့်စသည်အပြင်ဖြစ်လေရှိ၏ခေတ်ကာလဖြတ်တန်းနာခြင်းမတူရင်ခံစားချက်များဟာလေမတူညီပေခံစားချက်မတူပါကရှုမြင်သုံးသပ်ချက်ပြုမှုဆောင်ရွက်ချက်တွေဟာကွဲလွဲသွားပါလေအဲ့ဒီအကွဲလွဲများကိုအရှိခံပြီးအမှန်တရားတွေကွဲပြားသွားတာဖြစ်ပါလေဒါဆိုရင်ဘယ်သူမှားပါလဲဆိုပါကဘယ်သူကမှမမှားပါနှစ်ဖက်စလုံးကမှန်လို့အမှားဖြစ်သွားတာပါအမှန်တူအမှားကိုအမှန်တရားဖြစ်အောင်ပြုလုပ်ဖို့ဆိုပါကတစ်ဖက်ဖက်ကသဘောထားကြည့်ရမယ်ရှင်းရှင်းတက်ရမယ်စဉ်းစားတက်ရမယ်အရှင်းနေအရှိန်ခါကိုနားလေသဘောပေါက်ရပါမယ်ဒါမှပြေလေပါမယ်ဒီလိုပြုမှုလိုက်ရှင်းဟာရှုံးသွားတာမဟုတ်ပါဘူးတစ်ဖက်ကလည်းအနိုင်ယူလိုက်တာမဟုတ်ပါဘူးဖြစ်အမှန်ကိုနားလေလိုက်တာပါသဘောထားကြည့်ပြလိုက်တာပါခွန်အားကြီးသူဆိုတာပို့ပြီးတော့သဘောထားကြည့်ပြရပါတယ်သဘောထားကြည့်တဲ့လူတွေပေါ်များမှာအမှန်တူအမှားတွေရှုံငိမ့်သွားပါမယ်အမှန်တူအမှားတွေရှိနေသေးတယ်ဟောဒီကဘာကြီးဟာဘယ်တော့မှမငိမ့်ချမ်းပါဘူးဝေဖန်ရေးဝေဖန်ရေးဆိုတာနေရာတိုင်းမှာလိုအပ်တယ်ဆိုတဲ့စကားကိုလူအတော်များများကပြောလို့ရှိပါတယ်တာမန်အားဖြင့်ကြည့်ရင်တော့လေးနက်မှုအသွင်မဆောင်ပါဘူးတကယ်နက်နက်ချမ်းချမ်းကြည့်ရင်တော့အယံကိုလေးနဲ့ပါတယ်ဘယ်သူကဘသူကိုဝေဖန်တာလဲဘာကြောင့်ဝေဖန်တာလဲစသည်အားဖြင့်မေးခွန်းတွေထွက်လာနိုင်ပါတယ်အစိုးရနဲ့ပြည်သူကြားမှာလဲဝေဖန်ရေးဆိုတာရှိပါတယ်အဲ့ဒါကိုနိုင်ငံရေးလောကမှာတော့အတိုက်ခံဆိုတဲ့စကားကိုတုံဆွဲလို့ရှိပါတယ်စာပေမှာလဲဝေဖန်ရေးစာပေဆိုတာခေတ်စားတယ်လို့အဖွဲ့အစည်းတစ်ခုတိုးတက်ဖို့လူတယောက်အောင်မြင်ဖို့ဆိုတာဟာလဲဝေဖန်ရေးလိုအပ်ပါတယ်ဒါဆိုရင်ဝေဖန်ရေးတိုင်းဟာကောင်းသလားဝေဖန်ရေးတိုင်းတော့ကောင်းတာမဟုတ်ဒါပေမဲ့စစ်မှန်တဲ့ဝေဖန်ရေးကတော့ကောင်းပါတယ်လိုအပ်ပါတယ်ရှိတင်ပါတယ်ဝေဖန်ရေးဆိုတာမရှိဘူးအဝေဖန်လဲမခံနိုင်ဘူးဆိုပါကအဲ့ဒီအဖွဲ့အစည်းဟာထင်ရှားဆိုင်တတ်ပါတယ်မိမိဘာလို့လို့မှန်တယ်ထင်တတ်ပါတယ်အရှုအစိုးရတွေဟာဝေဖန်ရေးကိုမနစ်တတ်ပါဘူးတတ်ရှင်းတဲ့အစိုးရနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးမှာတော့ဝေဖန်ရေးကလိုအပ်ပါတယ်ဝေဖန်ရေးကိုလက်ခံပါတယ်။ဘာကြောင့်လဲဆိုတော့လူဟာဘယ်တော့မဆိုမိမိလောက်ရတိုင်းဟာမှန်တယ်လို့ထင်လို့ရှိကြပါတယ်။ကို့အမြင်ကို့အယူဆကို့အသိတလောက်အသိဉာဏ်လေးနဲ့အမှန်တရားကိုသုံးသပ်တာဟာမပြည့်စုံဘူး။ဒါကြောင့်မိမိရဲ့လောက်ရတွေပြည့်စုံရဲ့လားမှန်ကန်ရဲ့လားယူသားရဲ့လားဆိုတာအသေးစားသိဖို့ဝေဖန်ရေးကိုလက်ခံရပါမယ်။ဒါဆိုရင်ဝေဖန်ရေးဆိုတာအမှားထောက်ပြတာခေါ်ပါသလားအမားထောက်ပြုံတက်တက်ဝေဖန်ရေးဆိုရင်တော့အတိအကျမပြည့်စုံပေအမားကိုထောက်ပြခြင်းဟာလူတိုင်းကလုံဆောင်နိုင်ပါတယ်စစ်မှန်တဲ့ဝေဖန်ရေးဆိုတာအမားကိုထောက်ပြုံနဲ့မပြီးသေးပါဘူးမှားတဲ့နေရာမှာအမှန်တရားနဲ့အစားထိုးပြနိုင်မှပြည့်စုံတယ်အမားကိုထောက်ပြပြီးအမှန်နဲ့အစားထိုးတဲ့နေရာမှာလေမိမိအစားထိုးတဲ့အမှန်တရားဟာလက်ရှိလူအချက်နဲ့ကိုက်ညီတယ်လက်တွေ့စမ်းသပ်မှုလည်းခံနိုင်ရတယ်ဒါမှစစ်မှန်တဲ့ဝေဖန်ရေးဖြစ်မှာပေါ့တခုတော့ရှိတယ်ဝေဖန်ရေးတမကစစ်မှန်တိကျစွာပညာရှင်ပြီးပြီးဝေဖန်ရေးလုပ်ပေမဲ့လေတစ်ဖက်ကမလိုက်နိုင်ရင်တော့အတားစီများရဲ့အရှာတစ်ဖက်အောင်မြင်ခြင်းတဲ့သူဆိုတာရည်ရွယ်ချက်နဲ့အလုပ်ကိုလုပ်လို့ရှိပါတယ်လုပ်တဲ့အလုပ်ဟာတွင်ကျယ်လာလေလေသူ့ကိုယ်သူကျင့်တတ်လာလေပါပဲမိမိကိုယ်ကိုကျင့်တတ်တဲ့သူဟာကိုယ့်ကိုယ်ကိုယုံကြည်ချက်ရှိတယ်ယုံကြည်ချက်ရှိတော့မိမိအရေးရှင်ကိုအမြဲတမ်းမြင့်တင်နေတယ်စိတ်သက်လည်းမကြတော့ဘူးတကယ်တမ်းအားဖြင့်စိတ်သက်ကြတယ်ဆိုတာမိမိအရေးတွေးတွေကြာဆင်းနေတဲ့အခါမှာပို့ပြီးတော့အဖြစ်များပါတယ်မိမိလောက်ကင်တမအစဉ်ပြေရင်စိတ်သက်ဟာလည်းတက်ကြွလာပါတယ်စိတ်သက်ကြတယ်ဆိုတာမိမိအရေးရှင်ကိုအမြဲမြင့်တင်ထားသူထံကိုမလာပါဘူးအရေးရှင်ဖြင့်လှုပ်ဆောင်တဲ့အခါမှာလေအောင်မြင်မှုရဲ့အပဖြစ်တဲ့အလုပ်တွေကိုမလုပ်ရပါဘူးအပိုအလုတ်တွေကိုလှုပ်လေလေအလုတ်တွေကပိုလာလေလေပဲအလုတ်တွေပိုလာတယ်ဆိုတာမိမိရည်ရချက်ကတခြားလက်ရှိလှုပ်နေတာတွေကတခြားဖြစ်နေတာပါအလုတ်တခြားရည်ရချက်တခြားဖြစ်နေတော့အည်အသွေးနှိမ့်ကြပြီးစိတ်သက်တွေကြာတာပေါ့လူဟာစိတ်ရှင်လန်းတက်ကြွမှုမရှိရင်မြည်တိအောင်မြင်မှုကိုမှမရနိုင်ပေတချို့ကရည်ရချက်နဲ့တော့လှုပ်ပါတယ်လှုပ်စကစိတ်သက်လေတက်ကြွပါတယ်ဒါပေမဲ့မိမိမျော်မှန်းထားသလောက်ဖြစ်မလာတဲ့အခါတွေမှာတော့စိတ်သက်တွေပြိုဆင်းလာပါတယ်ဒီလိုမဖြစ်အောင်ဆိုပါကမိမိရည်ရချက်ထားစဉ်ကလေးကမတက်နိုင်လောက်အောင်
မြင့်လွန်းနေတာမျိုးကိုမမှန်ပါနဲ့မိမိရွယ်ချက်ဟာမိမိအရှိန်အနေနဲ့ကန့်ညီဖို့လိုအပ်ပါတယ်မိမိရည်မှန်းချက်ကိုတဖြည်းဖြည်းမြင့်တင်ရပါမယ်အောင်မြင်မှုဆိုတာတဖြည်းဖြည်းတက်လေကောင်းလေပဲလူဟာနေရာတိုင်းမှာစွဲစုံတော်တဲ့သူဆိုတာမရှိပါဘူးဒီနေရာမှာတော်ပေမဲ့နောက်နေရာကျရင်တော့အသင့်တင်ပဲရှိပါလိမ့်မယ်အရေးကြီးတာကမိမိအာတန်တဲ့အလုပ်ကိုလုပ်ပြီးမိမိဘဝကိုအဆင်ပြေအောင်နေနိုင်ဖို့ကအရေးကြီးပါတယ်တတိပြုရမှာကလူဟာတခါမအောင်မြင်ုံနဲ့တနေရာမှာမထူးရွှင်ုံနဲ့တော့စိတ်တက်ကြမသွားပါနဲ့အောင်မြင်မှုဆိုတဲ့အရာဟာလေပြဿနာတစ်ခုကိုဖြေရှင်းုံအတားအဆီးတစ်ခုကိုကြော်ဖြတ်ုံနဲ့ရရှိတတ်တဲ့အရာတစ်ခုမဟုတ်ပါဘူးပြဿနာပေါင်းများစွာအတားအဆီးပေါင်းများစွာကိုကြော်ဖြတ်နိုင်မှရနိုင်သောအရာဖြစ်လိုပါပဲအခွင့်အရေးအောင်မြင်တဲ့သူတွေဟာအခွင့်အရေးရကြသလိုအခွင့်အရေးရတဲ့သူတွေဟာလည်းအောင်မြင်ကြပါတယ်ထို့သောအခွင့်အရေးဆိုတာဟာလည်းထိုင်နေတဲ့သူထံကိုတက်တက်မတိုးပါဘူးလှုပ်ရှားရုန်းကန်နေတဲ့သူထံကိုပဲတက်တက်တိုးတာပါဆိုရရင်တော့အခွင့်အရေးဆိုတာစ조사အထုတ်နေသူထံကိုပဲရောက်လာတတ်ပြီးဘာတစ်ခုမှမလုံဆောင်သူထံကိုတော့မြည်တိအခွင့်အရေးမှရောက်မလာပါဘူးဒါဆိုရင်အခွင့်အရေးဆိုတာဘာလဲဒီနေရာမှာအခွင့်နဲ့အရေးကိုခွဲခြားပြီးတော့ဆိုပါရစေအခွင့်ဆိုတာကမိမိတို့ဤကံနှင့်အသိဉာဏ်ရအရက်ဒေတာကောင်းဆရာကောင်းမိတ်ဆွေကောင်းမိဘကောင်းများနဲ့ကြုံတွေ့ပေါင်းစုံခွင့်ရခြင်းပါပဲအရေးဆိုတာအခွင့်နဲ့ကြုံလာတဲ့အခါမှာအရေးပါအရာရအောင်စူးစမ်းအထောက်ရှင်ပါပဲဒီတော့လူတယောက်ထိတ်တန့်ရောက်ဖို့ဆိုတာအခွင့်ကောအရေးကောပါပြည့်စုံမှဖြစ်ပါမယ်အခွင့်တော့ရှိပြီးအရေးပါအရာရအောင်မဆောင်ရွက်နိုင်ရင်အရေးတော့ပါပြီးအခွင့်မရှိပြန်ပါကလည်းထိတ်တန့်ဘဝကိုပိုင်ဆိုင်နိုင်မှာမဟုတ်ပါဘူးကံရဲ့သဘောတရားရဆိုပါကအခွင့်ကိုကံကစီမံရင်အရေးကိုလူကဖန်တီးရပါတယ်တကယ်လို့ကံအကြောင်းမလားလို့အခွင့်မကောင်းခဲ့ရင်တောင်မှအခါကောင်းကြုံတဲ့အခါအခွင့်အလန်းပွင့်စေဖို့အမြဲတမ်းအရေးစိုက်နေရပါမယ်အရေးပါအရာရောက်သူဆိုတာအခွင့်အရေးကိုအတုံးရှာနိုင်သူပါလူရဲ့သဘောတဘာဝကမြည်သူမဆိုအခွင့်အရေးကိုယူကျင်တတ်ကြသလိုအခွင့်အရေးရအောင်လဲလှုပ်ဆောင်နေတတ်ကြပါတယ်ဒါပေမဲ့အခွင့်အရေးကတော့လူတိုင်းထံကိုရောက်မလာပါဘူးဒါဟာအခွင့်အရေးကိုပြည့်စုံအောင်အာမထုတ်ခဲ့လို့ပါပဲလူတွေကများသောအားဖြင့်အခွင့်အရေးဆိုတာကိုအကျိုးတရားတစ်ခုအဖြစ်ရှုမြင်တတ်ကြပါတယ်။တကယ်တမ်းအားဖြင့်အခွင့်အရေးဟာအကြောင်းဖြစ်ပါတယ်။အကြောင်းကောင်းရင်တော့အကျိုးကတော့ကောင်းမှာပါပဲ။စိတ်ကောင်းကိုအသုံးချပါ။စိတ်ကောင်းရှိုံနဲ့မလုံလောက်ပါ။အဓိကကထိုစိတ်ကိုကောင်းကောင်းအသုံးချဖို့ပါပဲ။ဒီလူကဘာမှသာမလုပ်တာစိတ်ကောင်းတော့ရှိတယ်။လူကသာပြင်းနေတာစိတ်ကောင်းတော့ရှိတယ်။လောက်ရတာလွဲတာစိတ်ကောင်းရှိတယ်ဒီလိုစကားမျိုးကိုမိမိပတ်ဝန်းကျင်မှာအမြဲတမ်းကြားနေရမှာပါလူတိုင်းလည်းဒီစကားမျိုးကိုပျော်ဖူးကြားဖူးကြပါလိမ့်မယ်ဒါဆိုရင်စိတ်ကောင်းရှိတယ်ဆိုတာပါလေအယိုးချင်းဆုံးနဲ့အလွယ်ဆုံးဖြေရပါကစိတ်ကောင်းရှိတယ်ဆိုတာသူတပါထိခိုက်နစ်နာအောင်မလုပ်တာတဏီအဖြစ်မိမိဒီဟူသောအကြောင်းကြောင့်သူတပါဒုက္ခမရောက်တာပါဒီလိုလူမျိုးကိုလူကောင်းစင်းနေတွင်ရပါမယ်ဘာကြောင့်လဲဆိုပါကလူရုပ်မာများထက်စာရင်အများကြီးတာနေလို့ပါပဲရုပ်မာတဲ့သူဆိုတာမိမိအကျိုးတစ်ခုတည်းကိုသာကြည့်တတ်တယ်သူတို့ဘာအစဉ်ပြေမပြေဆိုတာကိုပြန်မကြည့်ဘူးမိမိယူထားတဲ့နေရာဟာမိမိနဲ့ထိုက်တန်ရဲ့လားအများကရောသဘောချနှစ်သက်ရဲ့လားဆိုတာမစီစစ်ဘူးကိုသာအစဉ်ပြေမယ်ဆိုပါကဘယ်သူတွေကဘာပြောပြောဘယ်သူတွေကဘလောက်ပင်နစ်နာပါစေလှည့်မကြည့်တဲ့သူပါစိတ်ကောင်းချစ်တဲ့လူကောင်းကတော့ဒါတွေထက်စန့်ကျင်သူပါသူကသူများရဲ့အကျိုးကိုရှေ့ရှုတယ်မိမိဘလောက်နစ်နာနစ်နာသူတပားတွေအစဉ်ပြေမယ်ဆိုရင်ကျေနပ်တဲ့သူမျိုးပေါ့ထို့သောစိတ်ကောင်းတော့ရှိပါတယ်ဒီအတိုင်းထိုင်နေတယ်သူတပားကိုလည်းဒုက္ခမပေးဘူးသူတပားရဲ့ကောင်းကျိုးကိုလည်းမဆောင်ရွက်ဘူးဆိုရင်တော့ရီနီဒေကာပြောတယ်လို့ဆိုပါကစိတ်ကောင်းရှိုံနဲ့မလုံလောက်သေးပါလူမှုအဖွဲ့အစည်းကြားမှာမတရားသဖြင့်အုပ်ချုပ်တာလူသားတွေရဲ့အခွင့်အရေးကိုဖုံးကွယ်တာမိမိရဲ့အကျိုးစီးပွားတစ်ခုတက်တက်ကိုသာကြည့်တဲ့လူတွေကြီးထွားနေတာဟာတာမန်စိတ်ကောင်းရှိသူတွေများနေလို့ပါပဲတာမန်စိတ်ကောင်းရှိသူဆိုတာလက်တွေ့မပါတဲ့သူပါတကယ်စိတ်ကောင်းရှိတဲ့သူဆိုတာကတော့လက်တွေ့ပါတဲ့သူပါလူသားချင်း
ตุนีดออควินเยรี่ชิเซบุสุบากะไสก้างกูก้างๆอตงชะยาบาเมตินเลไสก้างชิบาเดดาใบเมไสชันตามุงเนโกจินตยาลูไรงูไสชันตาสิจินเนตะชูกาดีโลสกาမျိုးတွေကိုပြောလိရှိပါတယ်လူတိုင်းကိုစိတ်ရှမ်းတာစီခြင်းနဲ့ဆိုရင်အရင်ဆုံးလောက်ရမှာတခုလေးရှိပါတယ်အဲ့ဒါကတော့မိမိကိုယ်တိုင်းတကယ်စိတ်ရှမ်းတာနေဖို့ပါပဲ မိမိကိုယ်တိုင်ကစိတ်ဆင်းရဲနေရင်သူတစ်ပါးကိုစိတ်ချမ်းသာအောင်ထားလို့မရဘူးလေအဖွဲ့အစည်းတစ်ခုမှာလေခေါင်းဆောင်ဖြစ်သူတွေကစိတ်ချမ်းသာမှအောက်လက်ငယ်သားတွေလည်းစိတ်ချမ်းသာပါလိမ့်မယ်ဒီလိုမှမဟုတ်ပဲခေါင်းဆောင်ဖြစ်သူတွေကိုယ်တိုင်ကမိမိကိုကျင့်တရားကိုမိမိမယုံဘူးကိုယ်တိုင်ကိုပြန်ကြောက်နေတယ်ကိုလောက်ရက်ကိုကိုထိတ်လန့်နေမယ်တုံလှုပ်နေမယ်နောင်တရနေမယ်ဆိုရင်အများကိုစိတ
နေပါမယ်ဒီတော့အများစိတ်ရှမ်းတာဖို့မိမိကိုယ်တိုင်အရင်စိတ်ရှမ်းတာအောင်နေရပါမယ်စိတ်ရှမ်းတာတဲ့သူဆိုတာနောင်တတရားတွေနဲ့ကင်းလွတ်နေတဲ့သူအဂရိတရားတွေနဲ့ဝေးကွာနေသူအများရဲ့ကြည်ဖြူနှစ်သက်ရှစ်ခင်နေတဲ့သူမိမိကြောင့်သူတစ်ပါးတွေမျက်ရည်မကျစေသူကိုကိုကိုလွတ်လပ်နေတဲ့သူပါပဲစိတ်ဆင်းရဲတဲ့သူဆိုတာအရင်ကပြုတ်ခဲ့တဲ့အမှားတွေလက်ရှိပြုတ်နေစေအမှားတွေနောက်ထပ်ပြုတ်အောင်အမှားများစွာအတွက်တွေ့ဝင်နေတဲ့သူပါပဲအမှားဆိုတာမျိုးဟာလေဓာသွားပေါ်ကပြားရည်ဇက်လိုပါပဲရှုံမြနေတော့လေအန္တရာယ်ကိုမမြင်တော့ဘူးပေါ့အခါတက်တက်အမှားထက်အရှုံရောထားတဲ့အမှားဟာပို့ပြီးတော့ကြီးမားပြီးနှက်ဆိုင်ပါတယ်အမှားကြာလာတော့အမှန်တရားကိုတတိမရတော့ပေအမှားတွေကြားကပျော်ရွှင်မှုကိုပင်အမှန်တရားထင်ကမင်းတို့ကိုစိတ်ရှမ်းတာစေရမယ်ဟုပြောခြင်းဟာပင်အမှားဖြစ်နေတော့ဤဒီတော့တကယ်စိတ်ရှမ်းတာမှုဆိုတာကိုကျင့်တရားကောင်းမှုကိုအရှိခံရပါတယ်ကိုကျင့်တရားမကောင်းတဲ့သူအတွက်စိတ်ရှမ်းတာမှုဆိုတာလည်းမရှိပါဘူးလွတ်လန်းအောင်မြင်ဖို့အတွက်ရှေ့ဆောင်လမ်းပြပုဂ္ဂိုလ်ဟာဘလောက်အတိုင်းထားသည့်လိုအပ်ပါသလဲအရှိနေနဲ့အချိန်ခါရလိုအပ်ချက်ရှိတဲ့လောက်လိုအပ်ပါသည်ဟုဖြေရပါမည်။ဘာကြောင့်လဲဆိုပါကလူသည်လမ်းပြောင်းနေတဲ့အခါလမ်းပြပေးနိုင်သူကိုဆရာတင်ချင်ကြပါတယ်။လမ်းပြပေးနိုင်သူနောက်ကလိုက်ရှင်ကြပါတယ်။လမ်းပြောင်းနေတဲ့နေရာမှာလေအမှောင်ထဲမှာလမ်းပြောက်တာနဲ့အလင်းထဲမှာလမ်းပြောက်တာဟာမတူညီပါဘူး။အလင်းမှာလမ်းပြောက်တာဟာတက်တာမှုရှိပေမယ့်အမှောင်ထဲမှာလမ်းပြောက်ရင်တော့မလွယ်ပါဘူး။သို့သောလမ်းပြောက်ထားတဲ့လမ်းဖြောက်ထားပြီဆိုရင်တော့အဆိုးဆုံးအနေထားကိုရောက်သွားပါပြီလမ်းဖြောက်ထားတဲ့ဘဝမှာအနေကြာလာတဲ့သူတွေဟာကြာလာသည်နဲ့အမျှလမ်းရှိမှန်းအောင်မတိတော့ပါဘူးအဲ့ဒီလိုကာလမျိုးတွေရောက်ပြီဆိုရင်တော့လမ်းပြပေးနိုင်တဲ့သူဟာအရေးတကြီးလိုအပ်လာပါတယ်ဘာကြောင့်လဲဆိုတော့လမ်းမတိသလိုပါပဲကိုလမ်းကိုတိရင်သူတော်ဘာနောက်ကမလိုက်ရှင်ကြပါဘူးသို့တော့တခါတလေကြာရင်ခေကာလအရှင်နေအရာဘာလို့လို့ဘာကန်ရမှန်းမတိရလောက်အောင်စိုးဝါနေတဲ့အနေထားတွေရောက်တဲ့အခါခေါင်းဆောင်ကလိုအပ်ပါတယ်ဒီနေရာမှာတခုတတိပြုခဲ့ရမှာကလူအများကဘာလို့ရမှန်းမတိလောက်အောင်စိုးဝါနေတဲ့ကာလမှာခေါင်းဆောင်ကဘာကြောင့်လမ်းပြနိုင်တာလဲအများအချို့ကိုဆောင်ရွက်ရှင်သောထက်တန်သောစိတ်ဓာတ်ကြောင့်ပင်ဖြစ်လူ၌ထက်တန်သောစိတ်ဓာတ်ရှိပါကဘလောက်ပိတ်လောင်မွန်းကျက်နေတဲ့အနေထားမျိုးကိုရောက်နေပါစေလွတ်မြောက်ရာလမ်းစားကိုမပြတ်ရှာဖွေနေသည့်အတွက်လွတ်လန်းကတွေ့တာပါတခုရှိတာကစိတ်အားထက်တန်မှုဟုသည်အသိဉာဏ်ပညာဝရိယအနစ်နာခံစိတ်ရေရှည်ကြည်တက်ရှင်ဟုသောအကြောင်းတရားတွေကိုအရှိခံရပါတယ်ဒါမှလမ်းစားတွေ့ပါတယ်အောင်မြင်ခြင်းတဲ့သူဟာခေါင်းဆောင်ကောင်းလိုအပ်တယ်လို့မိမိကိုယ်တိုင်ကလည်းခေါင်းဆောင်ကောင်းတူကဲ့သို့ပြုမှုနေထိုင်ရပါမယ်ခေါင်းဆောင်ဆိုတာကောင်းခံနိုင်ရတယ်။ကောင်းမခံနိုင်ရင်ကောင်းဆောင်လုပ်လို့မရပေ။ကောင်းခံနိုင်ခြင်းဟူသည်ကြုံလာသမျှသောဘေးအန္တရာယ်များကိုရင်ဆိုင်တက်ရှင်နေဘေးအန္တရာယ်ကြားမှလွတ်လန်းရှာဖွေတက်ရှင်ပါပဲ။ကြီးမန်းချက်ထားပါ၊ထိမ့်ရှုပ်ပါ။ကြီးမန်းချက်မရှိရင်ဘာဖြစ်မလဲ။ဘာမှမဖြစ်ပါ။ဘာကြောင့်လဲဆိုပါကကြီးမန်းချက်မရှိတော့လှုပ်ဆောင်ချက်လည်းမရှိ။လှုပ်ဆောင်ချက်မရှိရင်မြည်တိအောင်မြင်မှုမှမရှိတော့ကြောင်းပါမမဖြစ်ပါဟုဆိုရပါမယ်ဒါကတခုနောက်တခုကရည်မှန်းချက်မရှိဘူးသို့တော့လှုပ်ဆောင်ချက်ကတော့ရှိနေတယ်ဘာဖြစ်မလဲ
ပါမမဖြစ်ပါဘာကြောင့်လဲဆိုပါကရီမန်းချက်မရှိတော့လှုပ်ဆောင်ချက်တီစင်ကန်တော်တိုးတလူရောက်ချင်ရရောက်နေမှာဖြစ်တဲ့အတွက်အောင်မြင်မှုဆိုတာဟာလေဝေးကွာနေပါပါဒီတော့အောင်မြင်တဲ့ဘဝကိုပိုင်ဆိုင်ဖို့ရီမန်းချက်လိုပါတယ်တကယ်တော့ရီမန်းချက်ဆိုတာလူအားဖွံ့ဖြိုးတိုးတက်စေမိလမ်းကြောင်းလည်းဖြစ်တယ်လို့အဲ့ဒီလမ်းကြောင်းအတိုင်းစိတ်အားထက်သန်စွာဖြင့်ရှောက်လန်းနိုင်ရန်အားအင်ကိုလည်း
လူဟာမိမိဘဝကိုတံမိုးထားရင်မိမိစွမ်းအားကိုမြင့်တင်ခြင်းရင်အလုံးနဲ့ညီမျှသောတက်ရောက်မှုကိုရစေခြင်းရင်ကြီးမားချက်သည်မရှိမဖြစ်လိုအပ်လာပါလေထိတ်တန့်ရောက်နေတဲ့သူတွေဟာမျက်စိလေလမ်းမပြီးရောက်လာတာမဟုတ်ပါဘူးကြီးမားချက်မရှိရင်လူဟာမိမိကိုယ်ကိုမိမိယုံကြည်မှုလဲနေပါတယ်မိမိဘယ်အနေထားရောက်နေပြီဆိုတာကိုလည်းတတိမမူတတ်ပါဘူးရောက်တဲ့အရက်မှပြောတာဟာတိကျတဲ့ကြီးမားချက်မရှိလို့ပါတိကျတဲ့ရည်မှန်းချက်ရှိတဲ့သူတွေဟာငါဒီနေ့ဘာလုပ်မယ်ငါဒီနေ့ဘာဖြစ်ရမယ်ဟုမိမိကိုယ်ကိုဇွဲတင်းကမဖြစ်ဖြစ်အောင်လုပ်ပါတယ်ဘယ်လိုအခက်အခဲများကြုံပါစေကြော်ဖြတ်ပါတယ်ရည်မှန်းချက်ရှိသူတွေဟာပတ်ဝန်းကျင်ကိုစီမံခန့်ခွဲတတ်ပြီးရည်မှန်းချက်မရှိသူတွေကတော့ပတ်ဝန်းကျင်ရဲ့စီမံခန့်ခွဲမှုကိုခံရပါတယ်ရည်မှန်းချက်ဆိုတာအကြောင်းအကျိုးစင်ကြယ်မှုရှိတဲ့အခါကြိုးစားမှုရှိသလောက်ရလတ်ဟာလဲကောင်းမွန်ပြီးမိမိနဲ့ပတ်ဝန်းကျင်ကိုလှပအကျိုးပြုစေပါတယ်တခုတော့ရှိရရည်မှန်းချက်ထားတဲ့အခါအထင်ကိုမဲ့တော့မကောင်းတဲ့ရည်မှန်းချက်ကိုမထားမိပါစေနဲ့အထင်ကိုမဲ့တဲ့မကောင်းတဲ့ရည်မှန်းချက်တွေဟာမိမိအတွက်ကိုပတ်ဝန်းကျင်ကိုပါထိခိုက်စေပါတယ်ပြောင်းပါလူသည်မြစ်တစ်စင်းတည်းကိုနှစ်ကြိမ်မဆင်းနိုင်တဲ့အထိပ္ပယ်ကတော့လောကကြီးသည်အချိန်တိုင်းပြောင်းလဲသွားတယ်ဟုသောစကားဟုတ်ဒီလောကကြီးမှာအမြဲတမ်းမပြောင်းလဲတာဟု၍တခုသာရှိ၏အဲ့ဒါကပြောင်းလဲခြင်းတရားသို့သောတဘာဝတရားတွေပြောင်းလဲသွားသလိုလူဟာလည်းတဘာဝတရားနဲ့အတူလိုက်ပါပြောင်းလဲရမှာလားဆိုတော့မဟုတ်ပါဘူးဒါဆိုရင်ဘယ်အချိန်မှပြောင်းရမှာလဲမကောင်းရင်ပြောင်းပါဘာကိုပြောင်းမလဲအဖွဲ့စီတစ်ခုဖြစ်နေပါကလူနှစ်မူကိုကြည့်ပြီးပြောင်းရပါမယ်လူမကောင်းရင်လူကိုပြောင်းမူမကောင်းရင်တော့မူကိုပြောင်းရပါမယ်အချို့အဖွဲ့အစည်းတွေဟာလူကောမူပါမကောင်းတဲ့အတွက်နှစ်ခုစလုံးကိုပြောင်းရပါမယ်မပြောင်းရင်ဘာဖြစ်မလဲမိမိကောပတ်ဝန်းကျင်မှာထိခိုက်ပါတယ်မကောင်းတဲ့အနေထားကြီးကိုတိတိကျကျနဲ့ရက်တည်နေပါကမိမိကိုကိုမိမိမယုံကြည်မကြည်ညိုတော့ပါဘူးသူတစ်ပါးကလည်းမိမိကိုမယုံကြည်မကြည်ညိုတော့စိတ်ဆွမ်းအင်တွေကျဆင်းတတ်ပါတယ်စိတ်ဆွမ်းအင်မရှိရင်မိတိပျော်ရွှင်လွတ်လပ်မှုကိုမှမရနိုင်ပေပျော်ရွှင်လွတ်လပ်မှုမရှိတဲ့သူဆိုတာမိမိရထားတဲ့ယာတုစီးစိမ်တွေကြားမှာအကျဉ်းကျနေတဲ့သူပါပဲတခြားလူမသိရင်တော့မိမိကိုယ်ကိုမိမိသိပါတယ်တချို့ကြတော့မိမိလုပ်ရဟာမကောင်းတာမှန်သိပေမဲ့ရုံးထွက်ပြီးပြောင်းလဲဖို့ကြပြန်တော့လေပတ်ဝန်းကျင်အနေထားကိုကြည့်ပြီးလက်ရှိအနေထားလေးကနေရှို့ရင်းသွားမလားလို့စိုးရိမ်စိမ်နဲ့မပြောင်းလဲဖြစ်ပေပြောင်းလဲခြင်းအောင်ဆောင်တတ်ပါれလှိုင်းပုတ်ရင်လှေမြုပ်မှာကိုကြောက်ပါれလှေမမြုပ်အောင်ဆိုပြီးအယောင်အဆောင်ပြောင်းလဲခြင်းနေနဲ့နေလိုက်တယ်လှေလူးရင်တော့လှိုင်းအုပ်တတ်တာကိုတော့တတိမထားမိတတ်ကြပါဘူးဘာပဲဖြစ်ဖြစ်ဆိုတဲ့စိတ်ထားနဲ့ကတော့ဘာမှဖြစ်မလာပါဘူးနမေပြက်တမိုင်းရိုင်းပါလိမ့်မယ်ဒီတော့မိမိကိုယ်ကိုပြန်ဆန့်စစ်ပါလက်ရှိအနေထားဟာမိမိအတွက်ရောပတ်ဝန်းကျင်အတွက်ပါကောင်းသလားလောကပါလာနှင့်လူတဘာဝပတ်ဝန်းကျင်လူနှင့်တတဝါများသည်တဘာဝပတ်ဝန်းကျင်၌ရှင်တွဲနေထိုင်ကြ၏တဘာဝပတ်ဝန်းကျင်ကိုလူကစောင့်ရှောက်၏လူကိုလောကပါလာတရားကစောင့်ရှောက်၏ပုံစံအားဖြင့်လူတဘာဝပတ်ဝန်းကျင်လောကပါလာလူသည်တရားအလုံးတွင်အသိဉာဏ်အရှိဆုံးနှင့်အရက်ဆက်ဆုံးတဘာဝပတ်ဝန်းကျင်သည်လူသားတို့နေထိုင်ရာကပါလောကပါလာတရားသည်လူနှင့်တဘာဝပတ်ဝန်းကျင်ကိုထိမ့်ညှိပေးနေသောအရာဖြစ်၏ဒီတော့လူရဲ့တဘာဝပတ်ဝန်းကျင်ရဲ့လောကပါလာတရားရဲ့သုံးမျိုးထွန်းကားရှင်တန်နေပါကဟောဒီကဘာမြကြီးရောလူသားတွေပါငြိမ့်အေးတာယာအစဉ်ပြေရှမ်းတာမှာပါစန့်ကျင်ဘက်အနေထားအပြင်ဒီသုံးမျိုးအားနေပါကဟောဒီကဘာမြကြီးဟာလေပူလောင်ပြာယာအစဉ်မပြေမှုဖြင့်မိတွေတောက်နေပါလိမ့်မယ်ဒါဆိုရင်
ဒီ၃မျိုးမှာဘယ်သူကအရေးကြီးပါသလဲလူကအရေးကြီးပါတယ်ဘာကြောင့်လဲဆိုတော့လောကဘာသာတရားကိုလူသားတို့မစောက်တည်ရင်တဘာဝပတ်ဝန်းကျင်ဟာထိခိုက်မှာပါလောကဘာသာတရားကိုတဘာဝပတ်ဝန်းကျင်ကစောက်တည်၍မရပါဘူးလူကသာစောက်တည်ရပါတယ်လောကဘာသာတရားဆိုတာလူအဖွဲ့အစည်းနဲ့တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းပေးရတဲ့တရားလေးဖြစ်ပါတယ်လောကဘာသာတရားဟာဘာသာတိုင်းလူမျိုးတိုင်းတိုင်းနိုင်ငံတိုင်းကျင့်သုံးရမယ့်တရားဖြစ်ပါတယ်လောကဘာသာတရားမှာဘာသာရေးအသားအယောင်ဝါဒလူမျိုးအဆင့်အတန်းမြည်တိအယောင်အဆင့်တစ်ခုမှမပါဝင်ပါဘူးလူသားတိုင်းလူဘဝမှာလူသားတာဝန်ကျေဖွံဖို့လောကဘာသာတရားကိုကျင့်ရပါမယ်လောကဘာသာတရားဟူသည်မကားမှုပြုရမည်ကိုချက်ရှင်မကားမှုပြုရမည်ကိုကြောက်ရှင်ဒီတရားနှစ်ပါးသာဖြစ်ပါတယ်လူဟာမကားမှုကိုပြုလုပ်ဖို့မရှက်မကြောက်တော့ဘူးဆိုရင်လောကပါလာတရားရှုတ်တယ်ပါပြီလောကပါလာတရားရှုတ်တယ်ရင်လူသားတာဝန်မကျေပွန်တော့ပါဘူးလူသည်မိမိရောက်ရှိနေသောအခိုက်အတန့်ကာလအတွင်းမှာလူသားတာဝန်ကျေပွန်ရပါမယ်လူပီတရပါမယ်ဒီလိုမဟုတ်ပါကတဘာဝပတ်ဝန်းကျင်ကိုပျက်စီးစေပါれတာဝင်ကြည်သောလူပီတသူဆိုတာလောကပါလာတရားနှစ်ပါးကိုစောင့်ထိန်းသူပါပဏိပခာပဏိပခာဟုဆိုလိုက်တာ ਨੇ သဘောထားမတူညီခြင်းခန့်ယံဖြစ်ရှင်မပြေလည်ခြင်းမငြိမ်းချမ်းခြင်းရန်စားရှိခြင်းမချေနှက်ခြင်းစသောအတိတ်ပဲတူစကလုံးများကိုပြည့်မြင်ပါလိမ့်မယ်အဲ့ဒီအရာတွေအားလုံးဟာလေပဏိပခာအတွင်မှာအကျုံးဝင်နေတာကိုပဏိပခာရှိတဲ့နေရာကိုငြိမ်းချမ်းခြင်းတွေရောက်မလာပါဘူးတိုင်းနိုင်ငံတစ်ခုဟာပရိပခကြီးမားရင်ကြီးမားသလောက်တိုင်းပြည်ဆင်းရဲခြင်းလူအခွင့်အရေးမရရှိခြင်းဥပဒေမစိုးမိုးခြင်းစသောအကြောင်းတရားတွေကိုဖန်တီးလေရှိပါတယ်မိသားစုတစ်ခုမှာလေပရိပခရှိနေပါကစီးပွားရေးမပြေလည်ခြင်းမငြိမ်းချမ်းခြင်းမတိုးတက်ခြင်းပူလောင်ခြင်းအကြောင်းတရားတွေခံစားရလေရှိပါတယ်ဒီလိုပါပဲလူတယောက်မှာလေပရိပခများစွာနဲ့ရင်ဆိုင်နေရပြီဆိုပါကရှေ့ခရီးကိုဆက်လျှောက်ဖို့မလွယ်ပါဘူးခရီးလည်းမတွင်တော့သလိုရည်ရွယ်ချက်ကိုလည်းမရောက်တော့ပါဘူးဒါဆိုရင်လူဟာအောင်မြင်ဖို့ဆိုပါကပရိပခကိုရှောင်ကျဉ်ရပါမယ်သို့တော့လူများဖြင့်ဖွဲ့စည်းနှောင့်ဖွဲ့ထားသောလူပတ်ဝန်းကျင်ကြားမှာပရိပခတရားကင်းဝေးစွာဖြင့်ရည်ရှိရက်တည်ဖို့ဆိုပါကလည်းမလွယ်ကူပေပရိပခရှိနေရင်လည်းအစင်မပြေနိုင်ပေတို့ဆိုလေအောင်မြင်ခြင်းတဲ့သူအနေဖြင့်ပရိပခတွေကြားမှာအောင်မြင်မှုကိုဘယ်လိုရည်တည်နိုင်မလဲဆိုတဲ့အဖြေကအရေးကြီးလာတယ်။လူ၏တဘာဝကတဦးနဲ့တဦးစိတ်တဘောထားများခံယူချက်များပြုမှုချက်များမတူကြတဲ့အတွက်တယောက်နဲ့တယောက်ကွဲပြားရှားနာစွာဖြင့်တည်ရှိနေတာပါ။ဒီတော့လူဟာပရိပခနည်းစွာကင်းဝေးစွာဖြင့်ရှောက်လန်းဖို့ဆိုပါကတဘောထားမတူညီသည့်အချက်တွေကိုပေးဖယ်ပြီးတူညီတဲ့အရာတွေကိုလှုပ်ဆောင်ရပါမယ်မလိုအပ်တာတွေကိုပြောရင်မလိုချင်တာတွေဖြစ်လာပါမယ်ဒါကြောင့်မိမိနဲ့ပတ်သက်တာကိုပဲပြောပါလှုပ်ပါမဆိုင်တာတွေကိုခေါင်းထဲမထည့်ပါနဲ့အတက်နိုင်ဆုံးအစဉ်ပြေအောင်ဆက်ဆံပါအောင်မြင်မှုကိုမျက်ရှိအပြတ်မခံပါနဲ့ဘာကြောင့်ထိတ်တန့်မရောက်တာလဲအောင်မြင်မှုဟူသည်အာထုံမှုမရှိပါကရရှိနိုင်သောအရာတစ်ခုမဟုတ်ပေအောင်မြင်မှုလိုချင်ရင်အာထုံမှုကတော့ရှိကိုရှိနေရပါမယ်အောင်မြင်မှုမှာလေအတိုင်းတာပမာဏများပြားကျယ်ပြန့်လာ၏ကြီးကျယ်သောအောင်မြင်မှုကိုလိုချင်ပါကကြီးကျယ်သောအာထုံမှုကိုပြုရပါမယ်အနည်းငယ်သောအာထုံမှုဟာအနည်းငယ်သောအောင်မြင်မှုကိုသာရရှိပါလိမ့်မယ်ဒီသဘောတရားကရိုးရှင်းပြီးတိကျမှန်ကန်တဲ့သဘောတရားဝင်ဖြစ်ပါတယ်ဒါဆိုရင်အာထုံမှုဟာအောင်မြင်မှုရဲ့အတိကအစိတ်အပိုင်းဖြစ်ပါတယ်အာထုံမှုမရှိရင်အောင်မြင်မှုမရှိအာထုံမှုဆိုတာဘာလဲအလုတ်ပင်ဖြစ်ပါတယ်အလုတ်ဆိုတာဟာလေအမျိုးစွာများစွာကွဲပြားပါတော့လေအာထုံခြင်းကတော့တသဘောတည်းဖြစ်ပါတယ်မြည်တိအလုတ်မဆိုစွန့်အားဖြင့်အာထုံမှုမရှိရင်ထိုက်တန်တဲ့အောင်မြင်မှုမရရှိပေအရှုကအလုတ်ဆိုရင်ကြောက်ကြ၏အလုတ်ရှုပ်ရင်စိတ်ပြက်ကြ၏အလုတ်ရှုပ်ခြင်းသည်စိတ်ပြက်စရာမဟုတ်ပေလူစွမ်းရည်ကိုပုံမထွက်စေတော့ကြောင့်စိတ်ကျေနပ်စရာဖြစ်၏အရှုပ်လှုပ်လင်ကစိတ်ပြက်စရာဖြစ်၏လူဟာအလုတ်လှုပ်နေလေအသိဉာဏ်ဖွံ့ဖြိုးလာလေမိမိကိုယ်ကိုမိမိ
young jimu, she lali. A kakemiago, yin sa jinze, pilalibe, pipare. Dodo, a low low to die, almi badala. A low low to die, take down yaw badala. A low low to die, a simpi badala. Di apiego, lurai di. Dodo, a low low palie, ma almi jin, a chow yingomu, lurai matina be. Tajaule, low paliene, ma almi jin pi. Almi jinne to ha, a loco. Senitaja, lode, a loco, senitaja, maloye, I told the law, Matiaupe. Choose our valier, maam yinjinha, senimajinja, pipare, senitaja, lopo, suwaga, a tinyampi, loya bame, a tinyamabare, aloha, take down boago, mayao se babu. The sugar, aum ye muhudi, chichedo, longam yago, sound yashinhu, tinle shijabare, aum ye mui asati, tingedo, longam yagobe. စနစ်ကြအောင်ကောင်းမွန်တည့်ရအောင်အကောင်းဆုံးဖြစ်အောင်လှုပ်ဆောင်ခြင်းဖြစ်ပါတယ်။ဘာကြောင့်ကောင်းဆောင်မဖြစ်တာလဲ။ကောင်းဆောင်ဖို့ဒီမွေးရပါပီဇာအရာဖြစ်ပေါ်လာတော့အရာတစ်ခုဖြစ်ပါသလား။တချို့တော့တိုင်းနိုင်ငံတွေမှာတော့ဖခင်တေးကြီးတားဟာအကြီးအကဲဖြစ်တာတွေရှိတယ်။တို့တော့ဒါကအနေငယ်ရာဂိုင်းလုံးဖြစ်ပါတယ်။ဒီစနစ်ဟာလေတပြေးပြေးပြောက်ွယ်စပြုနေပါပြီ။လူအများကလက်မခံခြင်
Gang zang pi ao, gang zang no jin zin dai, jin dong ma, gang zang pi ba lei me. Do do, de chu do gang zang mia di. Lu a mia ga, mne ta ba do le, gang zang ne ya gu, a ya yu ta ja yi. Du lo di, gang zang gang mia, ma ho, gang zang so mia pi yi. Gang zang so mia gu, mi tu de u tiao ga ma, ma le za bi. Sim man do, gang zang hu di, a mia yi, le za, ne ta shing gu, kan ya yi. Gang zang gang hu di, lu te do le,သူဤကုန်ကျေစုကဘယ်တော့မှမတည်ပေ။ဒါဆိုရင်ခေါင်းဆောင်ဖြစ်အောင်ဘယ်လိုလုပ်မလဲ။ခေါင်းဆောင်ကောင်းသည်လူအများအချို့အတွက်တည်ပိုးခြင်းသောစိတ်တက်ရှိ၏။မိမိအချို့တခုတည်းကိုဘယ်တော့မှမကြည့်။ကိုကျင့်တရားကောင်းမှုဤ။ခေါင်းဆောင်ကောင်းဖြစ်ရှင်တဲ့သူဟာနောက်လိုက်ကောင်းပီတာအောင်လဲနေရတယ်။မိမိရဲ့ခေါင်းဆောင်ဖြစ်သူကညွှန်ကြားချက်ကိုအတိအကျဆောင်ရွက်ရတယ်။ခေါင်းဆောင်ကောင်းသည်မိမိလက်အောက်ငယ်သားများကိုခိုင်းသည့်အခါမှလည်းမိမိခိုင်းလို့သူတို့လုံနေရသည့်အဖြစ်ကိုမခံသူတို့ဘာသာသူတို့အလုတ်ကိုဆောင်ရွက်နေသည့်ပုံစံဖြစ်အောင်ခံ၏ခေါင်းဆောင်ကောင်းသည်မိမိကိုယ်တိုင်ကအရှိကအကောင်းဆုံးဖြစ်အောင်ဆောင်ရွက်သလိုနောက်လိုက်များကိုလည်းအကောင်းဆုံးဖြစ်အောင်သာလုပ်စေခြင်း၏ခေါင်းဆောင်ကောင်းသည်မိမိနောက်လိုက်များကိုမိမိထက်တော်အောင်တက်အောင်မိမိထက်ပိုမိုအရည်ရှိရှိအောင်ညှင့်တင်ပေးသလိုမိမိကိုယ်တိုင်လည်းအရည်သွေးမကျနိုင်အောင်နေ၏ခေါင်းဆောင်ကောင်းသည်အပြစ်ကိုတွေ့မြင်ကပြုပြင်ပေး၏မိမိကိုယ်တိုင်အပြစ်လုပ်မိပါကဝန်ခံ၏မယိုသားချင်းဖြင့်ဖုံးကွယ်မထားခေါင်းဆောင်ကောင်းသည်တက်ကြွဖြက်လက်စွာဖြင့်အလုတ်ကိုစနစ်တကျလှုပ်၏ခေါင်းဆောင်ကောင်းဖြစ်ဖို့စောင့်ယူရသည်မဟုတ်ကျင့်ပြီးယူရ၏လူ၌ဥတီချက်တစ်ခုသာထားရမည်ထိုထားရှိသောဥတီချက်အတိုင်းဒီဇိုင်းမိုက်မှလှုပ်ဆောင်တတ်ရှင်သည်အောင်မြင်မှု၏အရင်းခံကြသောအကြောင်းတရားပင်ဖြစ်၏ဘာကြောင့်လဲဆိုပါကဥတီချက်တွေများပြားနေပါကမိမိရဲ့အည်အတွေးများဟာလေအရက်လေးမျက်နှာတို့ပြန့်ကျက်ထားရသည့်အတွက်အင်းအားများကပြန့်ကျဲကဥတီချက်တစ်ခုမှမစုစည်းမိတော့ပါဘူးဒီတော့မိမိဘာဖြစ်ရှင်နေဘာလုပ်ရှင်နေဆိုတာကိုအရင်ဆုံးမိမိကိုယ်ကိုလေ့လာပါသူတစ်ပါးကလှုပ်တိုင်းလိုက်မလှုပ်ပါနဲ့တခါတလေကြာရင်သူတစ်ပါးကိုကြည့်ပြီးလိုက်လှုပ်တော့များလမ်းတစ်ဝက်ရောက်မှမိမိဇယိုက်နဲ့မကန့်ညီတာတွေဖြစ်တတ်ပါတယ်ဝါသနာဇယိုက်နဲ့တတ်တဲ့မကြရင်ရေရှည်မှာမအောင်မြင်နိုင်ပါဘူးရေရှည်မှာအဆင်ပြေအောင်ဥတီချက်ထားတဲ့အခါစီစစ်ပါတေချာစီစစ်ပြီးလို့ဘဝအတွက်ဥတီချက်ကိုတိကျပြတ်သားစွာထားပြီးပါက၎င်းဥတီယာပန်းတန်ရောက်အောင်တွားပါအခက်ခဲများကတော့စောင့်ကြိုနေပါမယ်အခက်ခဲမရှိရင်အောင်မြင်မှုလည်းမရှိပေအခက်ခဲကြီးမားရင်ကြီးမားသလောက်အောင်မြင်မှုကကြီးမားပါလေဘလောက်ပင်အခက်ခဲများကြုံတွေ့ပါစေဥတီချက်တစ်ခုတည်းကိုသာစူးစူးနစ်နစ်သွားတဲ့အတွက်ကြုံလာတဲ့အခက်ခဲတွေကိုကြော်ဖြတ်နိုင်ပါလိမ့်မယ်တခုတော့ရှိတယ်ဥတီချက်ကိုမျက်ရည်အပြည့်မခံပါနဲ့ဥတီချက်ပျောက်ရင်လမ်းဟာလည်းပျောက်သွားတတ်ပါတယ်မအားစေနဲ့ရိုးသားမှုသည်လူတယောက်၌အမြင့်မြတ်ဆုံးအဖြူစင်ဆုံးတန်ဖိုးအရှိဆုံးလူသားပီတာသောစိတ်ဓာတ်ပင်ဖြစ်၏ယူတာမှုရှိသူထံသို့
Now that they are, many dwegu, Luha, Yota de Ludia Pipo Suwaga, De, Gojentia Kamu, Dila, Ne, Sata, Jinja Kaimamu, Tamari, To, Altinane, Sinjendo de Ashimu, Pinya, Diudo, Inga Tonyaku, Gento Lina Yabame, Tachuga, Yota Mugu, Ajinhu, Adepe Akau, Mata Pare, Ajinha, Kauna Lopuyo, Makauna Lopuba, Matiji, Awisa Pi, Yota Muti, Makaunago Melo, Kaunago Loshin Hudo, Tila Tamadi, Pinago Ashikai, Yota de Luha, Mimikogo Mimi, Lisa Mu Apieshi, Luha, Mayota at Kuhugo, Lomibi Suwaga, Tulwaga Tidi Pisi, Matidi Pisi, Nga Mayota Walahu, Tidi Aka, Mimikogo Mimi, Malisa Robabu, Mimikogo Mimi, Tambo, Mataro Babu, Tacho, Pietana Jonai, Mayota and Nye Pishin like De, Jalaro, Pia Tango, Mayumata Sasami Dware, Luha, Yota Mu Piautuai, Lu Ascenta Hale, Piautuare, Ludiae Ascenta Sura, Sise, Anam Yamaho, Gojit Dilavin, Pipare, Ludiaha, Tambo Pianine, Say Dadui, Piasi Tuavi Sui, Tuatua, Pamam Geno Babu, Pamam Machide Tuha, Pamam Mative, Pamam Matido, Togogong Swansapi, Pawago, Pimuni Taimare, Lokama, Togogong Sane Turi, Miala Lili, Aka Ake, Mamiata Muri, Miala Lili Babe, Taja, Lokama, Miata Turi, Miala, Mimi Koga Sapi, Yota Yabame, Taku Shiaga, Peru Papipi, Ko Yotabu Atika Vesure Saitaha, Kaumare, Tabime, Mimi Pawinching at Lurigole, Yota Luri Piao, Usambi, Nepiaba, Mimi Yota Rago, Tuduaga Tiao, Tabawa Chacha, Nepia de Lu, Mimi Pawinching at Lurile, Yota Ao, Pio Piaba, Mute Matavane, Mute Bamiai, Adwata Pare, Taba, Louis Swanigo, Kalo Tai Legi, Malegine, Sompia Mayaba, Kalo Tai Levi, Pianta Matahudo, A Shepina, Sompia Yanai Dide, Lopa Liane Simapi di Aka, Josava Liane, Maami di Aka, Akanzo, Shimpian Balia, Shone Dware Aka, Luraiha, Say that with Jasin Dwata Bade, Taha Tabawa Pipare, Dida Boha, Pieta Doja, Ami Mutwa, Tainta Tamayi Mayatapi, Atapa Zagago, Suke Chimabe, The Sugar, The Jay Shone Dwabaga, Now the Jay, Piamataje Nobi, Diluda Shone Dwayin Sure, Say that Jow, Pite, Aumye jene duha, aumye muye ayadago, neta de lo, shone ne akamale, neta yavame, kanai, si yavame, bedut utiama, lotai, aumye, josarai anaya, shimpiainai, mashone dodu, mashivabu, aumye net turaye, boano jango, bianjivaga, aka ake, ata asi, a simabi mu, shone mu yaswago, chopia bima, yaula jare, ture pipare, turuha, Erilu, Shone Muri Jama, a change in Piantabi, Turuha, Swa Piwado Logarangu, Kanai, Shila Turi, Piapare, Meetan, Dudango, Nana Kambima, A Toa Gondo, Tata Chang Pila de Lu, Lanjan Li Jangu, A change in Chopia Bima, Jankai Juanjendo, Male Mutia, Pila Vare, Kakere Atrijo Miaha, Jinja Mugu, Piposi Vare, Dio, Shone Mu, Leja Mugu, Chao Yun Yui, A pipe, Lancha Puyeno, Kalo Taipu Mababe, Adiga Ashakaro, Shone Dwale Ashemima, Baja Shone Nale, Baja Maami Nale, Mimi Anejaga Bale, Mimi Suahu, Beni Arima, Ninde Yama Bale, Sadipi, Anejago, Shapu Yabame, A Jama Shone Jinsura, Mishibahu, Shone Jin, A Janti Amyago, Dredo Aka, Pibima, Asa Toba, Pomo Josaba, Lu Ashaku, Piba, Bama Malope, Manivane, Aumi Musura, Tito Radalu, Miolin Yado, Ayama Hope, Kokoko, Yonji Aum Neva, Ludi, Lumupa Winji, Aumi Mugu, Posan Yati Atwa, Aumi Netusura, Lu Amyai Atima Pumu, Yonji Mu, Liza Mugu, Shire Tumiada, Yachi Naimare, Lu Amyaga Mimigo, Yonji Bosuaga, Mimigale, Lu Amya Yonji Lao, Pioso Nitanyavame
อันนี้ท่านเนี่ยพิโอสูนักขุจารีพิโอสูที่ยี่จีลายพิโอสูมาตีจีโดตุมยาโกลูอัมยากะอปองเดมาเล่าเชิงจาบีสก้ามาตีโดตูฮะก้าวสองเนียเนี่ยมาไทยดันบีเอาเมียเนี่ยก้าวสองก้าวฮะมันกันโดสก้าโกพิโอบาร์เลยมูดาสก้าโกมาพิโอมูดาสก้าพิโอตุเนี่ยยี่ชิมาเปิดตูตูที่เอากามาอาศัยตัวมาเล่าเชิงจาบีมูดาสก้าสุระเต พี่ตัวใหญ่ดีมันมาหนาดีพี่ยามีนี่มาพบมันมาจังกูพี่เอาได้ตัวกูรังกาเลยตียามีตัวแต่พอลูกูเล่พี่ลูกตัวตัวพี่พี่เอาจริงพี่ยามีที่เองก็ต้องเจอเนี่ยพี่สมาร์กมูดาสก้าอายามยาวปะบีมีมาสักกบงไหนมูดามาปะลิงกามาโชว์หูตัวสก้าสีแต่เกิดอ๋อที่สก้าฮะลูที่จะปูพี่ว่าก็เสียงตัวตัววิธีนาเด็กเกิดตัวพี่ตัวปะลิเม แต่ชัวร์มูดาสก้ากูอันมาทำเมพี่อสูมีแต่จาวาเลยพี่อสูดูกูรังก้าอันมาทำเมพี่ไล่ป่าดูเลยแต่ขาดเลยพี่ขยันตัวมาที่แค่เนน่าตัวบาร์เลยมาก้ามูสุระอันมาทำเมพี่มีแต่ปีเมอจูปีเรอข้าใจอันมาเตียพี่เอาอจูปีบาร์เลยลูฮะมาก้ามูมียาโกจูหลงพี่ปุ่นเส้นสาเส้นใจปุ่นเส้นยาตัวเลยมูดาพี่อสูจิงกูมู อะไรกูเป็นพี่มูลาจาวาเลยภาษากับพี่เรศการายฮะลีเรมาลุยป่ามาตัวบาบูอาจารย์อาจูอาการสูงกูไล่ค่ะมิมี่เย่บอกว่ากันจะมาโกว่าพันดีไปบาร์เลยป้าจังเลยสุดอ๋อลุยเย่ลุยเย่ได้ฮะลุบอกว่ากันจะมาโกปงพอไปนี่บาร์เลยใส่กะเจ้านาโกนกับพี่นกับพี่รักกูและกะลูกพี่ลูกบาบีปีรออเมียเย่ยงจีเรลุดียาวพี่ปูยงจีเล่าเทศกาโกพี่บ้า อันนี้ตัวอีอควินเอเย่ยี่มาอย่างส่วนหนึ่งตัวเอกาหน้าอูซีเจนโทราชิเกปุยตัวเอกาตั้มอิงบรันหน้าตัวเอกากามันีหน้าอูสโลงะตัวเอกาในสุโรมีสีตาคุแลนโทรีจวนจินเดลูเยสันตัดทีเลสิจ่ายตามมาอาพิสวามูและเยตูบีเซวินซาเซียจิกามีอันเดียดักคูโตโดตัวนี้เอาอันเดียดักมาดูนี้เบ้กามันีกะ เดียวดีมีเอาสาธาดีตัวเอกาสุโรอาสาอัตต์กองกองซาบีอาการทรงมีเนลุลุลเล่อเมียเลจินเอรูตั้มอิบรังอารอกามันีเนตัยขานีมาอาเจงานเอกาทวีตัวดีมีเนพิจตโลตัยามีดูอันนี้ท่าเจงะมาดูอาสู้ทรงอารอกามันีกะตั้งเจกะเอ็นจีวบีตัยมีตัวกะโยโย่ตามันอันนี้ท่าอาเชนีเอยะสวากะกามันีอันนี้พิจตั้มอิบรังโอชีโตบีมา ลูเชมาอันนายอยู่เจนดาตั้มอิบรังอันนี้พี่ลุลแลมชีตลาบีตาอับีแต่ประตูเย่อันนี้จะกูตูมัดดีอายาอาลงะตูจะอาตานี่เลยดีลุเน่พ่อเนี่ยยาวโตลุยอ่างะยังงูมีอาพี่อันนี่เลยพ่อจีเปรย์ตามยากูอาจารย์พิวบีตั้มอิบรังอ่ะซีเจมบะโทมีมีนซีสันยี่พี่ยังพี่เลยกามันี่ก็ตบหัวตูเลยดีอันนี้ท่าก็ตูอเมียเลจินท่านี่เลยอันนี้ท่าสูร ปริตาทั้งอ่ะเล่าเขาตัวใหญ่เลยแต่ไม่เป็นไรหรอกมีพี่อาจารย์จีจีวิมาหูกามันี่เล่นหน้าไก่บ่อันนี้ท้ากูจีจีวิพี่แต่นี่แต่พอตัวทั้งอ่ะอันนี้จะกูชาบูกามันี่เดียวมีพี่อ่ะหรอกามันี่ตั้งใจก็เอ็นจีมาใจเอาก็จูบพี่วิฮานี่ละกูมีอะไรอาชาเนี่ยรีการ์โรด้านเนี่ยทุบพับบุมาเลยอันนี้จะก็ตะคุดาชีเดแต่เกิดอะไรตั้งใจโต ทำไมเพื่อนฮะกามันี่ก็ตู้กูเข้ายังและมีอะไรเช่นใจเอาก็ฮานี่เว้นั่นจะตู้แล้วเนี่ยทุไลเดกามันี่จะตัวเร่แต่ขาดเลยใจมิมิจะอาจีเร่ตุมยานเนี่ยเชื่อใจยาเร่ค่ะเสียอีท่ายาเร่แต่พอตายอันนี้จะกูชาเดียเร่อันนี้จะไม่ใช่ตัวตุสุระไม่ใช่เว้แต่พอตายอันนี้จะกูมิมิจะอาตาจะพี่พี่เอาไหนมิมิจะตัวคุยหาเลยยาวลาเดปาร์เร่ เชนี่เอลูลูที่เอาเยปว่ากูมีที่ยาริกาอาส่งพี่ไปท้าวดันนี้อาตัวส่งพี่ยังเนาะเชนี่เอลูพี่ลูที่เอาพี่ทุ่งป่าอยู่ชิปว่ากูแต่งบุชิชิอาต้องชาจิอาได้ไปสิโตปว่าตะคุกูไปสั่งเจนสุราแต่เกิดว่าเชนกูอาการส่งอาต้องพิจิมาเบลูปว่าดีเชนมีพี่ป้าจังเลยสุรากะปว่าสุราฮะมิมิเนจินเดลูนิลุยาวิเมเล นี่จินตลาดนี่ลุกไม่ยานไหนบีลูกบัวยังจำบุกุเชิงะกันแต่ปีทาร์เอ
Tepawa loka ha ludarai ngu tunyi do asyeng pita api mele. Ludarai ngaro asyeng ngu tunyi swa atong mpiu jak babu. Asyoga asyeng ngu tambo si swa api atong piu bime. Asyoga ro asyeng ngu tambo thaya kauma mati jabu. Tambo si de asyeng ngu tambo si swa atong piu le. Eri lu ha tambo si do lu pitoa bare. Lui atas sura ha le saka mini liru ne pangsa thara pia bare. Tiro. Luha, eri sekarang minit lewe ku tambo thayi, mimi ataku tambo thara bape. Ataku tambo thare tuhale, bawa ku tambo thaware. Tiro, bawa tambo si de asyeng. Asyeng tambo ku alena thare tuha, alaku tambo thare, alaku tambo thare tuhale. Asyeng ku piamiro tambo thada laware. Asyeng ku tambo thare alici si tuha, mimi suang ahule tilare. Luha, aswan sa miya swane mwetho lare tuwa. Lutiya ma kanta thare swan sa sura mashibabu. Luya jiche re swan a miya wu thoktongbu shiti sura gu tibo suwa ga. Luha, alawne asyengu asho cha swa atong piutaya ba me. Asho ga, mimi ma pelu aswan sa re shire sura gu matibe. Asho tibe me le pelaw atay daati shire sura gu matibe. Tibo sura lauji ya baare, lau miya miya laude lu yi shin twala li baabe. Yi shin shire sura turubaga laupi ma maho, mimi kurai lau yu ya baare. Da jau, asyayne a lauku dweza pa. Lili sasa sasa ma. Apia anlan sasa yi ma leza muga balau atayn daati lu a baadale. Apia iwa lu a baare, apia iwa sura. Niyara asyik nanggu solo bare. Luha, nizin ludaru ini apie ahlan sasa niya bare. Aumye musura hale lupa wengjin atayuan jamabe di sawyala piliro. Da'u ne da'u sasa ni akha leza mu siya bare. Mimi ga turubagu lili sasa masasa yin. Turubaga le mimi gu malay masa piyan sasa malay me. Aumye mugu di sawde akha ma leza to sasa yin siya ba me. Leza mu mishiba ga jiwa tota yi ma akhae khaeri shila ba le me. Luha, asya to a yi shinwe balao bin shini ba se. Lumu sasan yi ma leza mu mishiyin jiwa po ha le akun yiri paini ba re. Leza to sasan yi sura, koko ko bobi yinja mu pi ao, tabo ta ji ao, saita piu sin ao, piu lo pe to a ya ba be. Leza mu sura, mimi alo ko yongji jin le pi te. Leza mu sura, apie anlan yongji mu di sao da le pite. Degeda apie, akang mongzong sasan yi ha leza mu gu ashi kan ya le. Leza mu ma aji inge. Mwe shi mishi, ana chi jen mishi jen saati iya re ne matasai ma bu. Leza tene du gu lili sasa sasan ya ba me. Mimi ye leza le sasan mu ha, tapa ta gu ati ma piu lai da pite lo. Tapa ta ga le, mimi gu ati ma piu lai shi ma be. Tashan lu gu lili sa swa sasan lai shi a pi. Mimi ane pi koko gu tati ne ni lai ta wa be. Eri lu tati ne ni re ale echi shi ne yin. Sasan yi jang pi te saip bimba mu lu le yo ne dwa si ba re. Lu mu sasan yi ma to ka ma shi yin alo gu ta chua shun lan sa lo nai ma re. Ta chua shun lan ne lo saong jet vi ha ao mi mu gu chi ma swa ata gu pi si ba re. Asho lu re ha, lu tiya gu dwi ra ne, apie maa shi ne gu ji bi tambo piya lai de. Mimi piya ta re, tambo opo ji bi sasan lai cha re. Eri akha, leza mu su ra, me meen dwa re. Leza mu mpa re, sasan yi ha, tapa ta gu so ga lai ta ba be. Tapa ta ma, tanya ya twa yi, tu ane ne, mimi gu pelu tong piya ma le. Ba cha, ma ji bua ra re. Lu rai di, jiwa shanta jinja yi. Lupuwa gu ya bi jiwa shanta jina ha tabawa pipare. Jiwa shanta ma mimi lo jina re ya me. Mimi lo shina re lo lo ya me. Mimi sana re akaunte po lo ya ba le me. Sanda si bi in aam si yin. Bahagu ma pimiya ao maswan sao nai bi. Diro, jiwa shanta mu sura lurai chayne tato ayataku pipare. Dodo, jiwa shanta mu ga ro lurai ngu macai, lurai ngu menit tapi, bacaan mal. Jiwa shanta musura, pukara
wata mo keto, so zi jen do tu go da, so zi bi. Ma so zi jen do tu go, ma so zi da to, aya da ku ba la, ma ho pe. Ji wa shan da mu su la, tu da ba wa atai, ti si ni do aya da ku, ma ho pe. Ji wa shan da jen do tu go rai nga, pan di ti sao bi, yu sao ya do aya da ku pi lo wa we. Da so yin, ji wa shan da mu go, pe lo pan di yu ma le, di me go nga ane nge, lo toa re. Tita po yue, xie cha ra ga, lu ha, jiwa shan da jen zi, si wa da la, mimi koko mimi, me ya ba me. Ma jiwa jen ne tu, pe tu si me le, di a pi go, lu rai, pi su da ba de. Lu rai, ma pi nai na ga, jiwa jen ne zi, si wa li ya ne, ba chao, ma jiwa ra le. Da ke, jiwa shan da jen ne tu su ra, a xe nai, di sa go, mui miu ta ya ba me. Di sa da ka, bian bia ne yin, le tui lo sang po, we me li ro ba bu. Let we low some move about a ha, say that Pimbiado, Tatamu, a shilo babe. Say that ga, Pimbia, Tatambi surane, Jiwa shanda jango, Satinora babe. Jiwa shanda jene duha, a loco, Sanita lo yare, Susan tayare, Shweta tayare, Mimi yet drunching mune, Nueto a loco lo yame, A shame Liza yame, Seekan she yame, Sue she yame, Puba song yet tayame. A pia an la, yong ji mu, si ya re. Lu ne a lo. Ao mien mu gu, da yai ba da bia yin. A lo lo xin hu do, a day bai bin, twa de. Da ga, a chong de ya ne a chou de ya gu, bong sa bi bio ra pi de. A lo lo xin hu do, a chong de ya chong. Ao mien jin hu do, a chou de ya, ya jin pi de. Da so yin, a lo su ra ba le. De ya a to xin du a duet, de ya pi ni jin ha a lo. Chong da a duet, sa jia xin ha a lo. Siwa yi tama adwa, wui sha jin ha, alo. Siya wun adwa, se ku jin ha, alo. Sita adwa, taim bi ta wun tan sao jin ha, alo. Sati sati apin, mimi jin le ya, pa wa pa wun jin ma. Mimi yue ra gu yo, ma yue be, lo ni jin dui ha, alo dui wa be. Ao mien mu sura ha le. Alo lo xin, ma lo xin, dan ni apin. Mimi alo gu, a kao song lo xin, ma lo xin pin bin, taim da ya ba de. Alo de kuma, a kaozong pi a lo nain do, suan yi si ba li ane, a kaozong pi a ma lo sang jin ha, ma ao min jin ye a jao ma be. Be du ma su, mimi lo de a lo ha, mimi ye a ni ita, a shi a ni gu, po piya ni da ba. Di do, mimi lo de a lo ha, mimi ye a kaozong say ta ne, a kaozong a yi xin gu, po piya bi na ya ba me. A kaozong gu bi lai ta ha, dan bo a shi zong gu, yu lai ta ba be. Ba jang le su ro, Mimi ye a kaozong lo sang mu gu, tapa ka a ti ma ma bi we, ma li ma sa, ma ni ba bu, ma tong bi an be le, ma ni ba bu. A lo gu a kaozong lo de tu ha, mimi lo ya ne, mimi ko gu, li sa ba de, lu ha, tu da ba li sa mu si ang lo da de, mimi ko gu mimi, li sa ang lo da ha, po ka ba de, tu da ba ye li sa mu gu ya bu, ma yo ta de ni re gu, a tong pi lu ya nai be me, mimi ko gu, li sa mu ga ro, ma yo ta de ni, ma shi ba bu yo ta de ni be shi ba de yo ta de ni so ra ha le mimi lou de a lou ko atat nai so a kaung so phi ang lou shin ma be da ha bwa ye a dei be ba be ba chang le so ro a dei be shi do tu ro ha ba lou ko be lou lou mi myet mu ko a she kan bi le nat do a ti nyan phi a kaung so phi ang lou ba de a yi a shin so ra ba le a khat khe ha ko yi shin go sain kho de a ya phit de loka ma a yi shin shi de tu re ha aung myin mu go phan di nai ne so ra a mhan ma be ta khu shi da ga a yi shin shi de tu re ha a khat khe go yin san ye le shi da ba be di ro a khat khe go ma yin san ye da ha a yi shin ma shi jin ma be ta shu ga a khat khe ta khu twe ba ga sait pyet a nge bi ma phit nai na re sa twe ma phit nai na re go sa pyo ba de lu ha ma phit nai chang go a chang pya che mya mya pya da de tu a twa a chang pya sia ri po mo bi ya la ma phit de lu phit aw lou me so tu ri a twa le phit nai ne ni lan kaung ri ha ta khu bi ta khu thwat paw la ba le me da so yin a khat khe chong la bi so ba ga mi mi a yi shin go sain kho da phit de a twa phit nai sia ni lan mya go sha chan ma yin sai ma lo lin chan sa ni lan ya so ra lu a yi shin go phaw thauk da ba be ba chang le so ro lu ha a kan atat ma shi do a yi shin mya phin
mui pua la lu ba be ba jao a yi shin ma twat tha le so ba ga ko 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 yong chi mu ma shi da ye pyat ta le lou saung che ma shi da ye di na shat ga lu yi shin go kan ta lai de lu ha ba a khat khe ma ma shi yin ba yi shin ma le shi ma la nai ma bu a lou mya mya lou yin a khat khe rue a mya ji shi la lai me a khat khe mya go yin san ye la le a yi shin rue ga twat la le ba be a yi shin shi tu ha အခက်ခဲကိုဖြည့်ရှင်ရဲတယ်အခက်ခဲကိုတာဝန်ယူရဲတယ်အခက်ခဲကြားမှာအောင်မြင်မှုကိုရှာဖွေတက်လာပါတယ်အခက်ခဲတွေကြားကအောင်မြင်မှုဟာပို့ပြီးတော့ရှုံမြိန်ပါတယ်ဘာကြောင့်ပို့ပြီးတော့ရှုံမြိန်ရတယ်လဲဆိုတော့မိမိစွာအားကိုအပြည့်အဝအတုံးရှာလိုက်လို့ပါအခက်ခဲမရှိတဲ့အောင်မြင်မှုဟာရေရှည်မခိုင်မြဲပါဘူးဘာကြောင့်လဲဆိုတော့မိမိရဲ့အရေးရှင်းမပါတဲ့အတွက်ခဏတာပဲအတုံးဝင်ပါတယ်ဒါကြောင့်အခက်ခဲကိုရင်ဆိုင်ပါတုံးတက်ရှင်မိမိလှုပ်ခဲ့တော့အလုံများကိုပြန်ပြီးတော့တုံးတက်ရှင်ဟာအောင်မြင်မှုမှာအရေးပါတော့အရာတစ်ခုဖြစ်ပါတယ်မိမိလှုပ်ခဲ့တဲ့များကိုပြန်ပြီးတော့တုံးတက်မှုမရှိတာဟာမအောင်မြင်ခြင်းမကြီးကျယ်ခြင်းရဲ့အကြောင်းတရားတစ်ခုပါပဲမိမိအလုပ်ကိုပြန်တုံးတက်ရှင်ဟာဘာကြောင့်အရေးကြီးတယ်လဲဆိုပါကဘယ်သူမှဆိုလှုပ်ကင်တဲ့များကိစ္စရဲ့အတိုင်းဟာတစ်ချိန်တည်းနဲ့အစဉ်ပြေသွားခြင်းမရှိပေအချင်းချင်းလှုပ်ဆောင်ပါတော့လေမှာရင်ချင်းမအောင်ပြင်းချင်းများဟာမိမိအလုပ်ကိုပြန်၍မတုံ့တက်ရှင်အကြောင်းတရားများကြောင့်ဖြစ်ပါတယ်ပြန်လဲတုံ့တက်ရှင်ဟာအောင်မြင်မှုကိုဖြစ်စေဖို့ကြီးမားသောအထောက်အကူဖြစ်စေလိုပါပဲဘာကြောင့်လဲဆိုပါကဘယ်သူမှဆိုမိမိရဲ့လောက်ရက်တွေဟာပြည့်စုံကောင်းမွန်တယ်လို့ထင်လို့ရှိကြပါတယ်ဒါပေမဲ့အသေးအရှာပြန်ပြီးတော့လေ့လာကြည့်ပါကမိမိကိုယ်တိုင်ကအမှားရင်မရှိပြည့်စုံပါတယ်လို့တင်ထားသောအချက်လက်တွေထဲမှာပင်လိုအပ်ချက်တွေရှိနေတတ်ပါတယ်အရှုတ်သောခိစ္စရက်များဟာလိုအပ်ချက်များရှိပါတော့လေအစဉ်ပြေရှောင်းွေ့သွားတတ်ပါတယ်သို့သောဒီချက်မကကြီးမားသောခိစ္စရက်တွေပေါ်ပေါက်လာပါကနောက်တစ်ဆင့်မှာကြာရှုံးတတ်ပါတယ်အလုတ်ကိုပြန်တုံးတက်မှုဟာမိမိရဲ့အာသာချက်နဲ့အာနေချက်ကိုစီစစ်ရှင်းပါပဲအာနေချက်များကိုဖြည့်ဆွတ်ရှင်းဟာပုံမကောင်းမွန်သောအနေထားတစ်ခုရအောင်တွန်းပို့လိုက်တာပါပဲတချို့ကလောက်ရဲ့သားနဲ့မဖြစ်ထွန်းတာဘာကြောင့်မှမသိဘူးဟုထင်လိရှိကြပါတယ်တကယ်တော့ဒါဟာမိမိအလုပ်ကိုတပံပြန်ပြီးတော့မတုံ့တက်ခြင်းကြောင့်ပါမိမိကိုယ်ကိုတုံ့တက်တဲ့အလုပ်ဟာတပတ်သားရဲ့အာသာချက်နဲ့အားနည်းချက်ကိုစီစစ်ပြီးသားဖြစ်တယ်တပတ်သားနဲ့ရှင်ပြန်ရတဲ့အခါမျိုးတွေမှာတုံ့တက်ခြင်းဟာမရှိမဖြစ်လိုအပ်ပါတယ်တုံ့တက်တဲ့နေရာမှာလေဒီအလုပ်ကိုတုံ့တက်ခြင်းနေမိမိကိုယ်ကိုတုံ့တက်ခြင်းဆိုပြီးတုံ့တက်ခြင်းနှစ်မျိုးရှိပါတယ်တခါတည်းရင်အလုပ်လိုအပ်ချက်မရှိပေမဲ့မိမိကိုယ်တိုင်လိုအပ်ချက်ရှိနေတာတွေမိမိကိုယ်တိုင်လိုအပ်ချက်မရှိပေမဲ့အလုပ်မှာလိုအပ်ချက်ရှိနေတာတွေလည်းရှိပါတယ်လိုအပ်ချက်တွေရှိနေရင်လိုအင်ဆန္ဒတွေကပြည့်ဝမှာမဟုတ်ပါဘူးမိမိရဲ့လိုအင်ဆန္ဒတွေပြည့်ဝစေဖို့ဆိုပါကမိမိကိုယ်ကိုပြန်လဲတုံ့တက်ပါသူရဲကပညာရှိသည်ကျန်းကန်အကူကားမပါဘဲစကားမပြောသင့်အပေါင်းဖော်မပါဘဲအရက်တပားကိုမသွာသင့်သူရဲကောင်းသည်စစ်လက်နက်မပါဘဲစစ်မြေပြင်သို့မဝင်သင့်ပညာရှိတဲ့သူတွေဟာစကားပြောဆိုတဲ့အခါမှာအကြောင်းအကျိုးအကောင်းဆိုးကိုတစ်ဖက်သားကခွဲခြားပြီးသိရအောင်ကျန်းကန်အထောက်အထားတွေနဲ့ပြောလို့ရှိပါတယ်အကြောင်းအကျိုးမခိုင်လုံရင်မပြောပါဘူးအကြောင်းအကျိုးမခိုင်လုံပါပဲကျန်းကန်အထောက်အထားမပြည့်စုံပဲပြောတာဟာအရက်စကားတနည်းအားဖြင့်ပညာမရှိသူတွေရဲ့စကားပါပဲဒီလိုပါပဲမိမိမရောက်ဖူးတဲ့အရက်ဒေတာကိုခရီးသွားတာပဲဖြစ်ဖြစ်အယောင်းဝယ်ပြုတ်လုထားပဲဖြစ်ဖြစ်တယောက်တည်းမသွားတင်ပါဘူးအပေါင်းအသင်းများနဲ့သွားတင်ပါတယ်တယောက်တည်းသွားတော့အခက်ခဲများကြုံလာတဲ့အခါမှာရင်မဆိုင်ရဲတော့ပဲဘေးအန္တရာယ်တွေဝင်လာတတ်ပါတယ်အကယ်၍ရင်ဆိုင်ရဲရင်တောင်မှအန္တရာယ်တွေကိုတယောက်တည်းမဖြေရှင်းနိုင်ပါဘူးသွားဘူးလာဘူးလောက်ဖူးကင်ဖူးတွားရင်တော့ခရီးအနေထားကိုတိတွားတဲ့အတွက်တယောက်တည်းလေးတွားလာရဲတွားပါတယ်ထို့အတူအောင်မြင်တဲ့ဘဝတစ်ခုကိုဖန်တီးတည်ဆောက်ရတယ်ဆိုတာတကယ်တမ်းအားဖြင့်တော့သူရဲကောင်းတယောက်စစ်မြေပြင်ကိုတွားတယ်လို့ပါပဲစစ်လက်နက်မပါပဲစစ်မြေပြင်တွားတာဟာမိမိတေတွင်မိမိတူတာပါပဲဒီနေရာမှာတခုတော့မေးစရာရှိလာတယ်ဘယ်သူကများစစ်လက်နက်မပါပဲစစ်မြေပြင်ကိုထွက်ပါမလဲပေါ့ဟုတ်ပါတယ်လက်နက်မပါဘဲဘယ်သူမှစစ်မြေပြင်ကိုမထွက်ကြပါဘူးဒါပေမဲ့
စစ်လက်နက်မပြည့်စုံဘဲနဲ့တော့စစ်မြေပြင်ကိုထွက်သွားတတ်ကြတဲ့သူတွေရှိပါတယ်။သူတို့တွေအောင်မြင်ကြပါသလား။တပတ်ရန်သူအင်အားကနှိမ့်ကြနေရင်ဒဏ်ရအနာတရလောက်သာရမှာဖြစ်ပေမယ့်တပတ်ရန်သူကအင်အားကြီးမားနေရင်တော့ဒဏ်ရတန်ချက်တွေကကြီးမားပါလိမ့်မယ်။အောင်မြင်တဲ့သူတွေဟာအရှုံးတွေကြားမှာသင်ခန်းစာယူပြီးနောက်တစ်ကြိမ်ပြန်ထနိုင်ပေမယ့်မအောင်မြင်တဲ့သူတချို့ကတော့ပြန်မထချင်ကြတော့ပါဘူး။ဒဏ်ရကကြီးမားရင်နောက်တစ်ကြိမ်ပြန်မတိုက်ရတော့ဘူး။ဒါကြောင့်သူရဲကောင်းဟာစစ်မြေပြင်ထွက်တဲ့အခါစစ်လက်နက်ပြေဝစွာဖြင့်ရန်သူကိုရင်ဆိုင်ရသလိုအောင်မြင်ခြင်းတဲ့သူဟာလည်းစိတ်သက်ကြက်ခိုင်မှုရှိစွာဖြင့်လောက်ကန်ရပါမယ်။စေတနာမြန်မာလူမျိုးအတော်များများ၌စေတနာဆိုတဲ့စကားလုံးဟာအတုံးတွင်ကျဲသောစကားလုံးတစ်လုံးဖြစ်စေတနာသည်လူတိုင်းနှင့်မထိုက်တန်စေတနာကောင်းလျင်ကံကောင်းမည်စေတနာဆိုးလျင်ကံဆိုးမည်သူစေတနာသူအကျိုးပေးစသည့်အားဖြင့်ပြောလို့ရှိကြ၏များသောအားဖြင့်စေတနာဟုသောစကားကိုကောင်းသောပြုလို့ရှက်ဟုထင်မှတ်လို့ရှိကြ၏ဒီစကားဟာမမှန်ကန်မပြည့်စုံပေတကယ်တမ်းအားဖြင့်စေတနာဆိုတာပြုလို့အောင်နှိုးဆော်ပေးသောအရာတနည်းအားဖြင့်ပြုလို့ရှင်ပါပဲ။ဘာကိုပြုလို့ထားလဲဆိုပါကအရာရာကိုပြုလို့ရှင်ပါ။အဲ့ဒီအတွက်ကောင်းတာလဲဖြစ်ရှင်ဖြစ်မည်။မကောင်းတာလဲဖြစ်ရှင်ဖြစ်ပါလိမ့်မည်။ပြုလို့တဲ့အတဲမှာတော့စေတနာဟာပါသွားပါတယ်။အရေးကြီးတာကဘယ်အရာကိုပဲပြုလို့ပြုလို့စေတနာကောင်းဖြင့်ပြုလို့ရပါမယ်။စေတနာကောင်းဖြင့်ပြုလို့ရင်ကံကောင်းမှုကိုဖြစ်စေပါတယ်။ကံဆိုးတယ်ဆိုတာစေတနာမကောင်းလို့ပါ။စေတနာကမကောင်းရင်မကောင်းတာတွေကိုပြုလုပ်မိတတ်ပါတယ်မကောင်းတဲ့ပြုလုပ်ချက်တွေဟာမကောင်းတဲ့ရလဒ်တွေကိုသာဖန်တီးလိရှိပါတယ်သို့တော့တခါတလေကြာရင်တချို့ကိစ္စတွေမှာမိမိကစေတနာကောင်းဖြင့်ဘယ်လိုပင်ပြုလုပ်ပါစေအချိန်နဲ့အချိန်ကမပေးပါကမိမိရဲ့စေတနာကောင်းတွေတစ်ဖက်သားကနားလည်မှုမရှိတာနားလည်မှုလွဲသွားတာတွေတော့ရှိတတ်ကြပါတယ်ဘာပဲဖြစ်ဖြစ်နောက်မဆုတ်ပါနဲ့စိတ်တက်မကြပါနဲ့စေတနာကောင်းဖြင့်ပင်ပြုလုပ်ပါဘာကြောင့်လဲဆိုတော့မိမိရဲ့လှုပ်ဆောင်ချက်တွေဟာအရှင်နေနဲ့အချိန်ခါပေးလာပါကပြန်ပြီးတော့အကျိုးပေးပါလိမ့်မယ်အရေးကြီးတာကမိမိကိုယ်တိုင်မိမိရဲ့စေတနာကောင်းတွေကိုရုပ်သိမ်းလိုက်ပြီးဆိုပါကမိမိရဲ့ဘဝအဆင့်တန်းဟာလည်းနှိမ့်ကျသွားပါပြီစေတနာကောင်းတစ်ခုဆိုတာဖန်တီးတည်ဆောက်ရတာခက်ပေမဲ့လည်းဖြက်စီးရှိုးဖောက်ဖို့ရာကတော့လွယ်ကူမှုရှိပါတယ်ထိတ်တန့်ဘဝဆိုတာအခက်ခဲတွေကြားမှာတည်ရှိပါတယ်အခက်ခဲတွေကိုကြော်ပြနိုင်ဖို့ထိတ်တန့်ဘဝမှာရည်တည်နိုင်ဖို့ဆိုပါကဘယ်အရာပဲပြုလုပ်ပြုလုပ်စေတနာကောင်းဖြင့်ပြုလုပ်ဖို့မမေ့ကြပါနဲ့ကြာရင်အကျင့်ပါသွားပါလိမ့်မယ်နို့နှင့်ရေကြာရိုးသည်ရေအတိမ်နဲ့ပမာဏကိုပြ၏ပြောစကားသည်ပညာရှိမရှိကိုပြ၏ရေနှင့်မြက်သည်မြေကောင်းမကောင်းကိုပြ၏အသွင်အပြင်အမှုရာသည်အမျိုးရုပ်အမျိုးမြက်ကိုပြ၏ဒီလိုပါပဲမြင်းကောင်းမကောင်းကိုလှင်မြန်ခြင်းဖြင့်တည်နွားကောင်းမကောင်းကိုဝန်ဆောင်ခြင်းဖြင့်တည်ဒါဆိုရင်ထိတ်တန်းရောက်မဲ့သူနဲ့ထိတ်တန်းမရောက်မဲ့သူကိုသူ၏စိတ်ဓာတ်နှင့်လောရက်ဖြင့်တည်နိုင်၏စိတ်ဓာတ်နှင့်လောရက်ဆိုတာလူတယောက်တွင်အရေးကြီးသောအချက်ဖြစ်၏အယိုးရှင်သောနည်းဖြင့်ဆိုရလေလူ၌စိတ်ဓာတ်နှင့်လောရက်ကောင်းလေထိတ်တန်းဘဝသို့ရောက်နိုင်ပြီစိတ်တက်နဲ့လောက်ရညံ့ပြင်းလင်တော့အောက်တန်းဘဝမှာပဲနေရပါမယ်။တင့်ရဲ့စိတ်တက်အဆင့်တန်းကိုတင့်ရဲ့လောက်ရကဖော်ပြပေးနေတယ်လို့တင့်ရဲ့လောက်ရများကလည်းတင့်ရဲ့စိတ်တက်ပါပဲ။တကယ်တမ်းအပြင်စိတ်တက်နဲ့လောက်ရဆိုတာခွဲခြားလို့မရပေ။နို့နှစ်ရီရောထားတကယ်တို့ပြီ။တတားတဲ့ကြနေ။စီနှစ်ရီကိုရောပါကစီတက်တက်ရေတက်တက်ဖြစ်ပေမဲ့လေနို့နှစ်ရီကတော့စီနဲ့ရေကဲ့သို့မဟုတ်ပေ။မတူရှာနာလာ၏လူသည်မကောင်းသောစိတ်၌ပိုမိုပြီးမွေးလျော်လိရှိပါသည်မကောင်းသောစိတ်မှာမွေးလျော်တော့မကောင်းတာတွေကိုလုံးမိတာရှိတယ်ကြာလာတော့အဲ့ဒီမကောင်းတဲ့လောက်ရများကိုပင်တာယာမိလာပါသည်ဥပမာအားဖြင့်အရက်ဆွဲခြင်းမကောင်းတဲ့လောက်ရတွေမှာစိတ်ကတာယာမိသွားရင်ကောင်းတာတွေလှုပ်ဖို့ကိုကိုဘဝတိုးတက်အောင်မြင်ဖို့ထိတ်တန့်ရောက်ဖို့ဆိုတာကိုအာယုံကမရှိတော့ပေအာယုံဆိုတာတစ်ခုခုမှစွဲညှိရင်ယုံထွက်ဖို့ခတ်ပါတယ်ဒီတော့ထိတ်တန့်ရောက်ရှင်တော်သူဆိုတာမကောင်းတဲ့အာယုံတွေမှာမကက်ညှိစေဖို့မကောင်းတဲ့လောက်ရက်တွေအဖြစ်ပေါ်စေဖို့ဆိုပါကစိတ်တက်ကောင်းထားရပါမယ်စိတ်တက်ကောင်းဆိုတာဒီတိုင်းထားရင်မတီးမြဲပါဘူးမခိုင်မာပါဘူး
Macaune Pagu, Yautuanai Mare, Saita Kangu, Loya Kaune, Nimio Yare, Loya Kansura, Mimibua, Tate Yame, a Loku, Koraba, a Lo Tema, Saint Mutaro, Macaune Saita Dri, Wimalao, Kagwe Lightalu, Kaunari, Pomo Pilo Sibu, Tompo La Shimabe. Wagon Lokama, Wagon Liriha, Bore, Tabime, Wagoni de Sain, Dinye Mushiduga, Pobi, Bore, Dita Poragaro, Pinya Shide, Luji Luga, Siadama Gauniga, Piosu Somambugo, Malinare Duga, Pobi, Poware, Aposon Lugaro, Macamu Pudubabe, Lupa Winjema, Ludia, a low low de Aka, a council Pia Maloe, Eri Lugo, Popia Pia Luhu, Piole Shide, Popiate Dusura, Grip Matibu, Mate Tapu, Sue Mashibu, Ato Mu Mashibu, Sati Api, Piosoli Shijai, Edilu Lumiogole, Luamiaga, Melisa Jababu, Bajangle Suwaga, Beyagoma, Alena Matalu Babe, Beyagoma, Alena Matatu Tango, Lenato, Miti Ami Mumiomale, Yamalabi, Titanet Loya Mashi, Titanet Yalale, Mashibabu, Titan Yapo Suwaga, Titan do Loya Shiabame, the Edward, Mimi Aloku, Lilinet, Pulo Nayabame, Mapo Yababu, Lena de tu Pipo Sura, Dinye Mushibi, Dinyashi, Luji Luga, Siadama Gauni Sagago, Natanga, Mimi Poitwa, Gauna Miago, Pulo Naiswan, Shituba, Lena de tuha, Beyago Pulo Pulo, Yotachi, Dijijin, Tendamida Shijinopi, Mimi Aloku, Accounts on Los Aune Malena de Turigaro, Gaujishi, Yaya Kashi, Puen Lemu, Machijinopi, Laude Lena Muha, Yotaji, Josa Jingo, she can be, Mipoa, Niti, Mimiga, Mimikoku, Alena Tadala, Mipoa Hale, Mintatuai, Dinia Mataku, the Ditaya Maga, Bawa Mienane, Bawe Miena, Matube, Bawa Mienaha, Lena Mushibi, Bawe Mienagaro, Popiai, Tate Dambo Watakugo, Pansanguin, Shizibo Suwaga, Mimi Aloku, Lilin in that Lopa, Wagunilu, Maposine, Piala, the Densa Siaji, Water Cronkite Sura, Wire Service, the Dendal Bawapi, Tugedo Lungango, Satin Gedo, Shisong Lambia, Adan Luentamatau, Tanguya Nasa Binitwin, Yotantana, the Dendal Api, CPS Twin, Winya Loka and Kega, Tanguya Shouset Nakunitwin, CPS Evening News Twin, Twistle Mimianga, Tinsatu Api, Tawin, Bekanyare, Tanguya Shouset Donkunitwin, Yotan Congratji Twin, Paramazo, Donze Namini Jamia, Tadin Jinya Mugo, Tolingei, Cronkite, Duke Night, Atika Shasha Chalato, Tamada Kennedy, Lojan Kayamudari, American Lumemia, Pidumia, Yabanguin Shiye, Shitapwetati, BNN Sipwetati, Apollo Agatai, Labo Sinta Mutati, Watake Ashotobon Tademiago, Atan Lunketu, Cronkite, Tanguya Shisetaku Nitwe, CBS New, Tadin, Dinsay, Tawinka Apima, No Twakei, Tadinsani, Yotan Logari, Ami Mazo, Sudate, Shimi Kangayare, Shok Pyoyato, Tadinsa Logama, Amine Ludia Pite, Duga, Kaunaga Akanso Pilao, Lo Yedwe, Pialamia, Machide, Luha, Miti Longa Tawimiago, Lo Santi Pise, Tolongamia, Sinlongjo, Pipisoa, Sawyan Naibu, Pialani Machihu, Suare, Simando Ami Mugo, Pialani Net, Tisawi Mayabe, Tagero, Pialani Suraha, Lanluego, Lashimabe, Lanluego, Lani de Tuapo, Lamango Yapo Sura, Belo Mamma Pianabe, Ni Amaha, Lamago Way Yabare, Taitaniago Yapo Sura, Nima Lamane, Mimi Alogo, Akanso Pia, Losa Naibama, Yashi Naimare, Together Api, Pialani Hu Sudo, Lamaha, Adweko Ama, Ayusa Ama, Pimuja, Mamiaga, the Saint Pipo Dwale Ayaba, Amarema Pione, Amango Mamiobe, Amango Mamine, Dudia Onipi, Alogo, Akanso Losa Yi, Mayabe, Take Dambawa Sura, Akanso Losa Dumia Adwe, Dida Pandidado, Niababe Uriyane Lemma Mimia Chijedo, Uriya Mashibe, Chije Kanado Bawago, Mabai Sinai
အလုပ်တစ်ခုကိုလုပ်ကင်ဆောင်ရွက်တဲ့အခါမှာစိတ်ပါဝင်စားတဲ့အခါလုပ်ပြီးစိတ်ပါဝင်စားမှုမရှိတဲ့အခါမလုပ်ရှင်းဟာဝိရိယမရှိလို့ပင်ဖြစ်တယ်။ဝိရိယဟူသည်မိမိရွယ်ထားသောလုပ်ငန်းကိုစူးစူးနင်းနင်းပြည့်မြအောင်ဆောင်ရွက်ရှင်ဖြစ်တယ်။ဒီအတွက်လေ့ကျင့်ရမယ့်အရာများဖြစ်ပါကအချိန်ပေါင်းများစွာလေ့ကျင့်ရမှာဖြစ်တယ်လို့စူးစမ်းသင့်သည်များကိုအထက်ထက်စူးစမ်းရပါမယ်။အချိန်တရာစူးစမ်းရမှာကိုမကြောက်ပါနဲ့။အကျင့်တရားမစူးစားဖြစ်မှာကိုပဲကြောက်ပါဟုသောစကားသည်ဝိရိယသမားတို့အတွက်ပြည်ဝိရိယသမားသည်ပြည့်ရည်ခြင်းနှင့်အဆက်ဆက်မရှိပေလောကနီတိ၌ပြည့်ရည်တော်သူသည်အတတ်ပညာမရနိုင်အတတ်ပညာမရှိတော်သူထံကိုလည်းပစ္စည်းဥစ္စာဒီဟုသောအောင်မြင်မှုမရှိအောင်မြင်မှုမရှိသူထံကိုမိတ်ဆွေကောင်းသည်မကတ်နိုင်မိတ်ဆွေကောင်းမရှိသူထံကိုလည်းရှမ်းသာဒုက္ခများမရဟုဆိုထား၏ဒီတော့ပြည့်မှုရှိနေသူထံကိုမြည်တိချမ်းသာခြင်းမျိုးမှမကပ်ပါဘူးဝရိယသမားတွေထံသို့သာချမ်းသာဒုက္ခတွေကန့်ညီပါれကဘာကျော်ဆက်မှုတိတ်ပံတီထွင်သူအက်ဒီဆင်ဟာဝရိယကြောင့်ထိတ်တန့်ရောက်ခဲ့ခြင်းဖြစ်တယ်သူဤစကားကတတ်သိခံနေသူကအောင်မြင်မှုဆိုတာဟာဉာဏ်ပညာတစ်ချက်သားပေါ်မှာဝရိယ99ချက်သားဖြင့်ပေါင်းစပ်ခြင်းဖြစ်သည်ဟုဆိုထားတယ်ဒါဆိုရင်ဝရိယသည်နေရာတိုင်းထားရမှာလားဝရိယကိုနေရာတိုင်း၌ထား၍မဖြစ်ပေဥပမာအားဖြင့်မကောင်းတာတစ်ခုကိုဝရိယထား၍ပြုလုပ်ပါကဝရိယထားလင်ထားသည့်အလျောက်ပျက်စီးဆုံးရှုံးမှုနှင့်ကြုံတွေ့နိုင်၏ဒီအချက်ကိုလေ့လာပါကဝရိယသည်မရှိမဖြစ်လိုအပ်ချက်တစ်ခုဖြစ်ပါတော့လေနီးမားလမ်းမားတွေမှာမတုံ့ပြုမိဖို့တော့အထူးလိုအပ်လာတယ်ဒါကြောင့်မိမိရဲ့လုပ်ငန်းများကိုဆောင်ရွက်တဲ့အခါတကယ်ကိုနီးမှန်လမ်းမှန်ဖြစ်ရလားဆိုတာကိုစစ်ဆေးရပါမယ်။လုပ်ငန်းကိစ္စတစ်ခုဟာမှားသည်မှန်သည်ကိုတော့မိမိရဲ့အသိဉာဏ်ဖြင့်သာဝေဖန်ပိုင်းခြားရပါမယ်။နီးလမ်းမှန်ရင်တော့ဝရိယရှိဖို့မမေ့ပါနဲ့။တင့်ကြောင့်အများမထိခိုက်ပါစေနဲ့။ခေါင်းဆောင်ဆိုတာဘယ်လိုလူမျိုးလဲ။လူအများကိုစီမံအုပ်ချုပ်ညွန်ကြားသူ။လူအတိုင်းဝိုင်းကြားမှာသူတစ်ပါးထက်ခေါင်းတစ်လုံးပိုသာသူ။လူအဖွဲ့အစည်းရဲ့ခေါင်းဆောင်စာတော်အုတ်ရှုပ်သူများကိုခေါင်းဆောင်ဟုတာမန်အဖြစ်သတ်မှတ်ရပါမယ်လူအများကိုအုတ်ရှုပ်နေရတာဖြစ်တဲ့အတွက်သူ့အတွက်တော့စီမင်းစည်းကမ်းတွေဆိုတာမရှိနိုင်ဘူးလားစည်းကမ်းဆိုတာအုတ်ရှုပ်သူလူဒန်းစားကိုအုတ်ရှုပ်ခံလူဒန်းစားများမှာပါလိုက်နာရမယ့်အချက်များရှိတယ်တခုရှိတာကစည်းကမ်းများကိုလိုက်နာတဲ့အခါအုတ်ရှုပ်သူနဲ့အုတ်ရှုပ်ခံမိသူကပို၍အရေးကြီးပြီးဘယ်သူကပုံမို့ပြီးတော့လိုက်နာတင်ပါတည်းတဘာဝအတိုင်းရိုးစင်းစွာတွေးကြည့်ပါကနှစ်ဦးနှစ်ဖက်စလုံးအရေးကြီးသည်ဟုပင်ပြောရပါမည်ထို့သောအုတ်ရှုပ်သူလူသားတယောက်အကျင့်ပြက်ပြီးစီကံဖောက်တာနှင့်အုတ်ရှုပ်ခံလူသားတယောက်အကျင့်ပြက်စီကံဖောက်တဲ့အခါထိခိုက်နင်းနာမှုချင်းတူပါသလားတခုတော့ရှိသည်အုတ်ရှုပ်ခံလူဒန်းစားအားလုံးစီကံဖောက်ရင်တော့တမျိုးပေါ့ဒီလိုမဟုတ်ပဲအုတ်ရှုပ်သူတွေကစီကံမလိုက်နာတာများနေရင်တော့လက်အောက်ခံငယ်သားတွေရဲ့ဘဝတွေဟာပုံမို့ပြီးတော့ထိခိုက်နစ်နာနိုင်ပါတယ်ဒီတော့အောက်ဖော်ပြမိစီကံစေချက်ဟာအုတ်ရှုပ်သူခေါင်းဆောင်တွေကြင့်ရမယ်ကြင့်စင်တွေပါအဲ့ဒါတွေကတော့1ပေးကမ်းရမည်2ကိုကျင့်တရားကောင်းရမည်3အောက်လက်ငယ်သားတွေကိုအစားအသောက်ရိတ်ခါပေးရမည်4စိတ်သက်ဖြောင့်မတ်ရမည်5ကိုနှုတ်စိတ်နူးညံ့ရမည်ရှောက်တီလရှိရမည်ခွန်ဒေါသမကြည်ရဘူးရှစ်မနှိပ်စက်ရဘူးကိုတီးခံရမယ်30အများနဲ့မဆန့်ကျင်ရဒီစက်ချက်ဟာခေါင်းဆောင်ခေါင်းတွေကျင့်ရမယ်စီကံများပါပဲတင်းနဲ့မဆိုင်ဘူးလို့မထင်ပါနဲ့တင်းကခေါင်းဆောင်ဖြစ်ရှင်နေဆိုရင်ပေါ့ဖျောင်းတိုင်းမှောင်မိုက်နေခြင်းအတွက်ဆဲဆူကြိမ်မောင်းခြင်းပြုမနေပါနဲ့ဖျောင်းနိုင်လေးတဲ့တိုင်ထွန်းညိပေးလိုက်ခြင်းကပိုကောင်းပါတယ်အန်ထွန်ရူပတ်လူအများကိုဥဆောင်လောက်ကင်ရမှာပဲဖြစ်ဖြစ်မိမိတယောက်ချင်းဤကိစ္စမှာပဲဖြစ်ဖြစ်တခါတလေကြာရင်ဘေးကျက်နံကျက်အခက်အခဲတွေရှိတတ်ပါတယ်ပြဿနာတစ်ခုဖြစ်လာပြီဆိုတာ ਨੇ လူဟာများသောအားဖြင့်တွေ့ဝေခြင်းနဲ့ချောင်ပြေးခြင်းဒါမှမဟုတ်မတ်ရွေးဆန်စွာမစင်စားမစင်ခြင်းပဲတုံ့ပြန်ခြင်းများဖြင့်ရင်ဆိုင်လေးရှိပါတယ်ဒါဟာပြဿနာတစ်ခုကိုအကောင်းမွန်ဆုံးဖြေရှင်းသည်မဟုတ်တလို့
နီးမှလမ်းမှထွက်ပေါက်ချခြင်းလည်းမမီပေပြဿနာဖြစ်ပြီးဆိုတာနဲ့ပြဿနာတိုင်းမှာထွက်ပေါက်ဆိုတာရှိပါတယ်ပြဿနာကိုပြေလည်အောင်ဖြေရှင်းသည့်အကောင်းဆုံးနည်းလမ်းဆိုတာရှိပါတယ်ဒါပေမဲ့ပြဿနာတစ်ခုကိုအကောင်းဆုံးဖြေရှင်းဖို့ဆိုတာဟာလေပြဿနာဖြစ်ရှင်းအကြောင်းရင်းကိုခေါင်းအေးအေးဖြင့်စဉ်းစားပြီးမှတွေ့နိုင်တယ်လို့အချို့ပြဿနာတွေရဲ့အဖြေကိုတော့မိမိကိုယ်တိုင်ကမတွေ့နိုင်ပါဘူးမိတ်ဆွေကောင်းတွေထံကထွက်နိုင်ပါတယ်ဒီတော့ပြဿနာဖြစ်ပြီးဆိုပါကမိတ်ဆွေအပေါင်းအသင်းများကိုတိုင်ပင်ရပါမယ်တိုင်ပင်တဲ့အခါမှာလေလူတိုင်းကိုမိမိပြဿနာပြောပြရမည်မဟုတ်မိမိအကျိုးကိုလိုလားတော့အသိဉာဏ်ရှိသောမိတ်ဆွေများကိုသာဖွင့်ဟတိုင်ပင်ရမှာဖြစ်ပါတယ်မိမိအကျိုးလိုလားဟန်ဆောင်သောမိတ်ဆွေများသည်ရန်သူထက်ကြောက်เสียကောင်း၏ထိုသူများကိုဖွင့်ဟတိုင်ပင်မိပါကမိမိအတွက်ပို့ပြီးတော့နစ်နာဆုံးရှုံးမှုတွေဖြစ်စေနိုင်ပါတယ်ဒါဟာအရေးကြီးသောအချက်တစ်ခုလည်းဖြစ်ပါတယ်ရန်သူဆိုတာရန်သူပိတရင်ကြောက်เสียတိတ်မကောင်းပါဘူးမိတ်ဆွေအောင်ဆောင်ထားရင်တော့ကြောက်เสียပို့ပြီးတော့ကောင်းသွားလို့ပါပဲဘာကြောင့်လဲဆိုပါကအဲ့ဒီလိုရန်သူများဟာမိမိကိုအနီးကပ်ဖျက်ဆီးနိုင်လို့ပါပဲပြဿနာဖြစ်တိုင်းသိထားရမှာတစ်ချက်ရှိတယ်အဲ့ဒါကတော့ဘေးကျက်နံကျက်ကိစ္စတိုင်းပူပင်ကြောက်ရွံ့မှုတိုင်းပြဿနာတိုင်းအရှာတစ်ဖက်တွင်အခွင့်အလန်းကိုစီရှိနေတတ်လို့ပါပဲအလုတ်ထဲမှာပြောပါမြမစကပုံ၌ပျော့ပျော့နေတေခဲဟူသောစကပုံတစ်ခုရှိပျော့ရွှင်မှုဟူသည်လူတိုင်းလိုလားတောင်းတသောအရာတစ်ခုဖြစ်၏သို့သောလူတိုင်းကတော့ပျော်ရွှင်မှုကိုမပိုင်ဆိုင်နိုင်ပေ။ဘာကြောင့်လူတွေမပျော်တာလဲ။ပျော်ရွှင်ရင်းကိုမနှစ်တက်လို့လား။ဒါမှမဟုတ်ပျော်ရွှင်စရာမကောင်းလောက်အောင်ဖြစ်စည်းကြရာကိစ္စတွေကဖုံးလွှမ်းနေလို့လား။ဘယ်လိုနေရင်ပျော်မလဲ။အထက်ပါမေခွန်းတွေရဲ့အပြေကိုဖြေဆိုဖို့။ဘာနဲ့ပျော်မှလဲဆိုတဲ့မေခွန်းကသာပုံမှုပြီးတော့အသက်ဝင်ပါတယ်။လူသည်ထိတ်တန်းကိုရောက်ရှင်ကြ၏။ထိတ်တန်းရောက်ရှင်သူသည်အမြဲတမ်းအလုပ်ကိုလုပ်နေရ၏။ဒီတော့အလုတ်နဲ့ပျော်ရွှင်ခြင်းတည်တာအကောင်းမွန်ဆုံးအမှန်ကန်ဆုံးပျော်ရွှင်ခြင်းဖြစ်၏ထို့သောအလုတ်လုတ်ပါတဲ့ဆိုကမှဘယ်လိုလုတ်ပြီးပျော်ရွှင်စရာရှိရမှာလဲဟုသောပြောစရာစကားရှိ၏အလုတ်သည်ပျော်စရာမကောင်းဟုထင်မြင်လေရှိကြ၏ဒါဆိုရင်ဟာတာကားတွေကြည့်ပြီးပျော်ရမှာလားဒါဟာအနှိမ့်စားပျော်ရွှင်မှုဖြစ်တယ်တကယ့်ပျော်ရွှင်မှုမဟုတ်ပေတကယ့်ပျော်ရွှင်မှုကိုအလုတ်ထဲမှာရှာရ၏ဘယ်လိုရှာရမလဲမိမိအလုတ်ကိုပို့ပြီးကအောင်လုံးတက်ကြွရွှင်လန်းစွာဖြင့်လုံးအဲ့ဒီလိုလုတ်တဲ့အခါအလုတ်ကအစဉ်ပြေလေမိမိကပျော်လေလေပါပဲပျော်ရွှင်မှုဆိုတာစိတ်ရဲ့ကျေနပ်မှုကိုပေးစွမ်းနိုင်တယ်တခုတော့ရှိတယ်စိတ်ကျေနပ်မှုဟာမကောင်းတာကိုပြုလုပ်တဲ့အခါမှလည်းရှိပါတယ်အဲ့ဒီပျော်ရွှင်မှုကတော့မိမိကိုဖျက်ဆီးမဲ့ပျော်ရွှင်မှုပါအဲ့ဒီလိုပျော်ရွှင်မှုများကိုမနှစ်တက်ပါနဲ့တွားမစပါနဲ့စပြီးရင်မဆုံးတော့ပါဘူးအလုတ်ထဲမှာသာပျော်ပါအလုတ်ထဲမှာပျော်ရွှင်မှုကိုရှာတဲ့အခါအခက်ခဲများတွေ့ပြီးပျော်ရွှင်နိုင်ပါမလားဘယ်လိုမှမပျော်ရွှင်နိုင်ပေသို့သောအခက်ခဲတစ်ခုကိုကြော်ဖြတ်နိုင်လို့ပျော်ရွှင်ရတဲ့ကြည်နူးမှုကတော့တာမန်တက်ပို့ပြီးတော့ရှုံမြိန်ပါတယ်ရှုံမြိန်တော့ပျော်ရွှင်ကြည်နူးမှုအများကြီးပိုင်ဆိုင်နိုင်ဖို့ဆိုပါကအလုတ်ထဲမှာရှာပါတံပြန်တက်ရောက်မှုအခွင့်အရေးများသည်ဘယ်ကလာပါသလဲတမန်အပြည့်ကြည်ပါကမိမိအတွက်အကောင်းဆုံးအခွင့်အရေးများသည်သူတို့ဘားတို့ထံကပင်လာသည်ဟုပြောဆိုရပါမည်ဟုတ်တယ်လေအခွင့်အရေးဆိုတာသူတို့ဘားကပေးမှရတာကိုသို့တော့အလေးနဲ့တွေးကြည့်ပါကအခွင့်အရေးများသည်သူတို့ဘားထံကလာခြင်းမဟုတ်ပေမိမိထံကထွက်သွားသောမိမိရဲ့လှုပ်ဆောင်ချက်ပြုမူနေတိုင်းတက်ခြင်းများကြောင့်လာခြင်းဖြစ်၏တနည်းဆိုရပါကမိမိ၏အကောင်းမွန်ဆုံးစိတ်ဓာတ်နှင့်အကောင်းမွန်ဆုံးလှုပ်ဆောင်ချက်များကြောင့်အခွင့်အရေးတွေဟာရောက်လာတာပါဒီတော့မိမိမှာစိတ်တက်ကောင်းနဲ့လောက်ရကောင်းမရှိပါကအခွင့်အရေးဆိုတာဟာလေရလာရောက်လာမှာမဟုတ်ပါဘူးဆိုရပါကမိမိတည်တာမိမိရဲ့အခွင့်အရေးများကိုဖန်တီးနိုင်သူမိမိတည်တာမိမိရဲ့အခွင့်အရေးများကိုရှာဖွေနိုင်သူဆိုတာသိကြစေတယ်ဒီနေရာမှာတစ်ခုပြောစရာရှိတယ်တရှုအခွင့်အရေးတွေရရှိစေဖို့မိမိမှာလေကြည့်ကြလောက်တော့လုပ်ငန်းဆောင်ရွက်ချက်မရှိပေဒါပေမဲ့အခွင့်အရေးတွေဝင်လာဖို့ဆိုတာဘယ်လိုလုပ်ရမလဲလုပ်ငန်းတစ်ခုဟူသည်ကြီးမားသည်ဖြစ်စေတင်းငယ်သည်ဖြစ်စေမိဘကသာအကောင်းဆုံးစိတ်ထားနဲ့ပြုလုပ်ပေးပါအခွင့်အရေးကောင်းတွေဟာလည်းဝင်လာပါလိမ့်မယ်
Mimi ane pi na tinge do kaisa pi lu shopi lauda chima lu kyu sai lauda miu ma pi ba si ne be du ga ma akun ye kai bi mui hwa la ja da ma hou ba bu mimi ga da a kaung song lo saung chi ni du ga mimi go thai tan do akun ye rui takhu bi takhu tasin bi tasin pe twa ba lai me ko bai a yin ni ma shi tu ha lou pai kwe shi de niya ga da a te tat song a kaung mon song a yo ta song a chu sa song a san tit song lou lai ba a yin ni ri win yauk la ba lai me ta mai ga aung mye mu di aung mye aung lou saung ya da ha le khat khe de lo ya shi la do aung mye mu mya go ti dat khai mye aung saung shao ya da le po mu khat khe ba de a that ba sa ga di aung mye pi tu do ပြောလေးရှိတော့စကားဖြစ်တယ်တချို့ကအောင်မြင်မှုမရခင်ကာလမှာအစွမ်းကုန်စ조사အထောက်တတ်ကြပေမယ်အောင်မြင်သွားကြတဲ့အခါမှာတော့조사မှုကိုလျှော့လိုက်တယ်တချို့ကအောင်မြင်တဲ့တန်ကိုမခံနိုင်ရဘူးအောင်မြင်မှုရရှိလာတော့ဘဝနဲ့မအောင်မြင်ခင်ကရှိနေခဲ့တော့ဘဝအနေထားသည်မတူညီအောင်မြင်လာတော့မိမိကိုရှင်းမွန်းသူများမိမိအနာမှာရှိနေသည့်အရွှေအယံများတိုးပွားလာသည့်မိတ်ဆွေများကြောင့်ဘဝင်မြင့်သွားတတ်ကြပါတယ်မိမိကိုယ်ကိုစိတ်ကြီးဝင်တတ်လေးရှိပါတယ်အဲ့ဒီအခါမှာအပြော့အပါများကိုပုံမို့၍လုံမိလေးရှိကလုပ်ငန်းနဲ့ပတ်သက်ပြီးအားဆိုင်မှုတွေညှော့နေသွားပါတယ်အောင်မြင်တဲ့ဘဝဆိုတော့လောက်တိုင်းဖြစ်နေတယ်လို့မိတ်ဆွေတူများဤဟန်ဆောင်စကားတွေအပေါ်မှာတာယာမိကဘယ်အချိန်ထလှုပ်ထလှုပ်ဖြစ်ပါတယ်မလှုပ်သေးလို့ပါဟုဆိုကတိတိကျကျမလှုပ်ဖြစ်တော့ပြီအောင်မြင်တဲ့အချိန်ကလေးကရှိနေတော့မိမိရဲ့ကြဆင်းလာမှုကိုတတိမပြုတ်နိုင်ပေဒီထက်ဆိုးွားတာကနှိမ့်ကျသွားပြီဆိုရင်နောက်တစ်ကြိမ်ပြန်မထဖြစ်တော့ပေဘာကြောင့်လဲဆိုပါကဇရိုက်ဆိုးများကကြံခဲလို့ပါပဲအဲ့ဒါကိုပင်အထည်ကြီးပြက်ဟုခေါ်တယ်အထည်ကြီးပြက်တွေဟာယခင်ကအချိန်ဝါများကြားမှာနှိမ့်မောရင်ကိုယ့်ရဲ့ကြဆုံးနေတော့လက်ရှိတဘာဝဖြစ်ပျက်မှုနဲ့အမှန်တရားကိုမျက်ကွယ်ပြုလို့ရှိပါတယ်အောင်မြင်မှပျက်စီးတာဟာရှမ်းတာတဲ့တန်ကိုမခံနိုင်လို့တနည်းအားဖြင့်လောကဒဏ်တရားကိုလောကဒဏ်ဟုမမြင်ခြင်းကြောင့်ဖြစ်တာပါဒီတော့အောင်မြင်မှုကိုထိမ့်သိမ့်ရခတ်ရှင်းဆိုတာအောင်မြင်မှုကိုထိမ့်သိမ့်ရမှမတည်လို့အောင်မြင်မှုမှာရင့်မှုလို့မိမိကိုယ်ကိုတတိမထားမိခြင်းကြောင့်ဖြစ်တယ်လူဟာအောင်မြင်အောင်တည်ဆောက်စဉ်ကာလတွေဟာစူးစမ်းမှုနဲ့တတိအားကောင်းပေမယ့်အောင်မြင်သွားရင်စူးစမ်းမှုနဲ့တတိဟာရော့သွားပါတယ်တကယ်ထိတ်တန်းရောက်နေသူတွေကတော့အောင်မြင်မှုကိုတည်တဲ့အထိထိမ့်သိမ့်သွားပါတယ်ဒါကြောင့်လေသူတို့ကိုလူတည်ပေမဲ့နာမည်မတည်သူလို့တမိုင်းကောင်းကြံခဲ့ကြတာပေါ့ဒါကြောင့်တမိုင်းကောင်းကြံရဖို့ထိတ်တန်းရအောင်ကြိုးစားပါထိတ်တန်းမှာပဲရက်တည်ပါအောက်ကိုမချပါစေနဲ့ဒါတွေးတယ်ဆိုတာကြောက်တုံးပေါ်တွေးရတာဂရိဘာပေါ်တွေးလို့ထက်လာမှာမဟုတ်ဘူးစိန်ခေါ်တာကိုလက်ခံနိုင်မှအောင်မြင်တာအောင်မြင်ခြင်းနဲ့ဆိုရင်တိုက်ပွဲရှိရတယ်ဆာရေးဆရာကြီးအောင်တင်မြမအများစုပြောလို့ရှိတဲ့ဘဝဆိုတာတိုက်ပွဲဆိုတဲ့စကားဟာတကယ်တမ်းအဖြစ်တော့အောင်မြင်မှုကိုလိုလားတဲ့သူများကိုကြုံတွေ့ရမည်ကြော်ဖြစ်ရမည်အခြေအနေတစ်ခုကိုအတူရှုပ်ကပြောဆိုခြင်းပါပဲစိန်ခေါ်မှုကိုလက်မခံတဲ့သူအခက်အခဲကိုရင်မဆိုင်ရဲသူအတားအဆီးကိုကြောက်သူပြဿနာကိုမဖြေရှင်းကျင်သူဒီလိုလူမျိုးတွေအတွက်အောင်မြင်မှုဆိုတာဟာလေရှိလာမှာမဟုတ်ပါအောင်မြင်မှုခီးလန်းဟာပန်းပွင့်တွေမခင်ထားပါဘူးစင့်နေလွမ်းသွားသလိုကိုလန်းကိုဖောက်ကိုလန်းကိုလျှောက်ရတယ်မြန်မာစကားပုံမှာစင့်သွားရင်လမ်းဖြစ်တယ်ဟုပြောတဲ့စကားတခုရှိတယ်စင့်သွားတိုင်းတော့လမ်းဖြစ်သွားသည်မဟုတ်ပေလမ်းဖြစ်အောင်စင့်တွေဘယ်လိုသွားလဲဆိုတာကအဓိကကြ ਈလမ်းဖြစ်အောင်သွားမှခရီးကတွင်တယ်လို့ပန်းနိုင်လေပေါ့ဤဒီအတွက်တိုက်ပွဲတွေကိုကြော်ဖြတ်နိုင်ရမည်တိုက်ပွဲများကိုရင်ဆိုင်ရရမည်တိုက်ပွဲများကိုအနိုင်တက်ရမည်တိုက်ပွဲများကိုမကြောက်ရတိုက်ပွဲဖြစ်အောင်စိန်ခေါ်ရမည်ဒါဟာအောင်မြင်မှုရဲ့အရှိကံခရီးလမ်းမှလည်းဖြစ်တယ်တခုတော့ရှိတယ်တိုက်ပွဲဝင်မဲ့သူရဲကောင်းဟာမိမိကိုယ်ကိုမိမိတိုက်ပွဲဝင်ရတော့စိတ်တက်တိုက်ပွဲများမှာကြုံတွေ့နိုင်တော့အနိုင်အရှုံးတွေကိုလည်းခံနိုင်ရရှိရပါမယ်စိတ်သက်တက်ကြွရပါမယ်ကိုယ်ကြီးကိုယ်သွေးမြင့်မားရမယ်ဓာတ်ဆိုတာအမြဲတမ်းတွေးနေမှအမြဲတမ်းမြနေမှထက်နေတဲ့ဓာတ်ဟာ
အရာဝတ္ထုတစ်ခုကိုတိကနေပြတ်ကျနိုင်အောင်ခုံနိုင်နေဒါပေမဲ့ဂရိဘာစားပေါ်မှာတော့တွေးလို့မရဘူးနော်အပေးအယူလောကကြီးဟာအပေးအယူတွေနဲ့ထုစစ်ထားတယ်လောကကြီးမှာဘာမှမပေးရင်ဘာမှမရနိုင်ပါဘူးကိုပေးနိုင်တဲ့လောက်ကိုနဲ့ထိုက်တန်တဲ့နေရာရမယ်အပေးအယူဆိုတဲ့စကားကိုလူတော်တော်များများပြောဘူးလေရှိတယ်တချို့ကအပေးတာရှိပြီးအယူနေတယ်တချို့ကြတော့အယူများပြီးအပေးနေတယ်ဒါကလူမှုဆက်ဆံရေးမှာအမြင်မပြတ်ပြောဆိုလေးရှိတဲ့စကားပါပဲအောင်မြင်မှုဆိုတာဟာလေအပေးယူဖြင့်တိဆောက်ထား၏မိမိဘက်ကမပေးရင်တစ်ဘက်ကလည်းမိမိလိုချင်တာကိုမရနိုင်ပါဘူးအပေးအယူဆိုတာမိမိကလည်းပေးရတယ်လို့မိမိကလည်းယူရတယ်အပေးဆိုတာအကြောင်းတရားဖြစ်ပြီးအယူဆိုတာကတော့အကျိုးတရားပါအကြောင်းတရားကောင်းရင်တော့အကျိုးတရားကောင်းပါလိမ့်မယ်မိမိအနေဖြင့်ဇွဲလုံးလဝရိယစိတ်အားထက်သန်မှုအလုတ်တိကျမှုအများနဲ့တင့်လျော်အောင်ဆက်ဆံမှုအကောင်းဆုံးဖြစ်အောင်လှုပ်ဆောင်မှုကိုကျင့်တရားကောင်းမှုဂရိတည်မှုစတဲ့ပေးဆက်မှုမရှိရင်အောင်မြင်မှုကိုလည်းမရယူနိုင်ပါဘူးလူဟာအောင်မြင်မှုကိုတော့ရယူခြင်းပြီးထိုက်တန်တဲ့ပေးဆက်မှုမပြုရင်တော့မရပေ။နေရာဆိုတာမိမိဘက်ကဘလောက်အတိုင်းတာအထိပေးဆက်ခဲ့ပါသလဲ။ဘလောက်အတိုင်းတာအထိတာဝန်ကျေခဲ့ပါသလဲ။ဘယ်လောက်အတိုင်းတာအထိလှုပ်ဆောင်ခဲ့ပါသလဲဆိုတော့မိမိရဲ့စွမ်းအားကိုကြည့်ပြီးမှပတ်ဝန်းကျင်ကတတ်မှတ်ထားတဲ့အရာတစ်ခုဖြစ်ပါတယ်။ဘာမှမပေးရင်ဘာမှမရနိုင်ဘူး။တစ်ခုပေးရင်တစ်ခုရမယ်။နှစ်ခုပေးပြီးတစ်ခုလိုချင်ရင်တော့ရမယ်။တစ်ခုပေးပြီးနှစ်ခုလိုချင်ရင်တော့မရဘူးတန်ရာတန်ကြီးဆိုတာဘယ်လောက်ပေးဆက်ခဲ့တလဲဆိုတော့အချက်ကိုအရှိကံပြီးမှဖြစ်တည်လာတဲ့အရာတစ်ခုပါဒီတော့အောင်မြင်ခြင်းတဲ့သူဟာပေးဆက်နိုင်အောင်ကြိုးစားပါဟိတောပရိတအဖွင့်တတစင်းနေတော့လာသည်အမိုက်အမှောင်ကိုပယ်ဖြောက်စွမ်းနိုင်တော့လေကြဲတားရပေါင်းများစွာကြည့်အမိုက်အမှောင်ကိုပယ်ဖြောက်ခြင်းကမစွမ်းနိုင်အောင်မြင်ခြင်းတဲ့သူဟာလာခဲ့တော့တလုံးနဲ့တစ်ခုတည်းမိမိရဲ့စွမ်းအားကိုမြင့်တင်ရပါမယ်တစ်ခုခုကိုဥတီရပါမယ်ဒီဇိုင်းမမတ်လုပ်ရပါမယ်ကြဲရီကဲ့သို့ဟိုဆက်ဆက်ဒီဆက်ဆက်လုပ်လို့မရပေစွမ်းအားတွေပြန့်ကျဲလို့မရအလင်းတွေစုစည်းမှုမရှိရင်တော့အမှောင်တွေကိုရှေ့ပြတ်နိုင်မှာမဟုတ်ပါဘူးအောင်မြင်ခြင်းတဲ့လူဟာကြဲတားရများခဲ့တော့လှုပ်ဆောင်၍မရပေတချို့ကဟိုဟာလဲလှုပ်ရှင်ဒီဟာလဲလှုပ်ရှင်ပါလို့ရင်ကောင်းမလဲစသည်ဖြင့်ဝေဝါးနေတဲ့သူထံကိုအောင်မြင်မှုလေမရောက်လာတတ်ပါဘူးတခုခုတိတိကျကျတတ်မှတ်ဆုံးဖြတ်ချက်ကိုအခိုင်မာရှာအာယုံကိုမထွေပြားစေနဲ့ကောင်းတဲ့ကောင်းအောင်လှုပ်ဆောင်ဒါဆိုရင်အောင်မြင်မှာပါပဲအတားအဆီးအရှုံအောင်များကတော့မိမိကိုဖြက်စီးပစ်ဖို့ဝင်လာမှာပဲဒါပေမဲ့မိမိကဒီအာယုံဒီလမ်းကြောင်းဒီစိတ်တက်တခုတည်းနဲ့လှုပ်တော့စွမ်းအားတွေကမြင်မှာကြီးထွားလာပြီအဲ့ဒီအခက်ခဲတွေကိုရင်ဆိုင်ကြော်ပြတ်သွားရပါတယ်အမှောင်ကိုခွင့်နိုင်တာပေါ့တတိထားရမှာကမိမိကဘလောက်ပင်လုံနေပါစေတခါတလေကြာရင်တိမ်ဖုံးလို့လမသားဆိုတကယ်တော့ဖြစ်ရတွေလဲရှိတတ်ပါတယ်ဒါပေမဲ့တိမ်ဆိုတာလမသားအောင်ခဏတာပဲဖုံးကွယ်လို့ရပါတယ်လပျောက်သွားအောင်တော့ဖုံးလို့မရပါဘူးအရေးကြီးတာကလင်းနေတဲ့လဖြစ်ဖို့ပါပဲဟိတောပရိတအဖွင့်နှင့်အလေအကျင့်မလုပ်လင်အတတ်ပညာသည်အစိတ်ဖြစ်၏မကြင်ညက်လင်အစာသည်အစိတ်ဖြစ်၏ပညာမွဲသူအတွက်ပွဲလေတပင်သည်အစိတ်ဖြစ်၏တာမန်အမျိုးနွယ်၌မွေးဖွားစေကမူအရေးရှင်းရှိရင်လေးစားထား၏ဝါကောင်းဖြင့်ပြုလုပ်သောလေသည်ညှို့မရှိမူအဘယ်မှလင်အတုံးဝင်တော့မည်နီထိတ်တန့်ရောက်ရှင်သူဟာအတတ်ပညာရှိရပါမည်အတတ်ပညာမရှိပါကမိမိရဲ့လုပ်ငန်းနယ်ပယ်ကိုရှက်ထွင်လို့မရတယ်လို့သူတစ်ပါးကိုလည်းကောင်းဆောင်၍မရပေအကယ်၍မိမိမှာအကြောင်းတစ်မျိုးမျိုးကြောင့်ငွေကြေးပြည့်စုံလို့လုပ်ငန်းတစ်ခုခုကိုတည်ထောင်အတတ်ပညာမရှိပါကသူတစ်ပါးရဲ့လိမ်ညာခြင်းကိုခံရနိုင်နေဒီတော့အတတ်ပညာဆိုတာသင်ကြားရတယ်အတတ်ပညာများကိုသင်ယူခဲ့သည့်အခါမှာလေအာယုံစူးစိုက်မှုပြေဝစွာဖြင့်အလေးအကျင့်လုပ်ရတယ်အလေးအထမရှိရင်အလေးအကျင့်ဆိုတာဟာလေဖြစ်မလာပေအလေးအကျင့်တစ်ခုဖြစ်ဖို့ဆိုပါကအလေးအထဖြစ်အောင်လုပ်ပါ
Jalabaga, a legion, Pietuabare. Taku Shidaga, a legion sura, Gaunawe pipi, Magaunawe pipi, Suetua dabare, Gaune a legiona, Kakeda, Magaune a legion suwaga, Pomobio, Suezibare, Sweni, Pia Kate, Daja, Magaune a legion yago, Masami basine, Sami, a say Pietuabare, a say sura, Mimi and Diego, Pekotara babe. A saint Mapisibu Suwaga, Macaune a legion yago, Masami basine. He doble da a point, though. Ludi, Gango yome puega, Lola uria, Machodembe, a jamuga, Lola mababe, Nanega sigo, Toma unai, Lola uria shido, Yauja azani tando, Osa net, Yaula daddy, Lola machitu rogamu, Gambini, Yale mabohu, Biojadi. Topi, Gango Pepe Tabi, a swanshitumia, Josa, Ato Tembedi, Ato Palie, Almimu, Mayashiba Muga, Bama, a bit in the Amashibe, Ginatadi, Bain the Bainapi, a Duanai the Ghetto, Tony Adu, Lola Ne Kinwe, a Juma Bainabe, Toja, Ludi, Lola, Ota Happy, Mabimayi, Josa, Ato Tenledi, Uvama Api, O Tain Teddy, Misan Kema. Ogwa Satigo, a low shidalo, pilo, you the ghetto. Ludile, a low caisago, ato pilo ye, a joe siwago, a low shidalo, ya you thin lady. Tandy tree guy, jin nkai, bama, miamau night, yashi lado, shui ogo, mia dole. Gandhi, do a lulu, ma you dabe. Lola uriago, sang ye nady. Lola piendali, a low caisadi, bc almi. Say a low sand up here, my army and I. Bama api, a little shinde e. Grenado, data mindy, a low lay up when yak malan I be. The sugar, gangaui, the shepehu, purely shijare. Uriani, yamababe, midi gangama, tamya, army and I me, mahope. The gero, lupon sura, uriya bong pi. Go loma, go yami. Go bad kuma maloye, bad kuma le gosigo, piambio, yalama mahopabu. Daja Uriago, a don't piba. He dobre da a point, le. Shuinit pampale, panhale, mia yang trade, dilo abe, pina shine, pampale, lumai hale, lulema, pianai mare, to a do, yonian dune, pantinle, mimi pinyadi, so yo dwami da pi. Dandu dune, pantinle, mimi pinyadi, dandu a lele, pianemi, do da jiwaje, mashibe. Pinya aya tatu ne, pantin lemu, Mimi pinyadi, jiwa tota lami pi. Mimasaga night purely shito, tanga nani tanga, moso nani moso sura, the kena apino, amandiawe pipare. Luha, lupa winche a taiwane, nele shitapi, pa winche e, loca mumiaha, eri lugo, ji aswa, pianle twasi naimare. Paramia, saint chow twato, yenana drenai, pa yin panchaudu. Bao Yama, a long cayen de loo, but winching gong, mi bagao, say a gong no e, o te mu alma, magaune loo piposura, cayen lare, diloe, piango, bello win tinte, jetu yu ghetto, saga de la mi mahope, to a do, magaune pa winchema nebi, magaune mi ba, magaune sia la marine, magaune sima kangwemu miomale, lugan dia pipoha, malue labi, bogon sura. Pampuene atune, luye, kao atago, yao de, chao don, chao ke mia hale, luji lugang riga, tita, kokwe lai baga, zedi apieto, yao nine, gongdi, gongo, tita duru atwa, gong pietole, gong metu, lumaitu atwamu, apie pietoi, miye chodi, the modiato, siwen duado aka, ayada, pieto alei. He dobrita apuin, nga. A jome, pumi tu tama, a low shitty a yago, yachi dole, jesu mamiabe. A set yotati a yadi, a miat tukabi, pilinkaza, de se nai. Take down yao shin hudo, mimi lochenago, ya on yuta, low sound dado, duro dada, panditado, nea pi. Toniago, yujin tuha, tama a pumu, a low a guy, a pure a so, a ne a tie, a doe a call, say da miapi, maya nai be. Mimia de Bawasura, Mimia do, Satan,
ជី মা တို့အလောက်ကန်ရှိသူတို့အတွက်အခွင့်အရေးဖြစ်ပေမဲ့နေကြတော့စိတ်ဓာတ်နဲ့ပြင်းဤတော့လှုပ်ဆောင်ခြင်းတွေကတော့ဘယ်လိုနည်းနဲ့မှမရနိုင်မဖြစ်နိုင်ပေ။အရာရာအစဉ်ပြေအောင်နေတတ်ရတယ်။အရာရာအစဉ်ပြေအောင်ပြောတတ်ရတယ်။အရာရာအစဉ်ပြေအောင်ဆက်ဆံတတ်ရတယ်။အရာရာအစဉ်ပြေအောင်ပေါင်းတတ်ရတယ်။ဘာကြောင့်လဲဆိုတော့ထိတ်တန့်ဘဝဆိုတာတိုးထဲမှာတရားကျင့်တယ်လို့တယောက်သေးကျင့်ရတာမဟုတ
ထူးချွန်ထင်ရှားအောင်ကျင့်သုံးရသောအရာဝတ္ထုတစ်ခုဖြစ်လိုပါပဲ။ဒီတော့လူအများရဲ့ယုံကြည်မှုကိုရအောင်တည်ဆောက်ရတယ်။လူအများရဲ့လေးစားမှုကိုရအောင်ဖန်တီးရတယ်။လူအများရဲ့ရှိခင်မှုကိုရအောင်ပြုလုပ်ရတယ်။တခါတလေကြရင်တချို့သောကိစ္စအကြောင်းအရာများဟာမိမိတဦးတယောက်တည်းရဲ့လှုပ်ဆောင်ချက်ဖြင့်ပြုလုပ်၍မရနိုင်ပေ။အဲ့ဒီလိုအခါမျိုးတွေမှာသူတစ်ပါးကမိမိစံသားနဲ့ညီအောင်လုပ်ဖို့သူတစ်ပါးထံကမိမိဖြစ်ရှင်နာကိုဖြစ်ဖို့လိုချင်တာကိုရဖို့လွယ်ကူသောအရာတစ်ခုမဟုတ်ပေ။တခါတခါမိမိကအမှန်တရားလို့ယူဆထားပေမဲ့လေအမှားတရားဖြစ်သွားနိုင်တယ်လို့အမှားလို့ယူဆထားတာတွေကလေအမှန်တရားဖြစ်နိုင်ပါတယ်။ဘယ်သူကမိမိအကျိုးကိုလိုလားတယ်ဆိုတာကတော့မိမိအနေဖြင့်တည်ထားတဲ့ဒီလိုမဟုတ်ပဲရန်သူကိုမိတ်ဆွေထင်မိတ်ဆွေကိုရန်သူထင်နေရင်တော့အစိတ်ရောထားတဲ့ပြားရည်ဆက်လိုချိုပေမဲ့ဘဝကိုပျက်စီးသွားနိုင်ပါတယ်ဟိတောပရိတာအဖွင့်ရှောင်းကောင်းစွာကျင့်ရသောသမီးပညာဉာဏ်ရှိသောသူလင့်အလိုလိုက်သောမိမကောင်းစွာခံစားထိုက်သောမင်းစဉ်စားဆင်ခြင်၍ပြောကြားသောစကားကောင်းစွာစီဆွေ၍ပြုလုပ်သောအမှုတို့သည်အချိန်ကာလကြာမြင့်တော်လေဖောက်ပြန်ခြင်းတို့မရောက်နိုင်ဒါကြောင့်ထိတ်တန့်ရောက်ရှင်တဲ့သူဆိုတာမဆူဆန်းမစင်ကျင်ခြင်းပါပဲမြည်သည့်အလုတ်ကိစ္စကိုမြမပြုလုပ်သင့်ပေဘာကိုပဲပြုလုပ်ပြုလုပ်ဆူဆန်းစင်ကျင်ပြီးမှပြုလုပ်သင့်၏အလုတ်ကိုဆူဆန်းစင်ကျင်မှုမပြုပါကနောင်တတရားများဖြင့်တွေ့ရှိတတ်၏ထိတ်တန့်ရောက်ရှင်တဲ့သူဟာအလုတ်တစ်ခုကိုမပြုလုပ်ခင်ကောပြုလုပ်နေစေပါဆင်ကျင်တင်နေနောက်တခါညူစုတတ်တော်သူဒီ၎င်းအလွန်တနာတတ်တော်သူဒီ၎င်းမရောက်ရဲလွယ်တော်သူဒီ၎င်းဒေါသကြီးတော်သူဒီ၎င်းအစဉ်ယုံမတန်တရားစိတ်မရှဖြစ်နေတော်သူဒီ၎င်းသူတစ်ပါးကိုမိခို၍အသက်မွေးနေရသောသူတွေဟာလေထိတ်တန့်ဘဝကိုမပိုင်ဆိုင်နိုင်ပေအဲ့ဒီလိုဘဝမျိုးတွေမှာမိမိဘဝဟာကြာရောက်နေမယ်ဆိုပါကဘယ်လိုလုပ်မလဲဖောက်ထွက်ရပါမယ်မည်သူတဦးတယောက်မှထွက်ပေါက်ပိတ်နေလောက်အောင်ကြားရောက်နေသောအဖြစ်မျိုးမရှိပါဘူးတွေးဖြင့်စဉ်းစားပါကတွေးဖြင့်သုံးသပ်ပါကအစဉ်အမြဲစူးစမ်းအားထုတ်ပါကထွက်ပေါက်ဆိုတာတွေ့ပါလိမ့်မယ်အခက်ခဲကိုရင်ဆိုင်တဲ့အခါအသိဉာဏ်နဲ့စူးစမ်းမှုဟာအရေးကြီးတယ်အခက်ခဲကြုံမှကြောက်ရွံ့ထိတ်လန့်နေခြင်းဟာလူဖြစ်လို့ရဲ့အမှတ်သားပါပဲဘေးရောက်သည့်အခါ၌မတုံ့လောက်သူတိုးတက်ကြီးပွားသည့်အခါ၌မာနမကြီးပဲရှုပ်တီးထားနိုင်သူစကားအရာ၌လိမ္မာစွာဆိုတတ်သူတိုက်ပွဲ၌ရဲရင်တော်သူစာဖတ်ရှင်၌ပျော်မွေ့သူတွေဟာထိတ်တန့်ဘဝကိုရောက်ရှိစေနိုင်ပါလေဟိတောပရိတာအဖွင့်ခွန်ထိတ်တန့်ရောက်ရှင်တဲ့သူဟာအဲ့ကြီးချင်းထိုင်မှန်းချင်းကြောက်ရွံ့ချင်းအမျက်ထွက်ရှင်ပြင်းရည်ချင်းအလောကိစ္စ၌လေးကံဖင်ရွက်ချင်းဒီဟုသောအပြစ်လျှောက်ပါကိုရှောင်ရှားတင်နေလူဟာတခါတလေကြရင်အသေးပွဲကိစ္စလေးတွေပါဘာမှမဖြစ်တော့ပါဘူးဟုထင်မြင်လိရှိကြတယ်တကယ်တော့တင်းငယ်သောအရာဝတ္ထုများဤအပေါင်းအစုဟာလေအလောက်ကိစ္စကို PC အောင်မြင်စေနိုင်တယ်လို့မိမိဘဝကိုလည်းဖျက်ဆီးပစ်နိုင်တယ်မျက်ကိုကြစ်ထားတဲ့ကြိုးဟာမုံရစ်နေတဲ့စင်ကိုရှိနိုင်တယ်ဒီတော့အသေးပွဲကိစ္စများကိုအလေးမထားဘဲမနေသင့်ပေတခါတလေကြရင်မိမိကအသေးပွဲဟုထင်မှတ်ထားသည့်အရာတွေကမိမိထင်မှတ်မထားသည့်အရာများဖြစ်ပေါ်လေရှိကြတယ်။ဥပမာအားဖြင့်လင်းဒငှက်တွေဟာယူဇနာတရားဝေးကွာသောအရက်မှရှိတဲ့အစာကိုမြင်နိုင်ပေမဲ့လေတခါတလေကြရင်အနီးပါးမှရှိတဲ့ကြော့ဝင်းကိုတောင်မမြင်နိုင်ပါဘူး။ဒါဟာတတိမမူခြင်းအထင်သေးခြင်းအလေးမထားခြင်းဟူသောအကြောင်းများကြောင့်ဖြစ်တယ်။ဒီတော့ဘေးရောက်သောအခါမိတ်ဆွေကောင်းကိုတည်နိုင်တယ်။စစ်ပွဲ၌သူရဲကောင်းကိုတည်နိုင်တယ်။ကျွေးပြီးတင်ရှိသောအခါ၌မှန်ကန်ရိုးဖြောင့်သူကိုတည်နိုင်နေ။ဥစ္စာပစ္စည်းဆုံးရှုံးသွားသောအခါ၌မယားကောင်းကိုတည်နိုင်နေ။စင်ရဲဒုက္ခရောက်သောအခါ၌ဆွေမျိုးကောင်းကိုတည်နိုင်နေ။
Piao Wai Tui, Jin Ba Do Aka, Piasi, Song Song Do Aka, Ngam Mo Do Aka, Tai Pi Pia Do Aka, Yong Pi Gana Yao Do Aka, Pi Do Kari Jiao Larai, Anama Shide, Mai Sui Gaudi, Atu Lu Alai, Taja, Aya Yago Alita Naibu, Mai Sui Gauha, Lu Alale, Hi Do Brita Apui, Shi, Tai Tan Yao Shen Duha, Mai Sui Gau Shibu Lu Adalu, Yandu Mashi Aule, Atu Shang Shayare, Kataga, Yandu Hale, Lurega Ludat Ubi, Pite Edwa, Joma Baro, Alulia Tibo Kade, Dodo, Tadi Taino, Tinai Mare, Yandu Sura, Miakwe Night, Ajo Megu Pui, Miamau Night, Sutado Sagago, Biojado, Maisui Mugu, Awana Night, Noi Shiti, Asai Ogeto, Weswa, Shang Jentene, Pajangle Suwaga, Lumine Aduragua, Yanle Maputinbe, Chicken Pounding Jinle Maputinbe, Ubama Api, Michi Kedi, Bugai Piemu, Kaido Lago, Lounda De, Egai Piemu, Meni Sumpe Dade, Yandu Sura, Liwa Shaku, Topo, Pioso Dashi, Pisi Osago, Down Yan Dashi, Yesa Janjo Dashi, Leopo Loli Se Shiji, Amyat Doda Jiji, Tisa Meji, Langaza Juji, Tishadwego, Alun Aju, Pilo Li Shibare, Mimi Anipi, Mimi Anaga Lurigo, Lila Po, Jandula, Maiswila Sura, Quesha Tinai Mare, Takara Li Jai, Asho Tumyago, Mimi Atwa, Jo Purata, Ajo Mego, Pomo Piro, Pilo Tatago, Dide, Dodo, Pounding Lara Jai Pisi, A Pio the Bopi Pisi, Tashado Achant the Kukuja Pisi, Sella Pounding Mijare, Bama Pila Babuhu, Mimiga, Tim Tabi Mele, Tapi Pi, Mimi Bawago, Amyumu Piasi Dwarago, Mimi Kurame, Matilai Bi, DJ Yauto, a Yangu, Nauja Dwababi. He Dobrita Apui, Go, Lema Mune, Manka Mugu, Sagasami, Piosuji Api, Tinai, Mamana Majimune, Tiji, Nyeta Mugu, Gorit Mimi Api, Tinai, Saita, Yoma Durodi, Say Night Damu, Saga Night Damu, Alone Night Damu Pi, Saita, Mimia Durodiga, Say Night Lagao, Saga Night Lagao, Alone Night Lagao, Data Mate, Data Bore Pili, Saita, Pionle Dugu, Pedugama, a Yonji Meshibe, Taita Yashine Duha, Say Pion, Saga Pion, Grimatilo, Mapipe, Ayaya, Tiji Niabami, Da Abi, Pinya Shiti, Osa Siwa, Soyo Piasi Jingo Lega, Soyen Pusu Jingo Lega, Mimi Aduye Abi, Damiaro, Papianto, a Jingo Lega, Alain Kaya Jingo Lega, Malemaka, a Piu Kaya Jingo Lega, Tudubaru are Topo, Mapioso Timbe, Mapioso Tendo, Zakaya Miadi, Mapio Jajinga, Pomo, Kamoi, Pisi Osa Miagole, Alun Achu, Maton Timbe, Luha, Mashi, Senya Jinja, Shayunjin, Pipoi, Shayunjin, Pipo La Dudi, Aswantati, Yoja, Soyo Yada Lady, Aswantati, Yoja, Soyo Dudi, Turubaru, and the Esset Kaya Dai, Mao Minji, Take them, Mayao Shin Sura. The ကဲရန်တော့အဖြစ်လိုအပ်ချက်တွေရှိနေပြီဖြစ်တယ်လိုတာရှိရင်မပြေဘူးမပြေရင်ဖြေရတယ်ဟီတော့ပရိတာအဖွင့်တစေစိတ်စိတ်နေခြင်းကမြတ်သေးဤမမှန်စကားမူတာပြောဆိုခြင်းသည်မမြတ်ပေနွားစိတ်တုံး၍နေတော့နွားချံကမြတ်သေးဤနှစ်တိုးနှစ်ချမ်းတို့သည်မမြတ်ပေတော်တဲ့၌နေရခြင်းကမြတ်ဤမဆုမဆန်းအရန်လောက်တတ်တော့ တရားနေတော့နိုင်ငံ၌နေရခြင်းသည်မမြတ်ပေအတက်ဆုံးရခြင်းသည်မြတ်သေး၏လူယုတ်မာတို့နှင့်ပေါင်းသင်ဆက်ဆံရခြင်းသည်မမြတ်ပေရှမ်းတာဒုက္ခဟုသည်ကျမ်းမာစွာနေရမှုဖြစ်၏ပညာရှိသူသည်တင့်မတင့်ပိုင်ရှားဆုံးဖြတ်နိုင်မှုရှိ၏တကယ်တမ်းအပြင်ဘေးရန်ရောက်ရှိလာတော့အခါတင့်မတင့်ကိုထောက်ရှင့်ဆုံးဖြတ်နိုင်သူသည်ပညာရှိမည်ပေ၏ဆုံးဖြတ်မှုမပြုတ်နိုင်သူတို့က ရှင်လန်းတိုင်းရှင်လန်းတိုင်းဘေးရန်ဖြစ်ပေါ်လာတတ်ပေသည်ဒါအပြင်အမျိုးအနွယ်အချို့အတွက်တယောက်ယောက်သောသူကိုစွန့်ရ၏ရွာ၏အချို့အတွက်အမျိုးအနွယ်ကိုစွန့်ရ၏ဇနပုတ်အချို့အတွက်ရွာကိုစွန့်ရ၏မိမိအတ္တအတွက်မြေပြင်တပြင်လုံးကိုစွန့်ရ၏လူဟာစွန့်တင့်သည်များကိုအရှိနေအချိန်ခါရစွန့်ပြရမည်ဖြစ်သလိုပေးကမ်းတင့်သည်များကိုလည်းပေးကမ်းတင့်သောသူများအားပေးတင့်၏ဒါကြောင့်
Pelucin, tungsuajin masih be, ni ya tugu, kolon sedo tu di, berbeda mai, papo kedo, atas sudole, atas sendi, mahope, mapeya matoya tu di, osa pesipi, apa ejo simini, jangan tu logo mana ini, mapiupya tu di, aku balapi, apa ejo simini, daya aje macam tu di, jangan bahu tu tapi, apa ejo simini, endrego mana ego, ma awmi tu di. Mimi ko, atas seni jenpin, pe ajo si mini, taytan yang sen tuha, Mimi ko ko ajo si ang niare. Cao siya kong do, binya si dia ha, taytan yang po ajo tu ku ba, dodo, binya si dia ha, taytan bawa ma, turuba ajo ko sangya pada la, binya si dia turu boyin, eri nainga eri lumiu ha, punpiu turu pada la, binya si mia lo, tamat thare tu mia ha, turuba ko. Sejin namu ya ang sang yuk bi bada la. Binyan dek miyayin kong nebo. Daga yibu ya tamma xe. Dodo. Binyan dek dain ha amya ajo gu sang yuk bada hu tamma naik bada la. Ma kong na gu ma sang yuk naik gu la. Putu sin pite adwa. Midu masu kong na gu ma kong na riba. Bilo mita ja ba re. Dabi me. Binyan dek de lu ma kong na lo ta ne. Binyan me ma kong na lo ta. Betu ga chao siya kong ma da le. Di mekong miyako pisho bu, kapapa ma ten shale lu ta lana pite anu miu lana dwego bedu rega di tuyen ke ba da le. Lu ata pao miyao miya swa gu, a shen kana le adwe ma te je piya si ang lo sang pan di ke da ha, binya da dwe ba. Binya ma da de lu re ha, ma lo sang ma pan di nai ma bu. Binya da dwe ga di tuyen e. Da so, binya da miya jang lu a miya te se nai ne. Di lo so ba ga, lu ha saita ma mi yi. Binya amyaji tali, pobi lo chao siya kao ni baabe. Da jau, binya tanyi, amya acho saoyua pa, amya acho piya sibo malo pa ne. Seishan ta baase, seishan ta mu mashi yin, taitan pa wago ma yao nai maabu. Ba jau le soro, seishin yere tu ha, mimi alo ko akao zon pi ao malo sao nai maabu. Seishin yere ha, ba jau maale, tamari mashi lo ba, tamari solo, Tengah alu atau taji belu, biar mami mibasi ne. Dodo, mesti alu kau belu lo. Tamari masih baga, ma awmi ma payau nai be. Tamari masih lo turba gule, nyesai mide lo. Mimi kau gule, nyesai mibare. Hari lo kama, mimi kau kau seisiyau lo ni le sura. Tamari masih lo ba, tegaran apa no? Tamari masih jen sura, amira seingin nje ma, seingin ni le tuha. Beaya goma bimya amia masa yuan nai mabu, pasang le suro tu ye adui duga makau nari pite adua, kau nago malau miro bu, makau ne adui ha makau nago we lau mide, kau nago adui de tu hale kau nago pilau mide, luha adui kau gane desen mimi ye bawa go pandi de, adui kau miaga desen mimi ye iman jago account he pore, adui kau masih de tu ha mide iman jago ma matabu. Dahwe me, adui ko masih lo jiman je jiswa mata ta ta de sayi, ma ayenu adui ko pi mana mila garo bukau mare, bajang le suro, turu bago tika sile bawata sayi, di dai ni raga bukau mare, dodo, taytan yang sini jiman je jiji taba, sekau taba, shulan shami basi, siapa tu nwe, sakuye shala natau seni, oke, bisa tu abai. Asal ti nanti apa kerja le, tiaw tiaw cincin dahingu, Yesus atau tinggi balik kamya. Naya naya dua malay, kau nuye ya sape rigo, papiya awam pide dua, sambil nasi apa jawab kamya, sape situ mian alo, tanya napiwe kau ni niya dua go, pansai naya jawab sih.